ဲဒကာဒကမတွေမေးခွန်းတွေမေးစရာရှိတာမေးလို့ရပါပြီနော်ရှင်ပြတပည့်တော်ရိုသေးသွားရှိကုန်းကြောပါရှင်ပြပြရှင်ပြရဲ့ဝိနည်းတရားဟောကြားမှုကြောင့်တပည့်တော်များစွာသိဉာဏ်တိုးပွားရပါတယ်ရှင်ပြတပည့်တော်ရှင်ပြကိုမိကွန်းလေးတစ်ခုမေလျှောက်ပြစေပြယဟန်တန်ဃာတော်များအနေနဲ့ရှင်ပြဆေးရုံဆေးကန်းတွေမှာပြသတဲ့အခါမှာရှင်ပြတူနာပြုဆရာမတည်အမျိုးသမီးဆရာဝန်တွေနဲ့ပြသတဲ့အခါမှာထိတွေ့ကင်တွယ်တဲ့အခါမှာအဘတ်တင့်တာမျိုးရှိလားဗျာဒါမဟုတ်တခြားအဘတ်မတင့်အောင်ဘယ်လိုမျိုးပြသရမလဲရှင်ဗျာအဘတ်မတင့်ပါဘူးကျွန်တော်ရဟန်းတော်ဒီမှာကသူကအမျိုးသမီးနဲ့မထိကောင်းဘူးဆိုတာမှန်တယ်အဲ့တော့ရဟန်းတော်ဒီဘက်ကရာဂစိတ်နဲ့အမျိုးသမီးကိုသွားကင်မှသာသူကအဘတ်တင့်ပါအဲ့တော့ရာဂစိတ်မဟုတ်ဘဲနဲ့ဆီယာမတွေနဲ့စီကံပြတဲ့အခါမှာလာကင်တယ်ကွာကင်ခိုင်းတာလည်းမဟုတ်ဘူး။ကွာသွားကင်တာလည်းမဟုတ်ဘူး။သူကလာကင်တာဖြစ်တဲ့အတွက်ကြောင့်ဘာမှအဘယ်မသိမ့်ပါဘူး။ตาရတဲ့စိတ်ပေါ်ခဲ့ရင်လည်းဦးဇင်းတို့အဘယ်မသိမ့်ပါဘူး။ဟိုကွာကင်တာမဟုတ်ဘူးလေ။အဲ့တော့ဈေးခုဖို့အတွက်စမ်းသပ်ဖို့အတွက်ကင်တာဖြစ်တဲ့အတွက်ကြောင့်ตาရုံနဲ့လည်းအဘယ်မသိမ့်ဘူး။အဲ့တခုတော့ရှိတယ်။ตาရတဲ့စိတ်နဲ့ကွာလှုပ်လိုက်မယ်ပေါ့နော်။ဆီယမကလာကင်တဲ့အချိန်မှာဦးဇင်းကตาရတဲ့စိတ်နဲ့လှုပ်လိုက်မယ်ဆိုလို့ရှိရင်တော့အဘယ်သိမ့်သွားတာပေါ့။အကြောင်းပါရတဲ့မစိတ်ဘူးစိတ်လုံးဝမရှိဘူးဆိုရင်တော့ဆီယမတွေခြင်လို့လုံးဝပြည့်မရှိပါဘူးခြင်ကောင်းပါလေနော်ခင်ဗျာဗျာဒီပြတပည့်တော်နောက်ထပ်ဒီမိကုန်းနဲ့ဆက်ဆက်ပြီးတော့ထပ်ရှောင်းခွင့်ပြုပါဗျာရှင်ပြဒီမြန်တော်တွေမတုံးဆောင်ကောင်းတဲ့ဓာတ်ဆိုင်မျိုးရှိတဲ့ဇာတိရတော့ဗျာတကယ်လို့ပေါ့လိုအပ်လို့တန်ဃာတော်တွေကသွေးသွင်းပြီးတော့ကုသရမယ်ခြံယူချက်မျိုးလိုလို့ရှိရင်သွေးသွင်းပြီးတော့ကုသဒါမျိုးအဆက်ပါလားဗျာသွေးသွင်းတာကအဆက်ပါတယ်ဦးဇင်းတို့ဗစက်ကနေစားမြူတာပဲမအပ်တာပေါ့နော်ဟိုလူအသားမစားကောင်းဘူးသွေးကိုမတော့ကောင်းဘူးဒါပေမဲ့သွေးသွင်းတာကစားမြူတာမဟုတ်တဲ့အတွက်ကြောင့်သူကဒီခန္ဓာကိုယ်ထဲကိုဒီတိုင်းဓာတ်ရိုက်သွင်းတာဖြစ်တဲ့ကြောင့်သူကအဆက်ပါသွင်းလို့ရပါတယ်တင်ပါဗျာနောက်တစ်ခုကဗျာတကယ်လို့ဆောင်းဘက်ကလိုအပ်လို့တန်ချစီတိုက်ဖို့လိုအပ်ရင်ဒီမှာရန်တော့အနေနဲ့တောက်တုံတင့်တောက်တုံလို့တင့်ပါသလားဗျာဒါမို့ဆရာဝန်တွေရောပြီးဟိုအကုသို့ဖြစ်ပါသလားဗျာအဲ့ဒါကတော့ဥစလို့တောက်တဲ့သူကပေးတဲ့ဆရာဝန်တွေရောနှလုံးသွင်းတင်တာကလေဒီတန်ကောင်တွေကဥစလို့တသိတတဝါပဲဆိုပါစို့ပေါ့နော်တသိတတဝါအနေနဲ့ယနေ့ခေတ်လက်ခံထားတယ်ချင်ပါတယ်နော်ဆရာဝန်တွေအားလုံးလည်းဒီတန်ကောင်ကိုတသိတတဝါလို့လက်ခံထားတယ်အဲ့တော့တသိတတဝါလို့လက်ခံထားတယ်ဆိုလို့ရှိရင်ဥစလို့ဆေးပေးတဲ့ဆရာဝန်ဘက်ကလည်းနှလုံးသွင်းစရာရှိတယ်တောက်တဲ့ရန်တော်တွေမှာလည်းနှလုံးသွင်းရမှာကတန်ကောင်သေးပါသေးဆိုတဲ့စိတ်ထားပဲနဲ့ကိုယ့်ရဲ့ကျန်းမာရေးကိုကာကွယ်တယ်စောင့်ရှောက်တယ်ဆိုတဲ့စိတ်မျိုးနဲ့ပဲတောက်တဲ့ဆေးပေးတဲ့နယ်ပေါ့ဦးဇင်းတို့ဥပမာတစ်ခုပြောမယ်ဆိုလို့ရှိရင်ဦးဇင်းတို့တောင်းတွေမှာအိမ်တွေမှာပင်ကူအိမ်တွေရှိတယ်နော်ပင်ကူအိမ်တွေကိုဦးဇင်းတို့တန်ရှင်းလုပ်တဲ့အခါမှာဒီပင်ကူသေးပါစေပင်ကူအိမ်တွေပြည့်စည်ပါစေဆိုတဲ့မဟုတ်ဘဲနဲ့ကိုယ့်အိမ်တန်ရှင်းပါစေကိုယ့်ရဲ့ကျောင်းတိုင်တန်ရှင်းပါစေဆိုတဲ့စိတ်နဲ့ဦးဇင်းတို့တန်ရှင်းလုပ်ကြတယ်အဲ့ဒီကမှာပင်ကိုအိမ်တွေပျက်စီးသွားတယ်ဒါကမတော်တဆပင်ကိုတွေတည်သွားတာတွေရှိတယ်ပြစ်မရှိဘူးဒါဘုရားကိုယ်တိုင်ကလုတ်ခိုင်းတာပဲနှလုံးသွင်းကတော့ပင်ကိုတည်ပါသေးစိတ်မပါစေရဘူးပင်ကိုအိမ်ပျက်စီးပါသေးစိတ်မပါရဘူးအဲ့တိုင်းပဲတန်ချာဈေးတွေပါတယ်လိုအပ်လို့တောက်ကြတော့မယ်ပေးကြတော့မယ်ဆိုလို့ရှိရင်ဆီယံဘက်ကလည်းသူ့ကျမ်းမာရေးကိုကာကွယ်ဆောင်ချက်တဲ့အနေနဲ့ဆိုတဲ့သဘောမျိုးနဲ့ပေးရမယ်ဖုံးပေးတဲ့တန်ဃာတော်များကလည်းငါကျမ်းမာရေးငါကာကွယ်မယ်ဆိုစိတ်နဲ့ပဲတောက်အောင်ပါသူတို့ခုခံကာကွယ်ခွင့်ဘုရားကပေးထားပြီးသားနော်အဲ့တော့တန်ကောင်းတည်ပါသေးဆိုတဲ့စိတ်နဲ့တော့တောက်အောင်ပါဒီမှာပြ။ညမေးလျှောက်မဲ့သူမရှိသေးတော့တပည့်တော်နောက်တစ်ခုတော့ထပ်လျှောက်ဝင်ပြုပါဗျာ။ဟုတ်ပါတယ်။အခုအခုခေတ်နေနေဗျာ။သာသနာနယ်မြေသာသနာဝန်ဝိုင်းဒီမှာဘာသာရေးသာသနာရေးနဲ့မဆိုင်တဲ့အခမ်းအနားတွေကျင်းပကြတဲ့အပေါ်သာသနာအတွက်ရောကျင်းပတဲ့သူတွေအတွက်ရောပေါ့။ညီဒီအကျိုး
အဖြစ်တွေများရှိနိုင်မယ်ဗျာ။ဟိုဘာသာရေးအခမ်းအနားကျင့်ပါတယ်ဆိုတာဘယ်လိုမျိုးတွေလဲမသိဘူးเนาะနည်းနည်းလေးပြောပြပါဦး။ဘာသာရေးခန္ဓာမဟုတ်ပဲတခြားလူမှုရေးအခမ်းအနားမျိုးဥပမာမင်္ဂလာဆောင်ခန္ဓာမျိုးမွေးနွေ့ပွဲမျိုးပေါ့ဗျာ။သာသနာ့နေမြေအတွင်းမှာဟုတ်ဟုတ်ပြီကျင့်ပါတယ်ဟုတ်ပါသာသနာ့အတွက်ဟောသာသနာ့နေမြေဖုန်းကြီးเจ้าနေမှာလို့မင်္ဂလာဆောင်တွေပါလောက်ကြတာကိုပြောတာ။ဆိုတော့အဲ့ဒါမျိုးကဥစ္စာတို့မဟိုမသိတော့ပါဘူးမသိတော့ဘူးဆိုတာကဥစ္စာတို့ယဟန်တော်တွေရဲ့နေရာဆိုတာကတိတ်ဆိတ်ငြိမ်သက်ရတယ်လေ။မြတ်စွာဘုရားပြောလေးရှိတယ်သုံးညာဂါရီသာဂရအဘိဓမ္မန္တိဆိုတာတိတ်ဆိတ်ငြိမ်သက်တဲ့နေရာမှာနော်မြတ်စွာဘုရားဟာပြောမွေတယ်လို့ဘုရားပြောတယ်အဲ့တော့အတီးမို့အကအခုံဆိုတာခဏထားမြတ်စွာဘုရားလက်ထက်တုန်းကအရှင်သာရိပုတ္တရာတို့ရှင်မောဂ္ဂလန်လူကမြတ်စွာဘုရားကိုဖူးဖို့လာတယ်မြတ်စွာဘုရားကိုဖူးဖို့လာတဲ့အချိန်မှာအဲ့ဒီမှာတန်ခါနောက်လိုက်900ပါတယ်တော့တန်ခါ900ကအဲ့မှာမြတ်စွာဘုရားစီရောက်တဲ့အခါမှာနေရာတွေဥကြတာပေါ့ဒါကငါနေရာဒါကသူ့နေရာနေရာတွေဥကြတဲ့အခါမှာစကားတွေအတန်နေနေစူသွားတာပေါ့နော်စူးညံသွားတဲ့အချိန်မှာမြတ်စွာဘုရားကခေါ်တယ်အာရှင်အာနန္ဒာတဲ့အာနန္ဒာတဲ့ဘာကြောင့်အတန်တွေစူးညံနေတာလဲဆိုတော့အရှင်သာရိပုတ္တရာနဲ့အရှင်မောက္ကလန်လူရဲ့တပည့်တွေဘုရားကိုဖူးဖူးလာတာဖြစ်တယ်စူးညံနေကြတယ်အဲ့ဒါကြောင့်မြတ်စွာဘုရားဒီလိုအတန်တွေထွက်နေတာပါဆိုတော့မြတ်စွာဘုရားကစုညာတဲ့ပုံကောင်နဲ့ငါအတူတူမနေဘူးတဲ့အကုန်လုံးမောင်းထုတ်လိုက်တယ်ဘုရားကနော်အဲ့တော့ယဟန်တော်တွေဘုရားဖူးဖို့လာတာနော်ဘုရားဖူးဖို့လာတာစုညာနေလို့မြတ်စွာဘုရားကအကုန်မောင်းထုတ်ပလိုက်တာနော်အကုန်မောင်းထုတ်ပလိုက်တာဘုရားကဆိုတော့အဲ့ဒါမျိုးကိုထောက်မယ်ဆိုလို့ချင်းဘုရားရှင်ကတောင်းဝန်ထမ်းမှာအဲ့လိုစူးစူးညံ့ညံ့လာလို့တောင်းလုံးဝမကြိုက်နော်အဲ့တော့လူမှုရေးကိစ္စတွေတောင်းဝန်ထမ်းမှာလာလို့တောင်းဘုရားလုံးဝမကြိုက်ဘူးဆိုတော့ဟုတ်လို့နေဒါကဥစ္စာတို့တုတ်တံပိုင်းပြောတာနော်ဝီနီမပါသေးဘူးနော်ဥစ္စာပြောတာတုတ်တံဒေသနာပြောပြတာအဲ့တော့တောင်းဝန်ထမ်းမှာစူးစူးညံ့ညံ့ဘာမှမလုပ်အောင်ဘာသာရေးပွဲဖြစ်ရင်တော့မဆွညံ့မလောက်အောင်ကတိပွဲဆိုတာမဆွညံ့မလောက်အောင်နော်တော့ဘာသာရေးပွဲပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်တောင်းတဲ့မှာဆွညံ့လောက်အောင်ကိုမလောက်အောင်ဒါတုတ်တန်သဘောတရားအရာပြောတာဝိနည်းသဘောတရားအရာယဟန်တော်နဲ့လူမှုရေးလုံးဝမအဆက်ဘူးနော်ဘာပြောလဲဆိုမြတ်စွာဘုရားကဟိုကျောင်းဆောင်တွေဆိုတာပရိယပฏิပတ်လုပ်ဖို့အတွက်ထားတာလေအဲ့တော့ပရိယပฏิပတ်မလုပ်ဘဲနဲ့ဒီမင်္ဂလာဆောင်တွေလုပ်မယ်လူမှုရေးအခမ်းအနားတွေလုပ်မယ်ဆိုလို့ရှိရင်ဒါဘာဖြစ်လဲဆိုတဲ့အခါကျတော့နော်ဥစ္စာလို့ဒီကုလဒုသနာသဘောဖြစ်သွားတယ်လူတွေရဲ့တရားတရားကိုပျက်စီးစေတယ်လူတွေကဟိုဘုန်းကြီးရဲ့သီလသမာဓိပညာကိုကြီးညိုတာမဟုတ်ဘဲနဲ့တုံးချတာပေါ့နော်တုံးချတာအဲ့တော့ကိုယ့်ရဲ့အတုံးချစရာပစ္စည်းတစ်ခုအနေနဲ့ကျောင်းတိုက်ကိုလာအသုံးပြုတယ်ဆိုရင်ဒါလုံးဝမသင့်တော့ဘူးနော်အဲ့တော့ဝိနည်းသဘောတရားအရာလူတွေမှာသီလသမာဓိပညာကိုကြီးညိုတာမဟုတ်ဘဲနဲ့ဟိုဘုန်းကြီးကငါတို့ကိုဒီအခန်းလေးငှားပေးတယ်ဒီအဆောင်လေးငှားပေးတယ်ဆိုတော့ဘုန်းကြီးကိုကျေးဇူးတင်တယ်နော်ကျေးဇူးတင်တယ်အဲ့တော့ကျေးဇူးတင်တဲ့ဘုန်းကြီးကိုသူတို့ပစ္စည်းလေးပါကြတော့မယ်ဘယ်နော်အဲ့တော့သူတို့ဘုန်းကြီးကိုပစ္စည်းလေးပါလူတန်းချင်းစီဘုန်းကြီးရဲ့သီလသမားတွေပညာကိုကြီးညိုလို့မဟုတ်ဘူးသူတို့ကိုမင်္ဂလာခန့်မှာငားလို့နော်မင်္ဂလာခန့်မှာငားတဲ့တဲ့ကြောင့်ဘုန်းကြီးကိုသူတို့ပစ္စည်းလေးပါလှူတာဆိုတော့အဲ့ဒီပစ္စည်းလေးပါလူတန်းချင်းစီဒါတရားတရားနဲ့လူတဲ့ပစ္စည်းလေးပါမျိုးမဟုတ်ဘူးဟုတ်ပြီနော်မင်္ဂလာခန့်မှာငားပေးလို့ကျေးဇူးတင်လို့လူလိုကျေးဇူးတင်လို့ပေးတဲ့ပတ်စံမျိုးသားဖြစ်တယ်နော်အဲ့ဒါမျိုးကိုစာပေထဲမှာကုလဒုသနာလို့ခေါ်တရားတရားကိုဖျက်ဆီးလိုက်တာလို့ခေါ်တယ်ဒါကြောင့်ဥစ္စလို့လူမှုရေးကိစ္စတွေလူမှုရေးခန်းတာတွေကចောင်းလိုက်ထဲမှာမလုံးတင်ဘူးเนาะသာသနာနယ်မြေထဲမှာမလုံးတင်ဘူးဒါဝိနည်းသဘောတရားပြောတာเนาะအဲ့တော့အဘိဓမ္မာသဘောတရားဆိုလည်းပိုဆိုးတယ်လေအဲ့တော့သာသနာရေးနယ်ပယ်မှာကုသိုလ်ရတဲ့လုပ်ငန်းပဲလုပ်ရမှာအဲ့တော့မင်္ဂလာလုပ်ဆိုတာကုသိုလ်ရတဲ့လုပ်ငန်းမှမဟုတ်တာเนาะအဲ့တော့အဘိဓမ္မာသဘောတရားဒါအကုသိုလ်ဖြစ်တဲ့လုပ်ငန်းသာဖြစ်တယ်လေเนาะအဲ့ကြောင့်အဘိဓမ္မာသဘောဖက်ကရှုထောင့်ကကြည့်မယ်ဆိုရင်ဒါအကုသိုလ်ဖြစ်တဲ့အလုပ်ပဲဝိနည်းသဘောရှုထောင့်ကကြည့်မယ်ဆိုရင်လည်းကုလဒုသနာတို့ခေါ်တရားတရားကိုပြည့်စုံတဲ့အလုပ်သာဖြစ်တယ်တုတ်တန်သဘောတရားရကြည့်မယ်ဆိုလည်းအမတန်ဆူညံတဲ့လို့ဖြစ်လို့ဘုရားမကြိုက်ဘူး။ကျောင်းသူတို့ဝိနည်းဘက်ကပဲကြီးကြီးတုတ်တန်ဘက်ကပဲကြီးကြီးအဘိဓမ္မာဘက်ကပဲကြီးကြီးကျောင်းဝန်းထဲမှာလူမှုရေးအလုပ်တွေဆူညံတဲ့လုပ်တွေကလုံးဝကိုမအပ်ဆက်ဘူးမသိတော့မလုပ်တင်ဘူးနော်မှန်ပါဗျာ။လူဟောပါဘောနော်ယဟန်တော်တွေကိုလူတွေကလူတွေကမဝေဖန်ရအောင်လို့ပြောရအောင်အရှင်များဘုလို့ယဟန်တော်တွေကိုလူတွေမဝေဖန်ရဘူးဆိုတာဥစဉ်ပြောပါတယ်အဲ့ဒါကနှစ်မျိုးရှိတယ်နော်ဝေဖန်တယ်ဆိုတဲ့စကားကမြန်မာနိုင်ငံမှာကအပြစ်တင်တယ်ဆိုတဲ့အဓိပ္ပာယ်ကိုထွက်နေတယ်နော်ဝေဖန်တယ်ဆိုတဲ့စကားကိုမြန်မာတွေကအပြစ်တင်တယ်ဆိုတဲ့ definition ဖွင့်လိုက်တဲ့အတွက်ကြောင့်ဝေဖန်တာကိုအပြစ်တစ်ခုလို့ယူဆသွားကြတာဝေဖန်တာမှာနှစ်မျိုးရှိတယ်အကောင်အဆိုးအကြောင်းအကျိုးဝေဖန်တာရှိတယ်နော်ဟိုအပြစ်တင်တာရှိတယ်မြန်မာတွေကရောသွားတာနော်အဲ့တော့ဟိုကောင်းတာကိုကောင်းတယ်မကောင်းတာမကောင်းဘူးလို့ဝေဖန်တာကဝေဖန်ကောင်းပါဟုတ်လို့ဆဲဆိုတာမျိုးကိုဝေဖန်တယ်လို့မဟုတ်ဒါမကောင်းဘူးလေဆဲဆိုတာကဲ့ရတာအပြစ်တင်တာဒါကတော့မကောင်းဘူးဝေဖန်တယ်ဆိုတဲ့နေရာမှာဦးဇနောကအပြုသဘောနဲ့ပြောတာနော်ဟ
ဟိုသာသနာတန်ခြင်းပါစေတန်ဃာတော်တွေချောင်းခြင်းပါစေအဲ့တော့ကိုယ့်စိတ်ကိုကိုယ်ပြန်စစ်မယ်ကိုယ့်စိတ်ထဲမှာဟာဘာစိတ်နဲ့ပြောမလဲခွန်ကြီးကိုအမြင်ကက်လို့လားခွန်ကြီးကိုကြည့်မရတဲ့စိတ်နဲ့ပြောမယ်ဆိုရင်အကုသိုလ်စိတ်ပဲနော်ခွန်ကြီးအဲ့လိုမျိုးမဟုတ်ဘူးတကယ်ကိုပဲသာသနာကိုတန်ခြင်းစေခြင်းလားရန်တော်တွေကိုအဘက်မှာကင်းလို့စေခြင်းတယ်စိတ်ရမှာတကယ်မှန်ပါစိတ်ရမှာအဲ့လိုအမှန်မျိုးလဲဆိုရင်တော့ပြောကောင်းပါလားပြောလို့အပ်တယ်ဒါမြတ်စွာဘုရားလက်ထက်ကလည်းစိတ်တကြွယ်တို့ဝိတာခါတို့လည်းပြောပါတယ်နော်ဟိုရဟန်းတစ်ပါးဆိုလို့ရှိရင်မင်္ဂလာဆောင်တစ်ခုမှာအိမ်ကိုကြွသွားတယ်ပြင်သရိုသမီးနဲ့အခန်းထဲမှာသူကတငယ်ချင်းဆိုလူဘဝတော်ကတငယ်ချင်းဆိုတော့အခန်းထဲမှာစကားပြောနေတယ်အဲ့ဒါကိုအကြောင်းပါဝိတာခါမြင်တယ်မြင်တော့သွားပြောတယ်ရှင်ဘုရားလူသမီးနဲ့ရဟန်းအခန်းထဲမှာနှစ်ယောက်တည်းနေတာမသိတော့ဘူးရှင်မြမနေပါနဲ့အရှင်မြဘယ်လောက်ပဲရိုးသားတယ်ပြောပြောလူတွေမြင်မှာမကောင်းဘူးအဲ့ဒါတော့ပြောတယ်လေဒါဝေဖန်တာမဟုတ်ဘူးဒါကပြုသဘောဆောင်ပြီးတော့ပြောပြတာနော်အဲ့ဒါအဲ့ဒါမျိုးကပြောကောင်းတယ်ပြောတင်တယ်မပြောတဲ့ delay လည်းရှိတယ်နော်ဒါကြောင့်ဆိုလို့ဝေဖန်တယ်ဆိုတဲ့နေရာမှာဒေါသစိတ်နဲ့အမြင်ကက်လို့ပြောတာမျိုးမဟုတ်ပဲနဲ့အပြုသဘောဆောင်တဲ့သဘောနဲ့အာပြောပြတဲ့ဒါမျိုးကပြောကောင်းတယ်လို့မှတ်ရမယ်နော်တချို့လူသောတာပန်မှာဘုန်းကြီးကိုဝေဖန်ဆိုတဲ့ဟာပြောတယ်ကြ။ဟောဒါကတော့ဘုက္ကလည်းပြောတဲ့စကားပါ။သောတာပန်ဖြစ်ရမှာဝေဖန်မလို့မဟုတ်ပါဘူး။ပုရုဇဉ်ဖြစ်ဖြစ်သောတာပန်ဖြစ်ဖြစ်ကုသိုလ်စိတ်နဲ့ပြောမယ်ဆိုပြောကောင်းပါလေ။ဒါဥစဉ်အရင်ဝိနည်းဖြစ်ဖြစ်မှာလည်းခဏခဏပြောတယ်လေ။သူများကိုကိုပြောရမယ်ဆိုလို့ရှိရင်ကာလမသိလို့ရတဲ့အချိန်တော့ဖြစ်ရမယ်။နော်။နောက်တစ်ခါဥစဉ်ဘူတမမကန်ကန်လည်းဖြစ်ရမယ်။နော်။နောက်တစ်ခါနုနုညံ့ညံ့လည်းပြောရမယ်။သွားသွားပြီးတော့ဘောနဲ့ဘောနဲ့တော့မကောင်းတဲ့စကားရုံးချင်းနဲ့မပြောနဲ့လေ။ဒါကြောင့်မခံချင်ဘူးလေ။အဲ့ကဲတော့ဘုန်းကြီးကဘူကန်လန်တိုက်လူကန်လန်တိုက်နဲ့မပြီးတော့ဘူးအပြည့်သဘောမဆောင်တော့ဘူးအဲ့တော့ကိုကလည်းနုနုညံ့ညံ့လူကိုဘုန်းကြီးကိုချောက်အောင်ပါပေါ့နော်အဲနောက်တစ်ခါကျလို့ရှိရင်သူတို့မေတ္တာစိတ်နဲ့ပြောရပါဒေါသစိတ်လုံးဝမပါရအောင်ဒီနေ့ Facebook မှာပဲပြောပြောလူချင်းပဲတိုက်ရိုက်ပဲပြောပြောအပြည့်သဘောဆောင်တဲ့စိတ်နဲ့ဒီလိုတည်လေးပြောကြပေါ့နော်အဲ့လိုမျိုးပဲနဲ့ဆဲနေကြမယ်ဆိုရင်ဆဲခံတဲ့ဘုန်းကြီးကလည်းပြစ်ချစ်စိတ်ကိုမပေါ်တာဟုတ်လားဒီကောင်ငါဆဲတယ်ကွာစိတ်ပဲမြင်သွားတာငါ့ကိုပြစ်ပြင်တယ်လို့မပြောဘူးမမြင်ဘူးလေဆဲတယ်လို့ပဲမြင်သွားတာအဲကြောင့်သူတို့ဘုန်းကြီးတွေကိုဝေဖန်မယ်ဆိုလို့ရှိရင်နုနုညံ့ညံ့မေတ္တာစိတ်နဲ့ဝေဖန်ပြောကောင်းနေတာဒေါသစိတ်နဲ့ပြောလိုက်လို့ရှိရင်ပြောခံရတဲ့ပုဂ္ဂိုလ်ကပဲခံချင်မလဲနော်ခံချင်ဘူးဒါကြောင့်ဆိုလို့ဘုန်းကြီးတွေကိုဝေဖန်တဲ့အခါမှာဒေါသစိတ်မပါဘဲနဲ့မေတ္တာစိတ်နဲ့ဝေဖန်ကောင်းပါလေတာကဲနောက်မေးလို့ရပါတယ်ကျေးဇူးအောင်မေးစားခွင့်ပြုပါဗျာတင်ပါဗျာခုနကကိုနေမျိုးထက်မိဘရဲ့အဆက်ကိုတပည့်တော်မေးတင်ပါလေဗျာဟိုသာသနာ့နယ်မြေမှာဒီလိုမျိုးဆူဆူညံ့ညံ့နေမအဆက်ဘူးလို့ရှင်းပြမိပါတယ်အဲတချို့သာသနာ့နယ်မြေထဲမှာအခကျင်းတွေယူပြီးတော့ဟိုစီးပွားရှာတယ်ပေါ့နော်အဲ့တော့ပတ်ဝန်းကျင်ကိုအရန်ထိခိုက်ပါလေဗျာအဲ့ဒါကြတော့ဟိုတပည့်တော်တို့ဘယ်လိုမျိုးစီမံလို့ရပါသလဲအဲ့ဒါလေးကိုမိတ်ရှိတော်မူပါဗျအဲ့ဒါကဥစဉ်လို့လူတွေဘက်ကဘာလုပ်လို့ရလဲဆိုတော့သူတို့အဲ့ဒါကလေတန်ခါမာရကဥပဒေထဲမှာတော့အဲ့ဒါပါတယ်ခေါင်းကြီးចောင်းဝန်းထဲမှာအဲ့လိုမျိုးလူပွဲတွေမလောက်အောင်လောက်အောင်အဲ့တော့တကယ်အဲ့ဒီဥပဒေတွေဒါတကယ်အသက်ဝင်မယ်ဆိုရင်ဒီဥစ္စာတွေကဥစဉ်တို့တိုင်လို့ရတယ်ဟိတိုင်လို့ရတယ်နော်ဥစဉ်တို့ယနေ့ခေတ်ကဥပဒေတွေတော့ရှိတယ်ဥပဒေတွေကအသက်မဝင်တာဖြစ်နေတာအဲ့တော့လူကောဘုန်းကြီးကဒီဥပဒေတွေကိုပြန်အကောင့်ထဲပေါ်တင်တယ်လူဦးစားကယူစားတယ်နော်ဘုန်းဝန်ကျောင်းဝန်းထဲမှာအဲ့လိုမျိုးလူမှုရေးကိစ္စတွေမင်္ဂလာခမ်းမတွေမလုပ်ရဘူးဆိုတဲ့ဟာမျိုးတွေကရှိပါတယ်အဲ့ဒါမျိုးတွေဥစလိုသက်ဆိုင်ရာမြို့နယ်တန်ခါနိုင်ငံကြီးတိုင်လို့ရပါတယ်ကြေကြေးတန်ခါနိုင်ငံကြီးတိုင်လို့ရတယ်အဲ့တော့သူတို့ကဒါကိုအယူဆိုင်ပြီးတော့ရေးယူပေးမယ်ဆိုရင်တော့ဒီကိစ္စတွေတော့သွားနိုင်ပါဘူးဒါပေမဲ့ဒီနေ့ခေတ်ကအလုံးဝအမှုမဲ့မဲ့ဖြစ်နေကြတာပေါ့နော်အဲ့ဒီခါကျတော့ဒီဟာတွေကဆိုင်သူတို့ဖြစ်ကုန်ကြတယ်အဲ့တော့ဒီဥပဒေကိုဦးဇင်းတို့ပြန်လဲအသက်သွင်းတင်တယ်အကောင့်ထဲပြန်ပေါ်တင်ပါတယ်တင်ပါဗျာအပြက်ဟိုအသက်သွင်းဖို့လည်းတပည့်တော်တို့ကြိုးစားပါတယ်တပည့်တော်တို့မှာအင်တန်ကြီးစွာသောဒုက္ခဖြစ်ရပါတယ်ဗျဟိုခြံချင်းကက်ရက်ကသာသနာ့နယ်မြေတိလာရှင်ကျောင်းထဲမှာအရန်ကိုလူကလေလူမှားစားတာပေါ့နော်ဗျလူမှားတွေတင်ထားတယ်အရန်ကိုအခြေခံလူတန်းစားတွေကိုခေါ်တင်ထားတဲ့အခါကျတော့ဟိုတပည့်တော်တို့အိမ်မှာတအားကြီးကိုစိတ်နှောက်ရက်ဖြစ်ရပါတယ်ကိုအနောက်ချက်တွေလည်းဖြစ်ရပါတယ်တပည့်တော်တို့စူးစမ်းပါတယ်စူးစမ်းရဲဆိုတာလေအဲ့ဒီကတိလာရှင်ကိုတပည့်တော်တို့တွားပြမြေတားရက်ခံပါတယ်တောင်းမှတ်ပါတယ်ဟိုသို့တော်လည်းအဆင်မပြေဘူးပေါ့နော်ခင်ဗျာဟိုသူ့စီပွားရေးသူဆက်လုပ်တယ်ပေါ့အဲတပည့်တော်တို့ဒီတန်ခါနာရက်ကဆိုတော့မြို့နယ်အထိတော့ရောက်ပါတယ်ခင်ဗျာဒါပေမဲ့လေကြောက်တာဘာလဲဆိုတော့ကိုကဒီလိုမျိုးတိုင်လိုက်ရင်ကိုမှအဖြစ်ရှိမလားဆိုတော့စိတ်နဲ့တပည့်တော်တို့လည်းဟိုစူးစမ်းကိုကတ
တွန့်ပါလေဗျာပြင်းမရှိပါဘူးဘာလို့ဆိုတော့ဒါကဦးဇလုပြင်းမရှိပါဘူးပြင်းမရှိပါဘူးဘာလို့လဲဆိုတော့ခုနကဦးဇင်းပြောသလိုပေါ့နော်သာသနာတော်နဲ့မလျော်တဲ့အလုပ်တွေကိုလုပ်နေတာဖြစ်တဲ့တကြောင်ဒါတွေကိုတားဆီးရမယ့်တာဝန်ကဘုရားဘာသာဝင်တိုင်းမှာရှိတယ်တာဝန်တိုင်းမှာရှိတယ်ဦးဇင်းခုနကပြောသလိုဟိုဦးဇင်းဝင်းနည်းဆွေးနွေးမှုမှာလည်းတခါပြောခုပါတယ်ရဟန်းတော်တွေကိုဝိထုငွေလာလှူတယ်ဝိထုငွေလာလှူတဲ့အချိန်မှာဘုန်းကြီးတစ်ပါးကတားလိုက်တယ်အရှင်တခါကြီးဝိထုငွေမလှူနဲ့ဘုန်းကြီးတွေမအဆက်ဘူးဆိုတော့အဲဝိထုငွေကိုတခါကြီးကပြန်ယူသွားတယ်အဲ့ဒါဆိုရင်တားလိုက်တဲ့ဘုန်းကြီးမှာဟောပြစ်ချတာတော့မရှိဘူး။ဘာပြောလို့လဲပြစ်မရှိတယ်ဆိုတော့ဘုန်းကြီးတွေအဘက်မသိအောင်လုပ်ပေးလိုက်တဲ့အတွက်ကြောင့်နော်။အဲ့ဒါကြောင့်ဥတရောင်ရာသေးတယ်ပြောမယ်ဆိုလို့ရှိရင်ဟုတ်ပြီနော်။အဲ့တော့သူတီလာရှင်တွေလုပ်တယ်ဆိုရင်တီလာရှင်တွေတီလာရှိသွားအောင်ကိုကလုပ်တဲ့သဘောဖြစ်သွားတယ်။တနည်းအားဖြင့်ပြောမယ်သာသနာတန်ရှင်းအောင်လုပ်တယ်လို့ဖြစ်သွားတဲ့ကြောင့်မဖြစ်ပါဘူးနော်။ဥတရောင်ရပါသေးတယ်ဆက်ချထားမယ်ဆိုလို့ရှိရင်ပေါ့။နှလုံးသွင်းမှာကျမပြန်ဟုတ်။နှလုံးသွင်းရတော့တပည့်တော်တွေကတော့မှန်ပါတယ်စိတ်ကိုလည်းဟိုအဆင်ပြေအောင်ပဲထားပါတယ်ဗျာ။သို့တော့လေဒီဝတ်စုံပေါ့နော်ယူနီဖောင်းမတူတဲ့အပေါ်မှာတပည့်တော်တွေကအရန်ကိုလည်းစိတ်ပူရပါတယ်။ဘာလို့ဆိုတော့ဒီတင်ငန်းဝန်ထောင်ညိုရမယ်ဆိုတော့အတိအရလည်းရှိတဲ့အခါကျတော့လေဟိုတော်တော်လေးကိုလောကခံရခတ်ပါတယ်ဗျာ။ဒါတင်ပါဗျာ။ဟုတ်တပည့်တော်တို့နားလည်ပါပြီဗျာ။နောက်တစ်ခုကကျတော့မေးချင်တာကလေဒီတပည့်တော်တို့ရင်းနှီးတဲ့ဦးစင်းတွေကအိမ်ကိုကြွတဲ့အခါကျတော့သူတို့ရဲ့လက်ဆောင်ကြီးတွေယူလာတယ်ဗျာ။အဲ့ဒါတပည့်တော်တို့ကျန်လို့တက်ပါလားဗျာ။အာရတယ်အဲ့ဒါကလူမာတော့အပြစ်မရှိဘူး။ပေးတဲ့ဖုန်းကြီးမှာပဲပြစ်စီတာသူက။ဒါအဲ့ဒါဦးဇနုမြောင်းမြဆယ်တော်ကြီးပြောဘူးတယ်အဲ့ဒါ။မြောင်းမြဆယ်တော်ကြီးကပြောဘူးတယ်။အဲ့တော့ဖုန်းကြီးတွေကလူတွေကိုမိတ်ဖွဲ့တာပေါ့နော်။ရင်းနှီးအောင်မိတ်ဖွဲ့တဲ့အခါမှာဟိုနိုင်ငံခြားတို့ဘာလို့ဘာဖြစ်ဖြစ်ခီးသွားလို့ပြန်လာတဲ့အခါမှာဖြစ်ဖြစ်လက်ဆောင်တွေပါလာတယ်။အဲ့ဒါကြောင့်ကိုရင်းနှီးတဲ့ဒကာကြီးတွေဒကာမကြီးတွေကိုပေးတယ်။အဲ့တော့ဒကာမတွေကလည်းယူတယ်ဒကာတွေကလည်းယူတယ်အဲ့တော့ယူတဲ့ပုံကမှာတော့ဘာအပြစ်မှမရှိပါဘူးเนาะအဲ့တော့ပြေးလိုက်တဲ့ဖုန်းကြီးမှာပဲဒီနည်းတီလာပြတ်သွားတယ်ဟိုကုလဒုသနာမိစ္ဆာစီဝါခေါ်တယ်အဲ့တဘောပဲဖြစ်ပါတယ်เนาะပြစ်မရှိပါဘူးတင်ပါဗျာနောက်တစ်ခုကကျတော့အရှင်ဘုရားခုနအရှင်ယသရဇ္ဇနဲ့အဆက်လေးလည်းသိကြပါတယ်အရှင်ယသဆုံးမလိုက်တဲ့အတွက်အဲ့ဒီဝိတာလီပြည်သူပြည်သားတွေကဒိမ်မာသွားကြပါလားဗျာဒိမ်မာသွားကြလားဆိုတော့ဘာရဟန်းတော်ဟုတ်တယ်အဲ့ဒီဒကာရမတွေကဘယ်လိုပြောသလဲဆိုတော့ဧကောဝါယတောဥတမနောတဲ့သူအရှင်ယတတဘာတဲ့တာလည်းယဟန်အစ်စ်ကျန်တော့တယ်တို့နိုင်တို့မိပါတဲ့အဲ့လိုပြောတယ်သူကမြို့ကလူတွေကလေအဲ့ဒီမြို့ကလူတွေကပြောကြတယ်တို့မြို့ပေါ်မှာတဲ့အရှင်ယတတဘာပဲယဟန်အစ်စ်ကျန်တော့ပါလားတဲ့ကျန်တာတွေကယဟန်အတုဆိုတဲ့ဘုလံမျိုးသူပြောကြတယ်ဆိုတော့အဲ့ဒီဟာကိုကြည့်တော့အဖင်အဲ့ဒီမှာဟိုဘုန်းကြီးတွေကမကျင်တော့သူတို့ကတန်ခါရနာတင်ဖို့ကြိုးစားကြတယ်အဲ့ဒီမှာလေသူတို့တန်ခါရနာတင်ကြတယ်အဲ့ဒီဟာစပြီးဦးဇင်းတို့ဗုဒ္ဓဘာသာကကွဲသွားတယ်မဟာတန်ခါခိုင်းလို့ကွဲသွားအဲ့တော့မျိုးသူမျိုးသားတွေကပါတယ်မပါတာကဘယင်မပါတာဘယင်ဟာသိရင်ကြည့်တယ်အဲ့တော့တိုင်းပြည်အုပ်ချုပ်တဲ့အစိုးရကပါမပေဘူးအဲ့ဒီဘက်ကိုပါသွားတယ်ပါသွားတဲ့ကြောင့်သူတို့ကအင်အားကြီးသွားတယ်အဲကြောင့်အဲ့ဒီကစပြီးဦးဇနုတိရဝါဒသာသနာတော်ကြီးကနှစ်ဖိုင်းကွဲသွားတယ်ကွဲသွားတယ်အဲ့တော့လူတွေကတော့ဒီဘက်ကပါတယ်တိုင်းပြည်အုပ်ချုပ်တဲ့ဘယင်ကမပါခဲ့ဘူးနော်အဲ့လိုမျိုးတော့ရှိသွားတာဟုတ်မှတ်သားပါတယ်ခင်ဗျဦးတက်ပါတယ်ခင်ဗျဟယ်လိုမိလျှောက်ခွင့်ပြုပါဗျာအေး6ပါဟုတ်6ဟုတ်ပြီအရှင်းပြသွားပါဦးတပြီးတော့ရှင်းပြသွားပါဦးတပြီးတော့ရှင်းပြသွားပါဦးတပြီးတော့ရှင်းပြသွားပါဦးဟာပေါ့အနေရောင်ဟာပေါ့တပြီးကနေအနေရောင်ဆိုးရတယ်ပေါ့နော်ဆိုးဆိုတော့အဲ့ဒါကိုအရှင်းပြဟာပေါ့မီးဖုတ်ရတယ်ပေါ့သူတို့မီးမဖုတ်ပဲနဲ့ပြောတော့ပါပေါ့သူမစီပြင်ပြင်ရောရတယ်ပေါ့ဗျာနော်အဲ့ဒါလေးသိနေတော့ပါဗျာဟုတ်တယ်တပိတ်ကမဲရောင်ဖြစ်မှသာဥစဉ်လို့အဆက်တယ်ဗိတ်အစ်စ်ဖြစ်တယ်ပေါ့မဲရောင်မဟုတ်ဘူးသူတပိတ်စစ်မဟုတ်ဘူးအဲ့တော့မဆော့ဗျာတဲ့တုန်းကတော့သင်္ဘောစီတွေဘာတွေမပေါ်တော့ဒီနှမ်းစီနဲ့ဖုတ်ရတယ်တွင်းရောအပြင်ရောဖုတ်ရတယ်အဲ့တော့အဲ့ခါကျလို့ရှိရင်ဘဗိတ်ဖြစ်သွားတယ်ပေါ့အဲ့တော့ဒီနေ့ခေသင်္ဘောစင်းနဲ့မရနိုင်ဘူးလားလို့တော်တော်များများမေးကြတယ်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဟ
ထက်ကရာစကားအရဆိုရင်ပေါ့ထက်ကရာဆရာကဒီပုတ်တဲ့အခါမှာတဲ့သူကအကျဉ်းရင်ကန့်တန်ထားတယ်ပေါ့တိတိကျကျသတ်မှတ်ထားတယ်ဟိုတန်တပိတ်ဆိုလို့ရှိရင်သူက၅ကြိမ်ဖောက်ရမှာနော်တန်တပိတ်ဆိုလို့ရှိရင်မိကို၅ကြိမ်ဖောက်ရတယ်တစ်ကြိမ်ဖောက်လို့မရအောင်၅ခါတိတိဖောက်ရတယ်အဲမြေတပိတ်ဆိုလို့ရှိရင်တော့၂ကြိမ်ဖောက်ရတယ်အဲ့တော့၂ကြိမ်ဖောက်မှတပိတ်မြည်တယ်ဟိုတန်တပိတ်ရင်းနှီးခေဆိုစရီးတပိတ်ပေါ့နော်၅ကြိမ်ဖောက်မှတပိတ်ဆွတ်တယ်ဖြစ်တယ်လို့ပြောဒါကထက်ကရာဆရာစကားပေါ့နော်အဲ့ဒီထက်ကရာဆရာစကားရဆိုလို့ရှိရင်တော့ကဒီနေ့စေးမုတ်တာကသူကမိအကျင့်ကန့်သက်ချက်မဟုတ်တဲ့အတွက်ကြောင့်သူကအကျင့်ရပြရမှာကိုပြောတာဟုတ်အဲ့တော့အဲ့ဒါကြောင့်တပိတ်မဖြစ်နိုင်ဘူးပေါ့နော်နောက်တစ်ခုရှိတာကတီကာဆရာကပြောတယ်သူကလေဒီဆရာကြီးလို့ပြောတာကအကျင့်ရကအဓိကမကြဘူးဟုတ်ဘယ်နှကျင့်ဘယ်နှကျင့်ဆိုတာအဓိကမကြဘူးမဲဘိုးကအဓိကကြတယ်လို့ပြောအဲ့တော့မဲဘိုးကအဓိကကြတယ်ဆိုလို့ရှိရင်အဲ့လိုအဲ့ဒီဝါဒရပေါ့နော်မဲရင်ပြီးရောမဲရင်ပြီးရောဆိုတဲ့ဝါဒရဆိုရင်တော့ဒီနေ့ခေတ်ဒီဆေးတုပ်ရင်ဆေးမှုတ်ရင်လည်းရနိုင်မယ့်အနေအထားတော့ရှိတယ်ဒါပေမဲ့အပြင်သက်သက်မဟုတ်လို့မရအောင်အတွင်းမှာမဟုတ်အောင်နော်သူကအတွင်းရောအပြင်ရောမဲရမယ်ဆိုတဲ့ဝိရိယရှိတယ်အဲ့တော့ဆေးမုတ်တဲ့အခါမှာဥစဉ်အပြင်လည်းမဟုတ်အောင်အတွင်းလည်းမဟုတ်အောင်ဒါပေမဲ့ဥစဉ်ချင်းနဲ့လေအဲ့ဒီဆေးတွေကကွာမယ်ဆိုရင်ယောဂါဖြစ်မှာပဲအဲ့ဆေးတွေကစွန့်စားမယ်ဆိုလို့ရှိရင်ဒီစွန့်စားမယ်ဆိုလို့ရှိရင်အဲ့ဒီသင်္ဘောဆေးတွေကပါသွားမှာပဲဇွန်းနေပိုင်းနဲ့စားမယ်ဆိုရင်ပိုဆိုးတယ်ပါသွားနိုင်တယ်အပူနဲ့ထိမှာလေသူကစွန့်အပူပူတွေလောင်းမယ်ဆိုလို့ရှိရင်သင်္ဘောဆေးတွေကထိပြီးတော့ကွာမယ်ကွာရင်ပိုင်းထဲရောက်မယ်ဆိုယောဂါဖြစ်မှာဒါကြောင့်ဥစဉ်တို့ဒီသင်္ဘောဆေးကမအပ်ဘူးလို့မပြောနိုင်ဘူးပေါ့နော်မဲရင်မဲဖို့ကအဓိကဆိုတဲ့မွာရရဆိုရင်တော့အပြင်ရောအတွင်းရောနှစ်ခုလုံးတော့ပုတ်တင်တယ်နော်ပုတ်ရမယ်အဲဆိုရင်တော့အနိုင်ချီတော့ရှိတယ်အမှယနေ့ခင်အများစုအစဉ်တွေ့ဖူးတာကတော့သင်္ဘောဆေးမုတ်တဲ့ပုံစံတွေကအပြင်နောက်ပဲမုတ်တာများတယ်အတွင်းဘက်ကမမုတ်ကြဘူးယောဂဖြစ်မှာဆိုလို့တယ်အဲ့တော့တကယ်တကယ်သလိုဟိုမဲဖို့ကအဓိကဆိုတဲ့ဝါဒကိုလက်ကင်ထားမယ်ဆိုရင်တော့တွင်းကိုလည်းမုတ်ပါအပြင်ကိုလည်းမုတ်ပါအဲဆိုရင်တော့အဆက်နိုင်ပါနောက်တစ်ခုတပြည့်တော့မေးချက်ကိုပြပါအခုရှင်ပြားဟိုဟောတဲ့တရားကိုနိုင်နေပါတော့အခုတပြည့်တော့ရဲ့အမေကိုလည်းတပြည့်တော့ဟာပြောပြတယ်ပေါ့နော်ဒီအဓိကတော့ဟာပေါ့ရဟန်းညီငွေမကောင်းခံဘူးဆိုတဲ့အားလေးရှင်ပြတယ်ပေါ့နော်ရှင်ပြတော့ဟိုသူကအခုပဲတပြည့်တော့ပြောတယ်ပေါ့ရဟန်းတော်ဒီမှာဝီမလူလို့ရှင်ဒီကိကာလာကြီးမှာခီးဘလူသွားမလဲစေကံပေါ့နော်ဘလူပြမလဲပေါ့နော်အဲ့တပြည့်တော့ပြန်ပြီးသူကဟိုကွန်ပလိန့်ပြန်လုပ်ပါတယ်ဗျာအဲ့ဒါဟိုဟာပေါ့သူလည်းကြားအောင်ပေါ့ရှင်ပြားပဲနေကြပြီးတော့မှာဗျာအဲ့ဒါတော့ဥစဉ်တို့အမြဲတမ်းပြောပြနေတဲ့ကိစ္စပါပဲဘယ်လိုလုပ်ရလဲဆိုတော့အဖခင်ကိုယ်တိုင်လက်ရိုက်ပေးထားပါဘုရားကိုယ်တိုင်ဘာပေးလဲဆိုတော့မြတ်စွာဘုရားရှင်လက်ထက်တုန်းကလေအဲယဟန်တော်ဒီခရီးသွားတယ်ခရီးသွားတဲ့အချိန်မှာခက်ခဲတွေရှိတယ်ဒီနှစ်ခေတ်မှာခက်ခဲတာမဟုတ်ဘူးရှေ့ကလေးကခက်ခဲမှုရှိတယ်အဲ့တော့ခက်ခဲမှုရှိတဲ့အခါကျတော့ပိတာခာရဲ့အဖိုးကမြတ်စွာဘုရားကိုချက်တယ်မြတ်စွာဘုရားရဲ့ဒဟန်တော်တွေခရီးသွားရင်ခက်ခဲတွေရှိတယ်အဲ့တော့ဒဟန်တော်တွေရိတ်ခါပေါ့နော်ခရီးရိတ်ခါလက်ခံခွင့်ပြုပါသူခွင့်ပြုပါဆိုတော့မြတ်စွာဘုရားကအေးဒဟန်တော်တွေခရီးသွားမယ်ဆိုလို့ရှိရင်ဆန်လူရင်ဆန်လူခံမှာပဲလူရင်ပဲလူခံစီလူရင်စီလူခံငွေကိုတော့ဘယ်နည်းနဲ့မှလက်မခံပါနဲ့ဘုရားကနော်ဘုရားတည်းရေခေါ်တယ်နော်ဘုရားကလည်းခေါ်တာဟိုနာဘိခဝေကေနစီပရိယာယေနဇာတရူပရစတံအာတိတပံတိမြတ်စွာဘုရားခေါ်တာအဲ့တော့ဘယ်နည်းနဲ့မှရွှေငွေကိုလက်မခံရဘူးရွှေငွေကိုလက်ခံလို့ရှိရင်လုံးဝမအပ်ဘူးရွှေငွေကိုလက်ခံရမယ်လို့ငါဘုရားမဟောပါဘူးဆိုပြီးဘုရားအတိအလင်းဟောတာလေဒါပြဿနာဟိုဝိတာခာရဲ့အဖိုးကတောင်းဆိုခဲ့တာနော်အဲဘုရားလုံးဝခွင့်မပြုခဲ့ဘူးအဲ့တော့အဲ့မှာရှင်းပြထားတယ်အဲ့ဆိုဘလို့လုံးဝမလဲလို့မေးရင်လေဦးဇင်းတို့သရတရားရှိနိုင်မယ်အိမ်ရှိမှာသွားချက်ရမယ်နော်ဟိုကဥပမာပေါ့နော်ဦးဇင်းဥပမာဦးဇင်းစာသင်သားဆိုပါလို့ဦးဇင်းစာသင်သားစာအုပ်လိုချင်တယ်နော်စာအုပ်လိုချင်တယ်ဦးဇင်းမှာပတ်ဆံမရှိဘူးပစ္စည်းလေးမှဖိတ်ထားတဲ့တကားတွေမှလည်းမရှိဘူးဆွေမျိုးလည်းမရှိဘူးအဲ့တော့ဆွေမျိုးရှိရင်တော့ဆွေမျိုးစီမှာအလူခံလို့ရတယ်ပစ္စည်းလေးမှဖိတ်တဲ့တကားတွေမှလည်းရှိရင်တကားတွေမှလည်းဒီမှာလူခံရတယ်ဆွေမျိုးလည်းမရှိဘူးတကားတွေမှလည်းမရှိဘူးဆိုရင်ဘယ်လိုလုပ်မလဲလို့ပေးရင်ခုနကလို့အိမ်ရှိအိမ်တင်ရင်မှသွားရက်မယ်နော်ဘာမှမပြောဘာမှမပြောအောင်ဟိုတကားကြီးတို့ဦးစင်းစာအုပ်လို့ရှိရင်လည်းလူပအောင်လို့မပြောအောင်ပြောရင်မအပ်စပ်ဘူးဘာမှမပြောအောင်အဲ့တော့အိမ်ရှိမှသွားရက်ရက်လို့အိမ်ကလူတွေကလာပြီးတော့ဒီနေ့ခင်မြန်မာနိုင်ငံမှာဆိုရင်ဘာလုပ်မလဲငွေလူမယ်သူ့မဟုတ်ရေတံဘူးသူ့မဟုတ်ဒီမုံနေပါလေနော်ကော်ပီမစ်တွေပါလူကြတယ်မြန်မာနိုင်ငံမှာဆိုရင်အဲ့တော့ကိုကငင်းရမယ်ဒါကိုလူခံတာမဟုတ်ဘူးလေဝေလူရင်လည်းကိုငင်းမယ်ဂျေဘူးတွေပါရိုက်စေးတွေစပ်ပြားတွေခုနကမုံနေလူလည်းကိုကငင်းရမယ်လူမခံဘူးငင်းရမယ်အဲ့ဒီခါကျရင်တို့ကမေးမယ်စိတ်မရှိတော့ဘူးအရှင်မယားဘာလူခံတာလဲဖေတို့ကမေးပါနော်အဲ့ဒီခါကျရင်ဦးစင်းကပြောလို့ရတယ်ဒကာကြီးဒကာမကြီးဦးစင်းကစာအုပ်အလူခံတာပါလို့ပြောပြလို့ရတယ်
အဲ့ကကြာရင်ဦးဇင်းတို့ဒကာဓမ္မတွေကနားလဲတယ်။ဟောအဲ့ဆိုရင်ရှင်ပြဆာဦးစင်းလေးပြပါ။တို့တို့လူပါမယ်။ဘယ်နေလာခဲ့ပါဘောတယ်မလား။နော်။အဲ့ဆိုရင်ဦးဇင်းတို့โอเคသွားတယ်။အဲ့သူတို့ချိန်တဲ့နေ့ကိုသွားလိုက်ရုံးမယ်ကိုက။ပြီးနော်။အဲ့တိုင်းပဲဦးဇင်းတို့ရန်ကုန်ကနေမန္တလေးသွားမယ်။ကားလည်းမလိုချင်တယ်။အဲ့တိုင်းပဲအိမ်တိမ်မှာသွားချက်လိုက်။ခုနကလို့သူတို့မေးမယ်။ရှင်ပြဘာလူခံတဲ့နေ့ပြင်ကိုက။ဂါကြီးဦးစင်းရန်ကုန်ကနေမန္တလေးသွားချက်တော့ကားလည်းမလိုချင်လို့ပါ။အဲ့ဆိုရင်ရှင်ပြအဆိုရင်ဘယ်နေလာခဲ့ပါတို့တို့လူပေးပါမယ်ဖရား။ပြီးသွားတာပဲဟုတ်တယ်နော်။ဥစ္စာပြားကအဲ့ဒီနေ့စနစ်ကိုကျင်းလုံးဖို့ပြေးထားပါတယ်ဒီစနစ်ကဥစ္စာမြန်မာနိုင်ငံမှာပျောက်သွားတဲ့ခါကျတော့နားမလဲတော့ဘုန်းကြီးလည်းမသိလူလည်းမသိဘူးမသိတော့ငွေမကိုင်းဘယ်လိုဖြစ်ချင်းမလဲဆိုတာပဲမေးကြတာပေါ့အဲ့လိုမျိုးဖြစ်ချင်းလို့ရပါလေလို့နော်အဲ့မရှိဘူးမရှိပါဘူးကျေးဇူးတင်ပါရှင်ပြမင်္ဂလာပါရှင်ပြဟုတ်ပါဒီကမိုင်းဒီဘက်တော့ဟို UK ကဘုံကြီးចောင်းနေကြတော့ကပီရလုံးဝမရှိပါចောင်းနိုင်မှာပြီးတော့တက္ကະဓမ္မတက္ကະမတွေကလည်းအဝေးမှနေတယ်အဲ့တော့ဟိုဘုံကြီးတွေလိုအပ်တာဟိုတစ်ချိန်လုံးလိုက်လို့မပေးနိုင်ဘူးပေါ့လေသဘောကတော့ပြီးတော့တက္ကະတလေးအာယုံစိုးတို့နေစွန်းတို့တော့ကပ်မဲ့လုံးရှိပါအဲ့တော့ဘုန်းကြီးတွေအနေနဲ့ကပတ်စံမကင်လို့မဖြစ်တဲ့ဘဝရောက်နေပါတယ်။တခါတလေကြီးအိမ်အိမ်တွေကလည်းအငှားနဲ့လုပ်ထားတယ် mortgage ပေးထားရတယ်ဆိုတော့ဒီအိမ်ရဲ့ mortgage တို့ဟို electricity bill တို့အဲ့ဒါ gas bill တို့အကုန်လုံးပေါ့လေ transport အားလုံးကိုသူတို့ကိုယ်တိုင်ပေးရတာသူတက္ကະဓမ္မတွေကလည်းချိန်လုံးလိုက်လို့မပေးနိုင်ဘူးတက္ကະတလီအာယုံဇွန်းတို့နေဇွန်းတို့ကိုယ့်ဘာကိုယ်ဝယ်စားရတာအဲ့ဒါဆိုရင်ဘုန်းကြီးတွေကပတ်စံကံအာပတ်တက်ပါလားအာပတ်တင်တာပေါ့နော်ဒီကမာသူမြတ်စွာဘုရားကဘယ်ဒေတာပဲရောက်ရောက်ဘယ်နေရာပဲရောက်ရောက်ဘယ်အချိန်တွေပဲဖြစ်ဖြစ်ဒီပတ်စံကံခွင့်ကိုမြတ်စွာဘုရားလုံးဝမပေးခဲ့ဘူးဝိနည်းမှာဥစဉ်လို့ပါဠိလိုခေါ်မယ်ဆိုတော့တပ္ပတ္ထပညာနဲ့ဗရေတာပညာလို့ခေါ်တယ်နော်ကိုတပ္ပတ္ထပညာဆိုတာကတနိုင်ငံလုံးတကဘာလုံးဘယ်နေရာသွားသွားဒီဥပဒေပဲမပြောင်းသွားဘူး။နောက်ဗရေသာဥပဒေဆိုတာရှိတယ်။အဲ့ဒါကအိန္ဒိယနိုင်ငံမှာသီချာဖျားပညာထားတဲ့ဥပဒေရှိတယ်။အဲ့ဒါကဒေကုလောက်ပဲရှိတယ်။ဘုဒ္ဓရာပြောမယ်ဆိုရင်ရေရှိုးတဲ့ဥပဒေ။ဘုရင်တို့အိန္ဒိယနိုင်ငံရောက်ပြီဆိုလို့ရှိရင်ရေက15ရက်မှတစ်ခါရှိုးရတယ်ဝိနည်းဥပဒေရ။15ရက်ပြမှတစ်ခါရှိုး။တနည်းနိုင်ငံတွေဆိုလို့ရှိရင်တော့နေတိုင်းရှိုးလို့ရတယ်။ဘယ်ဆိုပြရလဲဗရေသာဥပဒေပေါ့။နောက်တစ်ခါဘုရင်တို့ဖနက်ဖနက်အိန္ဒိယနိုင်ငံမှာဆိုလို့ရှိရင်ဖနက်စီးလို့ရှိရင်တို့တော့တလွှာရှိတဲ့ဖနက်ပဲစီးရတယ်တလွှာပါဖနက်လေးပဲစီးရတယ်နှစ်ထက်ရှိတဲ့ဖနက်သုံးထက်ရှိတဲ့ဖနက်တွေစီးလို့မရအောင်ဒါအိန္ဒိယဥပဒေနောက်တစ်ခါနောက်တစ်ခုကဆိုလို့တရေနွယ်ဆိုမြန်မာနိုင်ငံလို့ပါလို့ဆိုရင်တော့တရေနွယ်သုံးလို့ရတယ်ဒီအိန္ဒိယသွားပြီဆိုလို့ရှိရင်တရေနွယ်သုံးလို့မရအောင်နော်ဆိုတော့ဒါဆိုလိုတာကဘာပြောချင်တာလဲဆိုတော့ဗဒေသဥပဒေက၄ခုလောက်ပဲရှိတယ်နောက်ရဟန်းခံတဲ့ဥစ္စာဆိုလို့ရှိရင်လည်းအိန္ဒိယနိုင်ငံဗုဒ္ဓဂယာမှာရဟန်းခံမယ်ဆိုရင်10ပါးရှိမှရဟန်းခံလို့ရတယ်မြန်မာနိုင်ငံတို့ဒီဘက်အနောက်နိုင်ငံဥရောပနိုင်ငံတို့ရဟန်းခံမယ်ဆိုရင်၅ပါးနဲ့ရဟန်းခံလို့ရတယ်။အဲ့တော့ဒီဥပဒေ၄ခုကလွဲလို့တန်တဲ့ဥပဒေအလုံးကတပ္ပတ္ထပညာလို့ခေါ်တယ်။တကဘာလုံးဆိုင်ရာဥပဒေဖြစ်တယ်။အဲကြောင့်ဘယ်နိုင်ငံပဲရောက်ရောက်ဗုဒ္ဓရဲ့ဥပဒေကိုလိုက်နာတတ်တယ်။အဲ့တော့ဥစဉ်ဒီကိစ္စလည်းခဏခဏပြောဖြစ်တယ်။ဥရောပနိုင်ငံတွေကိုသာသနာပြုသွားမယ်ဆိုရင်ဝင်းနည်းနဲ့ဘယ်လိုပြုရမလဲရှုပ်မေးကြတယ်။အဲ့တော့စကြတဲ့ကဥစဉ်လွဲတာပေါ့နော်။ဥစဉ်မြောင်းမြားဆယ်တော်ကြီးရှိတဲ့လုံးကပြောတယ်။မြမဆယ်တော်ကြီးရဲ့တပည့်တစ်ပါးကနိုင်ငံခြားသွားမယ်လို့ဆယ်တော်ကြီးကိုချက်တော်ဆယ်တော်ကြီးကမင်းလူထွက်ပြီးသွားရဲဆရာကြီးအလိုပြောတာမင်းဝီနီးပြတ်မဲ့နေရာဆိုရင်တော့မင်းသင်္ကန်းဝင်းနဲ့မသွားပါနဲ့ငါခွင့်မပြုနိုင်ဘူးလေဆရာကြီးကဘုရားခုနစောစောကတရားစာဟောတော်ကပြောခဲ့ပါတယ်သီလသာသနာတမာရီသာသနာပညာသာသနာရှိတယ်အဲ့တော့သီလကစပြီးတော့ပြတ်နေကြပြီဟေ့ဆိုလို့ရှိရင်ကျန်တဲ့သာသနာကဥစ္စာလို့ဖြစ်နိုင်ဝိပဿနာဘယ်လောက်ပဲအထုတ်အထုတ်တရားမရနိုင်ဘူးတရားမရနိုင်ဥစ္စာလို့ဒါစာပေထဲမှာအတီလင်းကိုရှိတယ်နော်အဲ့တော့ဝီနီးသီလပြတ်နေတဲ့ယဟန်တပါးဒီတရားလုံးဝမရပါဘူးတီလင်းရှိတယ်အဲ့ကြောင့်မြတ်စွာဘုရားကဝိနည်းပြပြီးသာသနာပြုတာကိုလုံးဝခွင့်မပြုဘူး။အကြောင်းစလို့သာသနာပြုမယ်ဆိုရင်ဝိနည်းတော်နဲ့ညီအောင်တို့ဘယ်လိုလုပ်ရမလဲဆိုတာကိုပြောလို့စတင်ပြီးတော့စဉ်းစားတဲ့လုပ်တင်နိုင်ပေါ့နော်။အဲ့တော့ဥစလို့အသိမိတ်ဆွေတွေဂျာမနီနိုင်ငံတုန်းမှာရှိပါတယ်။ဒီဥစလို့ထိုင်းနိုင်ငံယိုးရီးယားကဥစလို့အသိမိတ်ဆွေတွေဆိုဂျာမနီမှာသာသနာပြုတဲ့အခါမှာပတ်စံလုံးဝမကင်ပါဘူး။အဲ့တော့ဘယ်လိုသာသနာပြုလဲဆိုတဲ့အခါကျတော့ဂျာမနီနိုင်ငံသားတွေပါပဲ။သူတို့တောထဲမှာထင်းရှူတောထဲမှာသူတို့နေတယ်။နော်။အဲ့တော့သူတို့နိုင်ငံဗုဒ္ဓဘာသာမရှိဘူး။
ทิ้งยูโดเนี่ยมาตั้งเป็นเอามาเจ้าไม่ชิวเนาะเจ้าไม่ชิวเจ้าไม่ชิวคุณน่ะเราเองเลยมังหาบ่าวตั้งเป็นเอามาตัวนี้เลยพี่มันเนี่ยโมลุ่นเช่นซูเปอร์มาร์เก็ตมาตัวเราตั้งเป็นเนี่ยไปวิสุนว่าแข็งมาเลยซูเปอร์มาร์เก็ตมาตัวเราส่งแข็งมาเลยส่งมายาบ่าวบาลีป้ามุกเดียร์เลยดูดีก็โอ้โหไม่รู้ยอมเลยตัวเราทุ่งแซงบ่าวเนาะตัวเราเวลูเดียร์ไอ้ที่พงยูดีเวลูเดียร์ตัวเราเวลูเราตัวเราเล่มมาแข็งบ่าวไอ้จามันนี่ยาพงยูดีเวลมาแข็งบ่าวเล่มมาแข็งตัวเราแอนออร์เลยแต่เราดูดีฮะเวลน่ากูไล่หนีได้ใช่ไหมแบบที่เราดีพงยูดีเวลมาแข็เออตัวพี่เราเนี่ยเราอ่ะงูลูกขนาดมูสาตากูไปลูกขนาดสุดตัวไอ้มาป้ามูดีบารีตัวตีดีหลังยาเลยพี่ไอ้เราตัวมีเลยงูลูกมันแข็งสุดบารีเลยไปลูกจ่าเลยเส้นมันจ่าเลยมีคนเนี่ยมีราจามีดิมีนู่นก็บารีเลยไปลูกจ่าเลยบรูนี่จ่าเลยสุดที่เชียงไล่เขยสุดคอยตัวเรียกตัวจ่าเลยไล่ลายมันเชื่อมจ่าดูดีอ่ะโอ้ได้ยังตาโรรีพิเศษเดียโอ้ได้ยังธรรมารีกูจริงตรงนี้เดียวกูรีพิเศษเดียตัวเส้นมันจ่าเลยไอ้ลูกเจ้าบาจูรีชิดเลยสิ่งที่ยิ่งเชื่อเนี่ยอับจุ๊บจ่าเลยครับซึ่งมันจะอะไรก็รู้เลยจริงๆอย่างละจริงๆอย่างเลยตัวไรน่ะจริงๆอย่างจริงๆตาตาหน้าจุ๊บจ่าจุ๊บจ่านี่แหละจุ๊บจ่าตัวนั้นจุ๊บจ่าเลยแล้วสักอะไรอ่ะตัวนั้นว่างวิการนี่ใครมาวิการอะไรเนี่ยขาดใจหรออินจีเดวุฒิเดผอมวินเดวุฒิเดอุทกฤษเอาเนี่ยสุดหรอช่วยทำว่าอย่างอันไหนตัวตีลาไปงั้นอย่างอันไหนตัวตีลาไปอันไหนเนี่ยขามาที่งูมันจีร่ะมอร์เลดีไปงั้นจะสิ่งนี้ได้ขาดใจหรอที่งูมันจีร่ะคนนั้นก็ตีลาไปงั้นเนี่ยสาบิช่วยทำตัวละจีร่ะจำมันนี่มาตาตาหน้าจุ๊บได้ปงสังเลยอย่างนะสุดตีน่าก็เชื่อใจมีตาตนาพิจารณาเช่นบาร์เลยตีน่าพิจารณาตาตนาพิจารณาสุขเรียกว่าจุนันเวนีราบะนะอาจารย์ว่าจุนันตีน่าไม่พิจารณาปงใจกูจุนันเส้นสายเต็มบาร์เลยปงเนี่ยพอเต็มบาร์เลยนะใช่ไหมน่าจะคือว่าเฉพาะพงศ์นี่แหละเวียมันนี่เรียกขาจาร์เกลูรูรีวายตีลูเป็นยังเฉพาะพงศ์นี่แหละตัวผาตัวก้ามองมีลาบะเอร่าอาบัติบาร์เอร่าก็อุจินเลยยังไม่พิจารณาก้ามองหน้าก็วินิจฉัยพี่ไม่ชิวพี่อะไรกันเลยก้ามไม่ชิวถ้าพี่แม่อุ้งนู้นอยู่เท่าไรมาจ้ารู้ว่าสิ่งมันเปลี่ยนเนาะอยู่เท่ามาจ้ารู้ยังวินิจฉัยเลยยังวินิมาอยู่เท่าจ้ารู้เช่นยังเรื่องราวชาบีตัวยามไม่สุดอุบลิชีเลยแล้วเลดี้ยังยังนี่ยามไม่เชื่อเรื่องยังนี่ยามไม่สุดอุบลิชีเลยอยู่เท่าอย่างไรจ้าเลยเมื่อไรอย่างไรจ้าอุ้งนู้นของนี่ยังยังท่าไม่เลดี้เชื่อเรื่องยังยังท่าไม่เราจีรู้เช่นเลยลีดองแต่ปูมันจีเอาลีดองเราไปจีเอาไหมฉะนั้นสิ่งนั้นจีเก้าเจ้าเชียงว่าเราพัดลมไม่เอาลีดองเราก็เราไอ้เราอุ้งนู้นมิสิตส่งจี้ยามไหมแล้วเด็กยิงยิงลมไม่เอาก้าซีอาร์ในไก่พี่เราเลียยามไม่พี่ยามไหมเชียร์ยิงยิงมันไม่เอากี่ยารีบานี่ยามไม่สุดหรอกแล้วเด็กเชียร์ยิงยิงลมไม่เอาอู้ทำยังลงอะไรยังเราชาลมไม่เอาเราก้ามองลุ้นชีเจ้าอยู่อย่างเดียวมาเมาอินเนาะพี่ชีเลยตอนนี้ตอนนี้นี่กูเมาอินเนาะพี่ไม่ชีบ่าวเนาะตอนนี้นี่มาเมาอินพี่ไม่ชีบ่าวใช่ไหมนอกจากว่าการกามาเรียวิมานีอายุงซงกัจฉินเนี่ยนี่เป็นมาลาโปทาลุลาโปลุชินพงพงเนี่ยแหละคันโลยาบาไม่ยาบาอูเนาะอุซโนยะฮันโดรีกาญะญณีสาซาลุไม่ยาตะลุญณีสาอูอักขันทาลุแลไม่ยาอูเอ้อจ้องโหรโปทาลุยาเรพงญีโกแกลุโดไม่ยาอูโอเคจ้องมากัปปิยาชื่อเดโกยินชื่อเดสอยินโนพูตุโดชื่อเดสอยินโนโกยินโนจ้องตาโรกัปปิยาโรกามะแนโมเลมาพงญีโกแกนโนยาအဲ့တော့ဘုန်းကြီးကိုယ်တိုင်ကညနေခရေကတိတ်ထားတယ်ရေကက်တိရေကက်တိတိုင်းမှာထည့်ထားတယ်မနေ့ကမှထုတ်စားတယ်ဆိုရင်တော့ဒါမအဆက်တော်ဘူးလေအဲကြောင့်တို့ကစားစရာကိုမနေ့မိုးမလင်းမရှင်ကက်ကိုမကက်ရတာ7နာရီကျော်သွားပြီဆိုရင်လုံးဝမကက်ရအောင်မြန်မာနိုင်ငံဆိုင်ဆက်တော်ရှင်နဲ့ဆိုရင်ပေါ့နော်ငုံလွှဲသွားပြီဆိုရင်လုံးဝမကက်ရအောင်တင်ကျေးဇူးပါရှင်ဗျာရှင်ပြတ်ကြားပါလားဗျာကြားပါတယ်မေးလို့ရပါတယ်ရှင်ပြတ်ဟိုလေတပည့်တော်ခုနကိုနေမျိုးထက်လည်းပြောသွားတာပေါ့နော်ဒီဖုန်ကြီးเจ้าနေမှာဒီမင်္ဂလာဆောင်စသဖြင့်လူမှုရေးဆိုင်ရာပေါ့ဟိုပွဲလမ်းတပည့်နေကျင်းပါတာပေါ့နော်ဟိုအဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုတပည့်တော်တို့အိမ်ဆိုလို့ရှင်လည်းဖုန်ကြီးเจ้าနဲ့ကဲ့ရပါဗျာအဲဒီနေ့ဒီနေ့ဆိုလို့ရှိရင်လည်းမင်္ဂလာဆောင်ပေါ့ရှိပါတယ်အဲကျင်းပါတယ်ပေါ့နော်ဒါပေမဲ့ဟိုတပည့်တော်တို့အနေနဲ့ကြာတော့ဒီအတန်နေပါကြာလို့ရှိရင်လည်းတပည့်တော်တို့အနေထားနဲ့ကဟိုเจ้าနိုင်ဖုန်းကြီးကိုလည်းပြောဖို့အဆင်မပြေပါဘူးခင်ဗျာအဲပြီးတော့ဒီကျင်းပါမင်္ဂလာဆောင်ကျင်းပါတယ်ပေါ့နော်ဒီဥစ္စာပေါ့လူပုဂ္ဂိုလ်လည်းတပည့်တော်တို့သွားပြီးရောဒီလိုမျိုးဝင်းနီးရှိရဲ့အတွက်ကြောင့်ဆိုတာတပည့်တော်နေလည်းပြောဖို့ဟိုအဆင်မပြေပါဘူးခင်ဗျာဟိုဒီဘယ်လိုလဲပြောမိအောင်မှပဲဒီရက်ကွက်ကလူစုလူဝေးနဲ့မုံလိချင်းကိုခံရပါမယ်ခင်ဗျာအဲအဲ့လိုမျိုးဖြစ်တဲ့အခြေအနေရက်မှာဒီလိုမျိုးအရှင်ပြဝီနီးနဲ့
ကျွန်တော်ဝီနီပါဒနာပြန်ထုံးကားဖို့အတွက်ကလေတန်ခါပိုင်းကိုပြုပြင်ဖို့နည်းနည်းခက်တယ်လူပိုင်းကိုပဲဦးဇင်းတို့ပြုပြင်ရှင်တယ်ပြုပြင်ဖို့ဆန္ဒလည်းရှိတယ်အဲ့အတွက်လည်းဦးဇင်းတို့ကြိုးစားနေပါတယ်လူတွေဝီနီသိရမယ်နံပါတ်1เนาะလူတွေဝီနီသိပြီးတော့လူတွေအားလုံးကဝီနီတော့နဲ့မညီတာကိုအားမပေးဘူးမလုပ်တော့ဘူးဆိုရင်ဒီကိစ္စတွေကကြက်တန်းကရက်သွားမှာပါနော်ခုနကဦးဇင်းခုနကပြောသလိုပေါ
ဘူးဆိုရင်ဒီကိစ္စတွေအားလုံးကပြီးသွားမှာအဲကြောင့်မဆိုလို့လူတွေဝီနီတီကိုသိရမယ်သိတဲ့အတိုင်းလဲဆိုလို့လူတွေဟာလိုက်နာဆောင်ရွက်တင်တယ်ဒီလိုဆိုရင်ဘုန်းကြီးတွေကအော်တိုမက်တစ်ဝီနီထိမိသားဖြစ်သွားလိမ့်မယ်နော်ခုနကဥပမာငွေလူတဲ့ကိစ္စဘုန်းကြီးမြန်မာနိုင်ငံမှာဆိုရင်ကတနိုင်ငံလုံးကသာကဲဘုန်းကြီးတွေကငွေမလူကြတော့ဘူးဆိုလို့ရှိရင်ဘုန်းကြီးတွေတပည့်ဆိုင်ထိုင်တာတွေလည်းအလိုလိုပြောက်သွားမယ်နော်ခုနကလိုဟိုတော့ဘီယာတွေအချက်တွေခုကြောင့်ကိုယ်ကဝယ်တော့တာတွေလည်းပြောက်သွားမယ်လူခိုးထွက်တာတွေလည်းပျောက်သွားမယ်အဲကြောင့်ဦးဇင်းတို့လူတွေဘက်ကသာဝင်းနည်းနဲ့မကြီးတာတွေကိုအာမပေးဘူးကိုယ်တိုင်လည်းမလုပ်ဘူးလုပ်တဲ့ပုဂ္ဂိုလ်တွေလည်းအာမပေးဘူးခြောင်ရမယ်ဟဲ့ဆိုလို့ချင်းတော်တော်လေးကိုမြန်မာနိုင်ငံရဟန်းတော်တွေဝင်းနည်းကအထင်းမိသားဖြစ်သွားလိမ့်မယ်နော်အဲကြောင့်လူဝင်းနည်းရဟန်းဝင်းနည်းတော်တော်များများတယ်လူတွေနဲ့ပတ်သက်နေတယ်လူတွေနဲ့ဆိုင်နေတယ်လူတွေဘက်ကသာမအပ်တာတွေကိုမလူကြဘူးအာမပေးဘူးမလုပ်ကြတော့ဘူးဆိုရင်ဒီဟာတွေအကုန်လုံးပြီးသွားကြပါပါနော်ပြီးသွားကြပါပါခွန်ကြီးကလုံချင်ပါတယ်ဆိုရင်တော့ဒီဟာအာမပေးဘူးမလုပ်ဘူးဆိုရင်ဘာမတက်နိုင်ဘူးလေဟုတ်တယ်မလားမတက်နိုင်ဘူးနော်အဲကြောင့်သူတို့ဟိုဒကာဓမ္မတွေအနေနဲ့ဝင်းနည်းမြမြလေ့လာပါပြင်အဲ့ဒါတွေကိုလက်တွေ့အကောင်နဲ့ပေါ်ကြပါလို့ဥစ္စာတိုက်တွန်းပါတယ်နော်ကျမပြာဟိုအဲ့ဒါဆိုလို့ရှိရင်ရှင်ပြာဒီလိုမျိုးဟိုသတ်မှတ်တဲ့အဖွဲ့အစည်းတစ်ခုကတပည့်တော်လို့ဆိုလို့ရှိရင်လည်းနားမလဲပါဘူးရှင်ပြာအခုမိတ်ကြားမှာပဲတပည့်တော်ဆိုလည်းတော်တော်များများကိုနားမလဲခဲ့ပါဘူးဘုရားဝင်းနည်းနဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့တော့တပည့်တော်နီးတူလည်းနားမလဲပြီပေါ့ဟိုမှာတပည့်တော်မိသားစုဆိုလည်းနားလည်းမထင်ပါဘူးခင်ဗျာအဲ့လိုမျိုးလူအများစုကနားလဲအောင်ဘယ်လိုမျိုးပေါ့ဒီဥစ္စာအောင်တဲ့ဒီအဖွဲ့အစည်းတော်လကောင်းပေါ့နော်တခုခုကနေပြီးတော့ဟိုစီကန်းကြတော့လကောင်းဒီနားလေအောင်ဆုံးမတဲ့ပေါ့ဖွဲ့စည်းတစ်ခုခုဟိုဆရာတော်တဘာဘာစသဖြင့်ရှိခဲ့လို့ရှိရင်တော့အားလုံးဟိုအဆင်ပြေလိုက်နာနိုင်မယ်လို့နှိစက်လာမယ်လို့ထင်ပါတယ်ခင်ဗျာအဲ့ဒါကဦးဇင်းလို့တွင်ကြောင်လောက်ရမှာပေါ့နော်တွင်ကြောင်လောက်တဲ့အခါမှာလို့အဖွဲ့စည်းတွေနည်းနည်းများလာမယ်အခုလည်းဦးဇင်းတို့မြန်မာနိုင်ငံမှာဆိုရင်လည်းဒါဝီနီလေးထားတဲ့အဖွဲ့တွေလည်းသူကနဲ့သူတော့ပေါ်လာကြတယ်ပေါ့နော်ရဟန်းတော်တွေအဖွဲ့စည်းလူအဖွဲ့စည်းတွေရှိတော့ရှိလာကြပါပဲအရင်ကတော့နည်းပါသေးတယ်အဲ့တော့တက်ဆိုင်ရာအားနိုင်ပိုင်းအဖွဲ့စည်းပိုင်းတော့ပိုကောင်းပါတယ်ဟိုတန်ခါမဟာနာယကဥပဒေတရားရှိတယ်အရင်ဦးဆုံးလို့ရေးထားပြီးသားတွေရှိတယ်တန်ခါမဟာနာယကလက်ဆွဲတွေထဲမှာရောအများကြီးပဲဒီဥပဒေတွေရှိတယ်ဥမာတန်တော်တွေကိုရင်တွေမျိုးလေတွေမှာလူမခံရဘူးလို့ဈေးမှာလူမခံရဘူးဒီဟာတွေကရှိပြီးသားတွေအဲ့တော့အဲ့ဒါတွေကိုဦးဆုံးလို့ပြန်ပြီးအကောင်တွေပေါ်ဖို့လိုတယ်အဲ့တော့တန်ခါအဖွဲ့စည်းဘက်ကလည်းပါလာရင်တော့ပိုကောင်းတာပေါ့နော်လူဒီလူဖွဲ့စည်းဒီမကပဲနဲ့တန်ခါအဖွဲ့စည်းပါပါလာခဲ့ရင်တော့ဦးဆုံးလို့တိတ်ကောင်းတယ်သူတပြည့်တော့ဦးဆုံးလို့အာနာပိုင်းအဖွဲ့စည်းတွေပါပဲအာနာပိုင်းအဖွဲ့စည်းတွေကဟိုအာနာဆက်ပေါ့နော်ဦးဆုံးအာနာဆက်အကူကြီးလိုအပ်တယ်ဓမ္မဆက်အာနာဆက်ဆိုတာရှိတယ်။ဒါလို့မင်းတို့မင်းလက်ထက်တုန်းကဒီဥစ္စာလုတ်ခဲ့ပူပါလေ။နော်။မင်းတို့မင်းလက်ထက်တုန်းကဓမ္မဝိနည်းပြန်တန်းဆိုပါစာမျက်နှာဒီနေ့ခေတ် A4 size နဲ့အဲ၅မျက်နှာလောက်ရှိတယ်နော်။ A4 size နဲ့၅မျက်နှာလောက်ရှိတယ်။အဲ့ဒီဓမ္မဝိနည်းပြန်တန်းကြီးတစ်ခုကိုထုတ်ပြန်ခဲ့ပူတယ်။အဲ့ခုနကရဟန်းတော်တွေကိုမင်းမလူရဘူးဆိုတာတို့ခုနကဘေးနေဟောတာတွေမလောက်ပါဘူးဆိုတာတို့အဲ့ဒီမျိုးပုံကိုယ်တွေကိုကိုယ်လည်းမကိုယ်ကိုရဘူးလူလည်းမလူရဘူးဆိုတာတို့ပြန်ခဲ့ဘူးတယ်အဲ့ဒီတစ်ခေတ်ကတော့နည်းနည်းလေးအောင်မြင်ခဲ့ဘူးတယ်ပေါ့နော်ဘယင်ကိုယ်နိုင်ငံကိုထုတ်ပြန်တာလေအဲ့အဲ့လိုမျိုးဘေးနေဟောတဲ့ဘုန်းကြီးတွေကိုကိုယ်ွယ်လို့ရှိရင်အေးယူမယ်ကိုယ်ွယ်တဲ့ပုဂ္ဂိုလ်ကအေးယူပါနော်အဲ့တော့အာမပေးရဘူးအကေးဘေးနေဟောတဲ့ပုဂ္ဂိုလ်ကိုကဆွေမျိုးဆက်ဆက်ကကိုယ်ွယ်လာလို့ဆွေမျိုးဘုန်းကြီးမို့လို့ကိုယ်ွယ်ချင်ပါတယ်ဆိုရင်အဲ့ဒီဘုန်းကြီးကိုအဲ့ဒါတွေဆွန့်ခိုင်းရမယ်ရှင်မရဓာတ်တွေမလုံးနဲ့တော့လို့ဆွန့်ရမယ်ရှင်မရဓာတ်တွေကိုဆွန့်မှတပြည့်တော့ကိုယ်ွယ်လို့ရမှာဘုရားဆိုတာဘုန်းကြီးကိုချောက်အောင်ပါမဟုတ်ရင်အဲ့ဒီဘုန်းကြီးကအဲ့ဒီအလုပ်တွေကိုအဲ့ဒီထိုးတာတွေကိုမစုံဘူးဘေးနေဟောတာတွေကိုမစုံဘူးဆိုရင်အဲ့ဒီဘုန်းကြီးကိုမကိုယ်ွယ်ဘူးအဲ့ဒီပုံစံမျိုးကိုမင်းတို့မင်းလက်ထက်ကလုတ်ခဲ့ဘူးတယ်လုတ်ခဲ့ဘူးတယ်နောက်စတ္တသင်္ကန်နာခက်မှာလည်းပဲဟိုဆယ်ချက်ထုတ်ပြန်ခဲ့ဘူးတယ်ဘုန်းကြီးတွေငွေလူမခံရဘူးဆိုတာပါတယ်အဲ့ထက်မှာပါတယ်ငွေမလူရဘူးဆိုတဲ့ဥပဒေလည်းပါတယ်ဒါပေမဲ့အဲ့ဒါလည်းမိမိပြတ်ပြတ်ဖြစ်သွားကြတာပေါ့နော်အကြောင်းဥစ္စာလို့အာနာဆက်ဓမ္မဆက်နှစ်ခုပေါင်းပြီးတော့လုတ်ရင်တော့အောင်မြင်မယ်အဲ့တော့လက်ရှိနေသားမှာအာနာရှင်ဒီအာနာရှိတဲ့ပုံကိုယ်တွေဘက်ကအကူကြီးမရခဲ့ရင်တော့မှဥစ္စာလို့ဖြည်းဖြည်းနဲ့ဒီလူဖွဲ့စည်းတွေတန်ခါဖွဲ့စည်းတွေနီးစက်နီးစက်ပေါ့အဲ့တော့လောက်ကြမှာပေါ့နော်ဟိုသက်ဆိုင်ရာအာဏာပိုင်ဖွဲ့စည်းတွေမှာကြာဦးစလို့တယောက်ပဲတည်တည်နှစ်ယောက်ပဲတည်တည်ငါးယောက်ပဲတည်တည်ဆယ်ယောက်ပဲတည်တည်စူးစမ်းကြမှာပေါ့နော်အခုဦးစလို့ဆိုရင်0ကဆက်လာခဲ့တာပဲအခုဆိုရင်တော်တော်များများမြန်မာနိုင်ငံမှာတ
ီလာကြပြီ online ပေါ်မှာလည်း donation ကြဒီကိစ္စတွေရေးလာကြပြောလာကြဟောလာကြပြီလေအရင်နဲ့ဆိုင်အများကြီးတော့တိုးတက်လာပြီလို့ဆိုလို့မြင်ပါတယ်နော်ကျမပါဗျာ။ဟိုနောက်တစ်ဆက်ကတော့အရှင်ပြဒီငွေငွေမလူအောင်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဟိုနေမကောင်းတဲ့အတန်ကားတွေပေါ့တချို့လမ်းမရှောင်းနိုင်တဲ့အတန်ကားရဟန်းတန်ကားတွေလည်းရှိပါတယ်ဗျာတချို့ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ပူလိုအပ်တဲ့အခက်ခဲကိုဒီကုကိုတဲဒီတကားကမားတွေရဲ့အရှင်ပြခုနမိန်ကြားတော့မဟုတ်ဘူးဟိုအိမ်ရှိမှာရက်ပြီးတော့ဒီပူလိုအပ်တဲ့အခက်ခဲဟိုမှာဝါစာအုပ်လူလန်းတာကိုသူရှိရဆိုရင်အဲ့လိုမျိုးတခြားအလူကန်အလူွယ်ပစ္စည်းကိုငင်းပငင်းပြီးတော့ဟိုစာအုပ်လိုရှိရဆိုရင်အဲ့လိုမျိုးမိန်မယ်လို့ရှင်ပြမိန်ကြားခဲ့ပါတယ်ဒါပေမဲ့ဟိုတကယ်နေမကောင်းတဲ့အဲဂီလာနာတန်ကားတော့လေသူပေါ့နော်စကားပြောလို့လည်းခက်ခဲရှိနေတဲ့ဆေးရုံတက်တဲ့တန်ကားတွေကြတော့သူတို့ရဲ့ဒီဆေးဘွားကစသဖြင့်အဲ့ဒါကိုတပည့်တော်ကလူလန်းဟိုတရာပေါက်ပြီးလူလန်းခြင်းတဲ့အခါမှာဒီနှစ်ဦးနှစ်ဖက်အပြစ်မရှိအောင်ဘယ်လိုမျိုးလူလန်းတင်ပါတယ်နောက်တစ်ခုကကြတော့ဒီတရားအခုဆိုရင်ဒီ online ပေါ့နော်တပည့်တော်စက်မရေးပေါ့စက်မရေးခက်ခဲကိုပစ်ကြောင်းဒီအပြင်ထွက်ပြီးရောတရားအမထုတ်နိုင်တဲ့ချိန်မှာဒီ online နဲ့တရားဟောပြောဝေးရရှိပါတယ်ခင်ဗျာဇွန်စားသဖြင့်ပေါ့နော်အဲ့ဒီကျဒီတရားရဖို့အတွက်တို့တို့တရားဟောပြောတဲ့အတွက်တို့တို့ကျေးဇူးတင်တဲ့အနေနဲ့ဒီတရားဟောပြောဝဲပေါ့အကျင့်ပါပြတို့တို့ပတ်စံထူတာတွေပါရှိပါတယ်ဗျာအများဟိုအဲ့လိုမျိုးတွေနဲ့ပတ်သက်ပြီးတော့လေဟိုအပြစ်မရှိအောင်ပေါ့နော်ဘယ်လိုမျိုးလှူဒန်းတင်ပါလက်ချက်ပါဗျာတို့တို့ပြောတာအဲ့တော့အဲ့ဒါကတို့နှစ်မျိုးရှိပါတယ်နော်ကပ္ပိယရှိရင်ကပ္ပိယကို SFP တော့လူပုံနဲ့ကပ္ပိယမရှိတဲ့အခါမှာလူပုံနှစ်မျိုးရှိပါတယ်အဲ့တော့ဒီနားမှာဟိုကပ္ပိယရေလို့မဟုတ်ဘဲနဲ့ပေါ့နော်လူတူတူတယောက်ရှိတယ်ဆိုရင်ပေါ့နော်တောင်းတာပဲရှိရှိဖုတ်သူတာပဲရှိရှိလူတူတယောက်ရှိတယ်ဆိုရင်အဲ့ဒီလူလက်ထဲမှာကိုပြောကျိုးချောင်းပြောပြပြီးတော့ပတ်စံကိုအပ်ပြီးတော့သူ့ရှိကိုဆရာတော်ရှိလည်းခေါ်သွားရပေါ့နော်အဲ့တော့အရှင်ဘုရားဒီလူထံမှာတပည့်တော်ဝိထုငွေဘလောက်အပ်ထားပါလဲအရှင်ဘုရားလူရှိတဲ့အခါမှာဒီပတ်စံမှာနေဖြစ်ပေါ်လာတဲ့ပစ္စည်းကိုလူထံမှာပေါ့နော်မတသိန်းဆိုရင်တသိန်းထံမှာဖြစ်ပေါ်လာတဲ့ပစ္စည်းကိုလူထံမှာလို့ဘုန်းကြီးကိုချက်လိုက်ရင်အပ်သွားတယ်ဘုန်းကြီးကင်စရာမလိုဘူးနော်ကပ္ပိယလည်းရှိစရာမလိုနိစ္စတဲ့ပုဂ္ဂိုလ်တဦးတယောက်ကိုခေါ်သွားပြီးတော့ပြောပြခဲ့လို့ရတယ်ဒါကလူပုဂ္ဂိုလ်ရှိတဲ့အချိန်မှာပုဂ္ဂိုလ်ထံမှာအပ်ပြီးတော့လူထံနေပေါ့နော်ဘသူမှမရှိဘူးမှတော့ကြောင်းပေါ့နော်ခုနက online ပေါ်ကနေရဟောလို့ဆရာတော်ကိုဝိထုငွေလူချင်တယ်ဝေးရောက်နေတယ်ဟုတ်နော်အဲ့လိုဆိုလို့ရှိရင်ဦးဇနောကဘာလုပ်ရတယ်လဲဆိုတော့မိခွန်းနှစ်ခု၆ရတယ်ရှင်ဘုရားကပ္ပိယကာရကညွှန်ကြားပါဘုရားလို့နံပါတ်၁၆ရတယ်နော်ကပ္ပိယကာရကကိုညွှန်ပါလို့၆အဲ့တော့ဆရာတော်ကပြောမယ်ဘုန်းကြီးမှာကပ္ပိယမရှိဘူးကပ္ပိယရှိတယ်ဆိုရင်သူကပ္ပိယတရားကိုပြောလိုက်မယ်လေဒကမာကြီးဒီကပ္ပိယတော့ရှိတယ်အဲ့ဒါကပ္ပိယဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့သူလို့ရတယ်နော်ဒါကနံပါတ်၁၆မှာကကပ္ပိယရှိပါညွှန်ကြားပါဘုရားပေါ့နော်ကပ္ပိယကိုညွှန်ကြားပါဗျာလို့ချက်ရတယ်။အဲ့ဒါဘုန်းကြီးကကပ္ပိယကိုညွှန်လို့ရပြီ။ဘုန်းကြီးကပ္ပိယတော့ဘသူပဲဆိုဖုန်းနံပါတ်တွေပါလေးစပေးလို့ရပြီ။အဲကပ္ပိယလည်းမရှိဘူးဆရာတော်ကပြောမယ်။ဘုန်းကြီးမှာကပ္ပိယမရှိဘူးလို့ပြောမယ်ဆိုလို့ရှိရင်နံပါတ်1ကပါလေးဆိုတော့လုံချုံရရက်ကိုညွှန်ပါဗျာလို့ချက်ရတယ်။နော်။လုံချုံရရက်ကိုညွှန်ပါလို့ချက်ရတယ်။အဲ့ဒါလုံချုံရရက်ကိုညွှန်ပါဆိုလို့ရှိရင်ဘုရားဆရာတော်နဲ့တိုက်ရိုက်ရှိတယ်ဆိုလို့ရှိရင်တော့ဆရာတော်ရဲ့တက်တာတို့ဗီဒီယိုတို့မှာထားခဲ့ပေးလို့ရတယ်။တွေ့ငယ်ကိုနော်။ဆရာတော်ကမကတ်ဘူး။ဆရာတော်ပြောပြတယ်ဆရာတော်ကအေးဒီတက်တာတော့လုံချုံတယ်။ဒီဗီဒီယိုကတော့လုံထားပေးရလို့ရတယ်။ဒါကတိုက်ရိုက်ရှိတဲ့ဒီပေါ့။အကေရင်းနှီးခင်းလို့အဝင်းရောက်နေတဲ့နိုင်ငံခြားရောက်နေတဲ့တရားဟောတဲ့ဆရာတော်ကိုတွေ့ချင်လဲဆိုရင်တော့အဲတရားဟောဆရာတော်ကလည်းဝင်းနှီးနားလည်မယ်ဆိုလို့ရှိရင်တော့မာနီးရှိလဲဆိုတော့ဒီနေ့ခေတ်ကဘန်အကောင့်တွေရှိတယ်။နော်။ဘန်အကောင့်တွေရှိတယ်။အဲ့တော့ဆရာတော်အနေနဲ့ဝင်းနှီးကြွားချင်တယ်ဆိုရင်ပေါ့ဝင်းနှီးနားလည်တယ်ဆိုလို့ရှိရင်တော့ကမ္ဘာကြီးကတစ်ချောက်မယ်။အာအရှင်ဘုရားလုံချုံရက်ကိုညွှန်ပါဘုရားလို့ပြောရင်ဘုန်းကြီးကအေးဒီဘန်အကောင့်ကတော့လုံချုံတယ်လို့ပြောလို့ရတယ်။နော်။ဘန်အကောင့်တစ်ခုကိုလုံချုံတယ်လို့ပြောပြခွင့်ရှိတယ်။အဲ့ဒါရင်အဲ့ဘန်အကောင့်ကိုကမ္ဘာကြီးငွေလဲလိုက်လို့ရတယ်။အဲ့လိုမျိုးရှိတယ်။အဘန်အကောင့်ကိုလုံချုံအောင်ရက်လို့သတ်မှတ်ထားပြီးတော့ညွှန်ကြားကောင်းတယ်ပေါ့နော်။ဟိုဘုန်းကြီးကနေပြီးတော့ဘန်အကောင့်ကိုထည့်လိုက်ပါလို့ပြောလို့တော့မရဘူး။ဘန်အကောင့်ဒီလုံချုံတဲ့နေရာတစ်ခုဖြစ်တယ်လို့ပဲပြောပြခွင့်ရှိတယ်။အဲ့လိုဆိုရင်ကိုကအဲ့ဘန်တဲ့ကိုအကောင့်ထဲငွေလဲပေးလို့ရပါပါပဲ။နော်။အဲကြောင့်ဒါရိုက်ရှိတယ်ဆိုလို့ရှိရင်လူပုဂ္ဂိုလ်တဦးထံမှာအပ်ပြီးတော့၆လို့ရတယ်။ဒါရိုက်မရှိဘူးဆိုလို့ရှိရင်ခုနကလို့ဘန်အကောင့်ထဲကိုလွှဲပြီးသူပေးလို့ရတယ်နော်။တင်ပါခင်ဗျာ။နားလည်ပါပြီခင်ဗျာ။ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။ဘုရားကြောက်ပါလား။ရှင်ပြကြားရပါလားဗျာအဲပါတယ်ဟုတ်အော်ရှင်ပြကနငွေကြိုင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီတပည့်တော်ရဲ့အတွေ့အကြုံကြီးပြောပြခြင်းလို့ပါတပည့်တော်စေယုံကိုစာတင်သားပေါ့နော်ရှင်ပြ तू ကနိုင်ငံခြားသားပါကိုရီးယားစာတင်သားပေါ့ဗျာအဲ့ဒါကိုရောက်လာတယ်တက္ကပြရတွေပါရတော့မပါဘူးဗျာအဲတန်ဃာတော်၃ပါးလောက်ရောက်ပြီပေါ့နော်ရောက်လာတဲ့အခါကျတော့အဲယောဂဝိညာပြောတယ်စေးတွေပါတွေကုပေးတယ်ပေါ့နော်အဲ့ခါကျတော့တန်ဃာတော်ကအဲ့တုန်းကငွေမကြိုင်ရဘူးဆိုတာတပည့်တော်တို့ကမတိခဲ့တဲ့အခါကျတော့တပည့်တော်တို့ကဟိုဒီလိုပဲပေါ့နော်ဟိုတန်ခါကိုတွေ့တယ်ဆိုတော့ဘုရားဘာသာပြီးပြီးတပည့်တော်တို့ကလည်းစေနာတရာတရားနဲ့ငွေလှမိတယ်ပေါ့စာရေးကလေးနဲ့ထည့်ပြီးတော့အဲ့တော့ तू ကငွေမကန်ရဘူးလို့ပြောပါလေစာတင်သားပါပဲ
เดี๋ยวเจ้าเนาะตะบี้รอตึกไม่รู้มันไม่มีหรอกบ่เนาะวิมกายก็เปียรอตะบี้รอไม่บาเลยเช่นพญาดีก็บ่รู้ยောက်ลาบาเลยพญาบ่เนาะไอ้กะจารอตัวบัสกาซีลาบาเลยเด้เออบัสกาซีลาเลยสรอ๋อๆบัสกาก็ตังการอรีอยู่เนาะตัวก็ไม่กลับบ่เนาะเอ้าสู่ตะบี้รอหัวบ่เนาะที่งวยโหเช่นพญาไม่ไก่มุสรุษิ่งเลยตะบี้รอแท็กซี่เนี่ยเปลี่ยนปุ๊บไปบ่มั้ยพญาเช่นพญาก็บ่เนาะไอ้หลูမျိုးเปียรอเลยแท็กซี่เนี่ยแล่ไม่คันโหว
ติดตัวอะไรบ่เปียเปลี่ยนได้ตัวได้ตัวอะไรบ่ไอ้หลูนี้แหละเปียวบาดิอะนั้นเนี่ยน้องซ้องเนาะตะบี้รอเลยบ่มาแลหลูลงไม่ได้ขาจ้ะรอโหโหเยบ่เนาะเยๆเยก็ไม่สรอกเยอ่ะเล็กขันมาเลยเปียเอ้อนาวพี่รอฉุเยบ่เนาะอะเล็กขันมาเลยเปียเอ้อตะบี้รอสรุปล่ะก็รอบาเลยสรอกดีโลမျိုးบ่เนาะโหโหเมษาพญาရှင်เล็กแท้ก็วินิจฉัยชื่อแก่ตัวเลยเว้ยกาลานี่ยืนช้อล่ะเลยคําว่าโหวินิจฉัยย่อเยอะล่ะนี่แหละชื่อมั้ย นะพี่รอตะกะตะกะมาริบะกะน้ําเลยอ่ะนี่แหละชื่อล่ะเลยคาจ้ะรอคุณหลูမျိုးนี้ผิดป๊าดาบ่เนาะเปียไอ้รอดาใบแม้เลยตะเกแดนลุ้มเลยสรุษิยเลยลุ้มๆยาบาดีล่ะสรเอาตะพี่รอโหโหดาเลอูตริยามีเลยบ่เนาะเปียเอ้อจังไม่รู้เนี่ย 29 ခိုးတယ်ပြောလို့ရပါမလားဗျာဥမာပြောလို့ရှင်တော့အလုတ်ရှင်ရဲ့အချိန်ကိုလုတ်တမခိုးတယ်ပေါ့သူကအလုတ်ချိန်ကိုမှန်မှန်မလာဘူးရှင်းနိုင်လားမအောင်ဆယ်နိုင်မှလာတယ်ဆိုရင် အရိနာဒါနမှာကြတော့လေသူကဆုံးချုံမှုနဲ့ဆိုင်ပါတယ်နော်အဲ့တော့အချိန်ခိုးလိုက်တဲ့အတွက်ကြောင့်အချိန်ရန်ငွေတော့မဟုတ်ဘူးဒါပေမဲ့အချိန်ကိုအကြောင်းပြပြီးတော့ဆုံးချုံသွားတဲ့ဥစ္စာတွေရှိတယ်ဆိုရင်တော့ဒါအရိနာဒါနမှာမြောက်တယ်လို့ပြောလို့ရတယ်ခုနကတကမိုင်းပြောတဲ့အထက်မှာအလုတ်သမားကိစ္စနော်အဲ့တော့အလုတ်သမားသူ့လောက်အားကငါးနာရီလောက်လိုက်တာကို၄နာရီတန်ဖိုးပဲပြည်တယ်နော်တန်နာရီချို့
ကြမှလာတယ်ဆိုတော့အဲ့မှာအလုပ်ချိန်မှာဆုံးရှုံးမှုတွေရှိသွားတယ်နော်အဲ့လောအားတွေအများကြီးဆုံးရှုံးသွားတယ်ပေါ့နော်အဲ့ဒါကြောင့်ဦးဇင်းတို့ချိန်ခိုးတယ်ဆိုတဲ့နေရာမှာဒီအချိန်ခိုးခြင်းကြောင့်ဆုံးရှုံးသွားတဲ့တန်ဖိုးကိုကြည့်ရတယ်တကယ်ချင်းချင်းတောင်းတဲ့တယောက်ကိုချိန်ထားလို့နောက်ကျတာမျိုးအဲ့ဒါမျိုးမဆိုင်ဘူးအဲ့ဒါအချိန်ခိုးတာမဆိုင်လောသမားနဲ့လို့ချိန်ကိစ္စမှာကျတော့ဒါငွေချင်းနဲ့ဆိုင်သွားပြီနော်အဲ့ဒါကြောင့်ဦးဇင်းတို့အဲ့ဒီနေရာမှာကျတော့ဦးဇင်းတို့အချိန်ခိုးခြင်းဒီတံပစ်ဒီဝိတုငွေကိုခိုးတာနဲ့အတူတူပဲသတ်မှတ်လို့ရပါတယ်နော်တင်ပါဗျာနောက်တစ်ခုကဗျာတပီတော့ရှောက်မိကျင်တာကတော့တပီတော့လို့အဖြူရောင်မှုသားခေါ်တာပေါ့နော်တပီတော့တို့ကတော့ white lies လို့ခေါ်တာပေါ့အဲ့ဒါကတော့တစ်ဖက်သားကိုစိတ်ချမ်းသာရာရစီခြင်းလို့တပီတော့တို့ကအမှန်တိုင်းမပြောဘဲနဲ့ဥမာဆိုလို့ရှိရင်လူနာကဟိုကျမဟိုစာပေါ့နော်ယောဂါစိုးရင်ရလားတီတော့မှလားဆိုလို့ရှိရင်အာဘာမှမဖြစ်ဘူးဘာမှမစိုးရင်ရဘူးဆိုပြီးတော့သူစိတ်ချမ်းသာအောင်လို့ပြောလိုက်မိကြလေမှုသားကတော့မှုသားပါပဲလို့တပီတော့ခံယူထားတယ်ဗျာဒါကတော့ဒါဆိုလေအဖြူရောင်ပဲဖြစ်ဖြစ်အပြာရောင်ပဲဖြစ်ဖြစ်မှုသားကမှုသားပဲပေါ့နော်ဗျာနော်အဲ့လိုပဲယူဆတယ်ဦးဇင်းတို့တောင်မျိုးဒီကိစ္စလေးကိုတောင်မျိုးမာကရွန်ဆယ်တို့ရှင်းပြမှုတာရှိပါတယ်တောင်မျိုးမာကရွန်ရှိစဉ်တော့ကလည်းဒီမလေးကုန်းလေးမြေးဘူးတယ်အဲ့ဆယ်တို့ရှိရှင်းပြတာရှိတယ်အဲ့တော့ဦးဇင်းတို့ဘာမှသီလအနေနဲ့ဆိုရင်တော့ခဏတက္ကမကြီးလျှောက်တယ်လို့ပဲဘလိုပဲဖြစ်ဖြစ်မှုသားဟာမှုသားပဲဒါပေမဲ့အကုသလကမ္မပဒတရား7ပါးထဲမှာပါတယ်ကမ္မဆိုရင်တော့မလျှောက်ကမ္မမလျှောက်ဘူးဒီဥစ္စာကကမ္မမလျှောက်ဘူးသီလပြတ်သွားပြီမဲ့အကုသကံမဖြစ်ဘူးသူကအပြုလို့လဲဆိုတော့ကိုယ့်ရဲ့မူသားစကားကြောင့်တစ်ဖက်သားမှာဘာမှထိခိုက်ဆုံးရှုံးမှုနင်းတာကိုမရှိတော့ဘူးနော်အဲ့တော့ကိုယ့်ရဲ့မူသားစကားကြောင့်တစ်ဖက်သားမှာထိခိုက်နင်းတာမှုမရှိတဲ့အတွက်ကြောင့်အကုသိုလ်ကံမမြောက်ဘူးငရဲလည်းမကြောက်ဘူးနော်ဟိုသီလအနေနဲ့ဆိုတော့ပြတ်သွားတာပေါ့နော်ဟိုသီလအနေနဲ့တော့ပြတ်သွားတယ်ငါးပါးသီလမှာတော့မူတာဝါဒပြတ်သွားပြီမယ်အကုသလကမ္မပဒတရား7ပါးမှာပါတဲ့မူတာဝါဒကံမမြောက်ဘူးလို့ခေါ်ပါတယ်နော်ကျေးဇူးပါဗျာကျေးဇူးပါမမြောက်ကျေးဇူးတင်ပါတယ်ဗျာတပည့်တော်ဒီပါ
ရှင်ဗျာတပည့်တော်ယူသေးစွာရှိခိုးဥတည်လျှောက်ထားပါတယ်ခင်ဗျာရှင်ဗျာဟိုတပည့်တော်အိမ်မှာလေဟိုစာကလေးတွေပါလေအရန်ပေါ်ပါတယ်ခင်ဗျာတပည့်တော်လို့ဒီမှန်ပတင်းပေါက်တွေမှာဆိုလို့ရှိရင်စာကလေးအတိုက်ကလေးတွေအများရန်လောက်ပါတယ်ခင်ဗျာတပည့်တော်အရင်ကတော့အဲ့ဒီအတိုက်ကလေးတွေကိုကျမ်းမာရေးနဲ့လည်းမညီပါဆိုတဲ့အတွက်ကြောင့်သူကမရှင်းပြရင်အတိုက်ကများများလာတော့တပည့်တော်အတိုက်ကလေးတွေကိုဖယ်ပစ်ပါတယ်ခင်ဗျာဟိုအရင်နှစ်တည်းကခုဒီနှစ်တော့တပည့်တော်စိတ်ထဲမှာသူများအတိုက်အမြင်ဖြည့်ဆည်းရရောက်မလားဆိုပြီးတော့ဒီငှက်တိုက်တွေမဖယ်ဘဲနဲ့တပည့်တော်နေနေရပါတယ်ခင်ဗျာတဖြည်းဖြည်းနဲ့ငှက်တိုက်တွေကလည်းပူပူများလာပါတယ်ခင်ဗျာတပည့်တော်အဲ့ဒါပါအတိုက်ဖယ်လိုက်အကုသိုလ်များဖြစ်မလားလို့သိနေပါတယ်ဗျာဆောစကဦးသိန်းပြောတာပါနော်နေတော့ပါတော့ပါသွားပါတယ်နော်ဦးသိန်းတို့ကိုယ်အိမ်တန်ရှင်းရေးအတွက်လောက်တာပါနော်ဟိုပင်းကိုအိမ်တွေပါလေမြတ်စွာဘုရားရှင်းခိုင်းတယ်လေမြတ်စွာဘုရားကိုယ်တိုင်လည်းရှင်းခိုင်းပါတယ်အဲ့တော့ပင်းကိုအိမ်တွေပါလေရှင်းတာလေခုနကပါစိတ်နဲ့ရှင်းမယ်ဆိုတော့ကိုယ်အိမ်တန်ရှင်းရေးအတွက်ပါမြားအိမ်ကိုဖြည့်ဆည်းတာမဟုတ်ဘူးမြားအကောင့်တွေတက်တာမဟုတ်ဘူးအိမ်တန်ရှင်းရေးအတွက်လေဒီစာကလေးအတိုက်တွေကကိုယ်အိမ်မှာချုပ်ထွေးနေတယ်ညှက်ပတ်နေတယ်ကြည့်မကောင်းဘူးဆိုရင်နှလုံးသွင်းပါနော်ဒါအိမ်တန်ရှင်းရေးအတွက်ဟုတ်ဆိုပြီးတော့အိမ်တန်ရှင်းပုံစံမျိုးရှင်းမယ်ဆိုရင်တော့ပြစ်တော့မဖြစ်ပါဘူး။ရှင်းကောင်းပါလိမ့်မယ်။နောက်တစ်ခုကတပြီးတော့အိမ်မှာကြွက်ရှိလို့ရှိရင်လည်းကြွက်ကိုအဲဒီအရှင်ဖမ်းတဲ့လောင်ကြိုင်လေးနဲ့ဖမ်းပြီးတော့ကြွက်ကိုခတ်ဝေးဝေးပေါ့အိမ်ထဲဝေးတဲ့နေရာကိုတပြီးတော့လှုပ်ပါတယ်ဗျာကြွက်ကိုလှုပ်ပါတယ်အရင်ကတော့အခုဟိုတလောကကြွက်ကလေးတစ်ကောင်မိတာကြွက်ကတော်တော်သေးပါတယ်ဗျာ။တေးတော့တပည့်တော်စိတ်ထဲမှာတပည့်တော်အိမ် channel မှာပေါ့နော်အိမ်အပြင်မှာဒီ go round လိုမျိုးရှိပါတယ်ခင်ဗျာအဲ့ဒီထဲမှာလည်းကြွက်ရှိတော့တပည့်တော်စိတ်ထဲမှာဒီကြွက်ကလေးကငေးတော့သူ့မှာတော့မိဘအမေရှိမှာပဲလို့စဉ်းစားမိတဲ့အတွက်ကြောင့်ကြွက်ကိုအဝေးကြီးကိုလှုပ်လိုက်လို့ရှိရင်သူ့အမေနဲ့ကွဲမှာဆိုတော့တပည့်တော်အိမ်ထဲကနေအိမ်မျိုးတော့ထုတ်လိုက်ပါတယ်ခင်ဗျာအဲ့ဒီ go round ပဲနားလေးမှာကြွက်ကိုသွားလှုပ်ထားလိုက်ပါတယ် channel မှာခင်ဗျာတပည့်တော်အဝေးကိုတော့မလှုပ်ပြပါဘူးခင်ဗျာအဲ့လိုလေးတော့တတိထားစဉ်းကျင်ဖြစ်ပါတယ်ခင်ဗျာနောက်တစ်ခုတပည့်တော်မင်းလျှောက်ပါဗျာမင်းလျှောက်ချင်တာအခုဒီတပည့်တော်လေးစာထဲမှာဖတ်ရတဲ့ဟာလေးပါဗျာဒီကျုပ်ဘဲဥကိုခွဲလို့ရှိရင်တီလာယူထားတဲ့ဥပုပ်တွေကဥပုပ်ကျိုးပါသလားဗျာကျုပ်ဟိုနောက်တစ်ချက်ကတော့ဒီချက်ကသိပ္ပံနည်းနဲ့ဖောက်ထားတဲ့ကျုပ်ဆိုလို့ရှိရင်တော့ခွဲလို့ရပါသလားဗျာအဲ့တော့ကျုပ်ကဦးဇနုမမျိုးရှိတာပေါ့နော်ခုနဟိုသဘာဝကျုပ်နဲ့ဒီခုနကသိပ္ပံနည်းကြဖောက်ထားတဲ့ကျုပ်ရှိတယ်အဲ့တော့ယနေ့ခေတ်အသုံးများတဲ့ကျုပ်ကဥစလို့ဒီသိပ္ပံနည်းကြဖောက်ထားတဲ့ကျုပ်များပါတယ်နော်တောကျုပ်ကတော့နည်းနည်းရှားတယ်အဲ့တော့တောကျုပ်ကတော့အကောင်ပေါက်တာဖြစ်လို့တော့ကြောင်းတော့မခွဲကောင်ပါဏာတိပါဒကံထိုက်ပါနော်တောကျုပ်ကတော့ဒီတဘာတော်ဒီမှာသူ့အတူဘွားပေါက်တဲ့ကျုပ်တွေကတော့ပုတ်တယ်တွေဒါဘာတိလခံထားတဲ့ပုတ်ပုတ်ပါဏာတိပါဒပဲလေပါဏာတိပါဒပဲအဲ့တော့ဒီသိပ္ပံနေကြဖောက်ထားတဲ့ကျုပ်တက်ပတ်သက်ပြီးတော့အင်းနေနေပွားတယ်ဆိုတော့နိုင်ငံမှာအင်းပွားတယ်ဆိုတော့ကျုပ်ကလည်းဒါအကောင်ပေါက်တယ်ကျုပ်ကလည်းမပေါဘူးနင်းနေကြတယ်တက်ရှိတတ္တဝါဟုတ်မဟုတ်ဆိုအဲ့ဒါနဲ့ပတ်သက်ပြီးဒါပေမဲ့အများစုကဥစ္စာကိုတက်ရှိတတ္တဝါမဟုတ်ဘူးလို့သတ်မှတ်ထားကြတယ်အဲ့တော့ကျွန်တော်ပါဏာတိပါဒထဲမှာအင်္ဂါ၅ပါးထဲမှာနံပါတ်၁ကတကယ်တက်ရှိတတ္တဝါဖြစ်ရမယ်နံပါတ်၂ကတက်ရှိတတ္တဝါလို့လည်းတကယ်သိရမယ်နော်တက်ရှိတတ္တဝါလို့လည်းသိရမယ်အဲ့တော့ပြင်ဦးဇနုတက်သေးသေးလို့တဲ့စေတနာလည်းပါရမယ်။ပြင်ကိုတက်လိုက်လို့လည်းပြရမယ်နော်။ဆိုတဲ့အခါကျတော့အဲ့ဒီမှာဦးဇနုယနေ့ခေတ်တော်တော်များများကအဲ့ဒီအင်္ဂါ၅ပါးထဲမှာတစ်ချက်ရော့နေတယ်။ဘာလဲဆိုတော့အသက်ရှိတတ္တဝါလို့အတိမမပြည့်တဲ့ကိစ္စပဲ။ဒီကျုပ်ဒီတကယ်အသက်ရှိတတ္တဝါဖြစ်နေပါစေအောင်ကိုယ်စိတ်ထဲမှာဒါဟာအသက်ရှိတတ္တဝါမဟုတ်ဘူးလို့ယူဆတယ်။အသက်ရှိတတ္တဝါမဟုတ်ဘူးလို့ယူဆတဲ့ကြောင့်ဒီကျုပ်ကိုကကြော်စားတယ်ပြုတ်စားတယ်ပေါ့နော်။အဲ့ဒါဆိုရင်ပါဏာတိပါဒကံမထိုက်ပါဘူး။အဲ့ဒါကိုကအသက်ရှိတတ္တဝါလို့ယူဆတဲ့အတွက်ကြောင့်ပါ။ကိုယ်စိတ်ထဲမှာတချို့တော့ဘာလို့ထင်းနေလဲဆိုရင်တော့မလုပ်ကောင်းပါဘူးမလုပ်ကောင်းပါဘူးနောက်တစ်ခုကတပည့်တော်ဟိုအခါကြီးရက်ကြီးပေါ့ဗျာတပည့်တော်မှတင်တာတော့လေကထိန်ထင်ပါတယ်ဗျာအခါကြီးခေရက်ကြီးမှာပြီးခဲ့တဲ့တပည့်တော်မှတ်မိတာနှစ်နှစ်လောက်ကပါဗျာဒီဗဟန်းဘက်မှာဥချင်းမောင်လမ်းမှာသူကဟိုတကယ့်ကိုဟိုစပီကာတွေဘာတွေနဲ့ကားတွေစီတန်းပြီးတော့လမ်းတွေပိတ်ပြီးတော့ကိုတလမ်းလုံးပိတ်ပြီးတော့ကားတွေလည်းသွားလို့မရပါနဲ့လူတွေကဟိုကထိန်လှဲ့တာပေါ့ဗျာဟိုခစ်ပေါ်တချင်းတွေဖွင့်ပြီးတော့လေးကပြီးတော့အဲ့လိုမျိုးတွေသွားလာပြောသွားပြီးတော့အဲ့ဒါအရှင်ပြာကုသိုလ်မဖြစ်ဘဲနဲ့ဒါအကုသိုလ်တွေပါနေမလားလို့ပါဗျာဒီလိုလုပ်တဲ့မှာလားဗျာအတန်လဲဆုံးနေအကုသိုလ်ပါဦးစင်းခေါ်ဘူးပါတယ်ဒီကိစ္စကိုမှန်ပါဗျာကုသိုလ်အမိခံအကုသိုလ်ပေါ့နော်ကုသိုလ်အမိခံကအကုသိုလ်တူလို့ခေါ်တယ်ဝေကုန်ပြီးတော့သူအရနေတယ်ချို့ဆိုရင်ကုသိုလ်လုံးဝကိုမရတာ
ไอ้แท้มาพระสนุกวยแล่นตะเป็งอลูสุราป่าเลยปะสันเนี่ยอายิกงจาขันพี่รอคุณน่ะบောက်ดิงาเดซูรอดิงาเดเมตามินทิมิดิงาปล่อยจฉิญจาเดข้าวเส้นก็တော့กระทิงอลูโลข้าวเส้นตัดไปแม้ดีป่วยด้วยกงจาสิทธิ์ดิอารมณ์มาบากุตุมาไม่อยากบ่าวเนาะดีป่วยด้วยกงจาได้ปะสันเนี่ยบากุตุมาไม่อยากบ่าวอกุตุโกปะสันเนี่ยปี้แหวตุลุဖြစ်သွားပါတယ်မြတ်စွာဘုရားကအဲကြောင့်ကုตุအမိခံဌာနလို့မိကတော့ကုตุအမိခံရတယ်ပွဲအလူလို့အမိခံရတယ်ဒါပေမဲ့ကုตุမရအောင်အကုตุပဲအကြောင်းဆိုတော့အကုตุကိုပတ်စံနဲ့ပြီးဝယ်တဲ့ပုံစံဖြစ်နေပါတယ်ဒီမှာဗျာဒီမှာဗျာအရှင်ဗျာနောက်တစ်ခုကလေဒီအရှင်တန်ဃာတော်တွေတရင်သုံးနေထိုင်တဲ့ဒီเจ้าတော်တွေမှာဒီလူပုဂ္ဂိုလ်တွေပေါ့အထူးသဖြင့်ဒီအမျိုးသမီးပေါ့နော်ဒီဒကမတွေကဒီညံ့ညံ့တွေကိုတဲခုတ်ခွင့်ရှိပါတဲခုတ်သင့်ပါလားဗျာဓမ္မအောက်ထဲမှာပေါ့ဗျာအမှုအောင်ဆိုရင်တော့လုံးဝကိုပတ်ဆက်ဖို့ပေါ့နော်။ဟိုတီချာအမျိုးသမီးဆောင်တစ်ချက်ထားနိုင်ရင်တော့တမျိုးပေါ့နော်။အဲ့ဒါဘုန်းကြီးနေတဲ့အဆောင်ဆိုရင်တော့လုံးဝကိုပတ်ဆက်ပါအောင်။ဘုန်းကြီးနေတဲ့အဆောင်ဆိုရင်တော့ဘာသာဘုန်းကြီးနဲ့ယဟန်ကဒီအမျိုးသမီးနဲ့ကြတော့တမိုးအောက်ထဲမှာအပေါ်ထက်အောက်ထက်ဖြစ်ပါစေပတ်ဆက်ဖို့နော်။လေကားတစ်ခုတည်းဖြစ်ခဲ့ရင်ပေါ့။ဘလက်ထက်ပဲဖြစ်ဖြစ်ငါးထက်တိုင်ပဲဖြစ်ဖြစ်ဆယ်ထက်တိုင်ပဲဖြစ်ဖြစ်တမိုးတည်းဖြစ်နေခဲ့တယ်ဆိုလို့ရှင်လေကားကလည်းဒီတစ်ခုပဲရှိတယ်။ဟိုရန်ကုန်မြို့ထဲမှာဆိုကုနိုတိုက်တွေပါလေဆိုလေကားတစ်ခုတည်းရက်လေကားတစ်ခုတည်း။အဲ့လိုဆိုလို့ရှင်ဦးဇနုကမိုးဘလောက်ပဲအမိုးအခန်းနေဘလောက်ပဲခွဲနေခွဲနေအထက်တွေဘလောက်ပဲခွဲလုံးဝမဆက်တာเนาะအဲကြောင့်ဘုန်းကြီးနေတဲ့ဒီရှိတော့အပေါ်တက်ပြပြအောက်တက်ပြပြဘေးခန်းပြဘယ်မှမလူသမီးတွေမအိပ်သင့်ဘူးเนาะတိသန်ဆောင်ဆိုတဲ့မျိုးပေါ့เนาะအင်းမဗျာတင်ပါဗျာတချို့နေရနေပြီးတော့လေးလာရောက်ပြီးတော့တဲခိုတာတို့ပါလို့ရှိခဲ့နီးတင်ပါဗျာဆိုတော့ဦးစင်းတို့ကြောင်းမှာဆိုရင်တော့ဘယ်မျိုးသမီးမှလုံးဝမအိပ်ရအောင်ခါတော့ကတော့ဘုန်းကြီးတို့ဟိုပါတယ်ဘုကုတ်ကဘုဂုတ်ကခေါ်ရကအလူရှင်တွေတစ်ဖွဲ့အဝေးရလာတာသူတို့ဘုဂုတ်ကလာတာသူတို့ငှားပြီးလာကြတာဦးဇနုကလက်မခံဘူးလေသူတို့အမျိုးသမီးတွေလည်းပါဦးဇနုအကြောင်းရဲ့မူဝါဒရဘာမှမအိပ်လို့မရသူတို့ကပြောတယ်ကားပေါ်မှာအိပ်ပြရစကားပေါ်လည်းမအိပ်နိုင်လို့မရဘူးပေါ့နော်ကျောင်းထဲမှာသလုံးမမအိပ်နိုင်ဘူးဆရာဦးဇနုကျောင်းနေနေမိတ်ကတန်ခါနဲ့ဒီတန်ခါနေတဲ့နေနေမိတ်ကိုအမျိုးသမီးမအိပ်ရနေနေမိတ်လောက်ထားတာဆိုအမျိုးသမီးတော့ညာညာလင်းပဲဆုံးချက်တဲ့လူရှင်လည်းမရဘူးဘာမှမရဘူးလို့ဆရာသူတို့ကျောင်းအပြင်မှာထွက်ပြီးအိပ်ရတာပေါ့နော်တန်ဃာရုံနဲ့ဒီအမျိုးတော်နေလည်းမရဘူးပေါ့နော်ဗျာမရဘူးမရဘူးဗျာအမေလည်းမရဘူးအမလည်းမရဘူးညီမလည်းမရဘူးတင်ပါဗျာတင်ပါဗျာတာလူတာလူတာလူပါဗျာရှိခိုးပါတယ်ဗျာကြားပါလားဗျာကြားပါတကိုင်း6ပါဟုတ်ပြီးတော့မေးချင်တာကတော့ခနင်းပေါ်တန်ဃာတော်တွေကိုတွေ့တဲ့အခါမှာတန်ဃာကုံကိုရီမှန်းပြီးတော့ကြီးညိုပြီးတော့မြဲတမ်းနေရင်ဒါအကောင်းဆုံးလို့ပြီးတော့တည်ထားပါတယ်ဗျာအဲ့တော့ဒါပေမဲ့လည်းပေါ့နော်ဘုန်းဘဝီနီဝိုင်းဆိုင်ရာနဲ့ပြောတော့ကြတော့မနေ့ပေါ်ဒီဘုန်းကြီးအားကျင့်တီလာရှိသလားသူအကျင့်မနေ့ဖွင့်တန်ခါကုန်းနဲ့ညည်းရလားဆိုတာတွေကိုစစ်ဆေးပြီးတော့ဝီနီးနဲ့မကြိုက်ဘူးဆိုလို့ရှိရင်အဲ့ဒါပေါ့နော်ဟိုတပည့်တော်တို့ကအဲမနေ့ပေါ်အဲ့လိုတန်ခါတော်တွေကိုအဲ့လိုစီစစ်ပြီးတော့မှမနေ့တန်ခါကုန်းကိုဘက်ကနေမကြည့်ဘဲနဲ့အဲ့လိုပဲစီစစ်ပြီးကြီးညိုတဲ့နလားဒါမှမဟုတ်တန်ခါကုန်းနဲ့ပဲရီမှန်းပြီးတော့ပဲအများနဲ့ကြီးညိုနေတဲ့နလားဘောနာတပြီတော့နည်းနည်းဝိဝါဒလေးကွဲရပါတယ်ဗျာဒါနံပါတ်1မေးခွန်းပါဗျာအဲ့ဒါကဒီလိုရှိတယ်တခါရဲ့သာသနာခက်ကသုံးခက်ရှိတယ်အမျိုးမှကတော့ဆရာတို့ဒီစကားပဲဦးစင်းဖြေပါမယ်နော်ခက်ကသုံးခက်ရှိတယ်ဆိုတာကတန်ခါကသုံးမျိုးရှိတယ်ပထမဒန်းစားတန်ခါဒုတိယဒန်းစားတန်ခါတတိယဒန်းစားတန်ခါတော့တန်ခါသုံးမျိုးရှိတယ်ပထမဒန်းစားတန်ခါဆိုတာကအရိယာတန်ခါတွေကိုပြောတာပါသောတာပန်တို့သကရာကံတို့အနာကံတို့ယဟန္တာတို့အဲ့ဒီအရိယာတန်ခါတွေကိုပထမဒန်းစားတန်ခါလို့နောက်ပုထုဇဉ်ပဲသီလရှိတယ်သီလရှိတဲ့ပုထုဇဉ်ကိုဒုတိယဒန်းစားတန်ခါလို့ခေါ်နောက်တစ်ခါသီလမရှိတဲ့ဒုတိယပုဂ္ဂိုလ်တွေပေါ့ခုနသင်္ကန်းပတ်ထားတဲ့ပုဂ္ဂိုလ်တွေကိုကြတော့ဟိုတတိယဒန်းစားတန်ခါလို့ခေါ်တယ်သူတို့လည်းတန်ခါဆင်းထဲမှာပါတယ်သင်္ကန်းပတ်ထားတာဟုတ်နော်ဆိုတော့အရိယာတန်ခါတွေပေါများတဲ့ခေတ်ဆိုလို့ရှိရင်အရိယာတန်ခါကိုပဲရွေးချယ်ကိုးကွယ်ပါအဲသူကအရိယတန်ဃာတွေများတဲ့အခါကျတော့ရွေးခွင့်ချွေရေးချယ်လို့ရတာပေါ့နော်အရိယတန်ဃာတွေရှားပါတဲ့ခေတ်ဆိုရင်ဒုတိယဒန်းစားတန်ဃာကိုရွေးချယ်ပါတဲ့နော်ဥပဝင်ချင်းမှာအရိယတွေကရှားတယ်ဆိုရင်
ဒီရဒါသတန်ကကိုရှာပေးခုအဲ့ဒုတိယဒါသတန်ကမရှိဘူးဆိုတဲ့ခစ်ကိုအဲ့ဒီခစ်တော့မရောက်သေးပါဘူးဒုတိယဒါသတန်ကဆိုခဏတိလာရှိတဲ့တန်ကရရဲ့ခစ်ပေါ့အဲ့တော့ကိုယ်ပဝင်လုံးဝမရှိတော့တဲ့ခစ်တစ်ခစ်ရောက်သွားပြီဆိုရင်တော့ခဏတခါကြီးပြောတဲ့ဟာမှန်သွားပြီအဲ့ခါကျရင်ဦးသလိုကပုဂ္ဂိုလ်ကိုမကြည့်တော့ဘူးတန်ကကုံကိုအာယုံပြရမယ်ခစ်ကိုရောက်သွားပါဘူးခါကျရင်ဟုတ်တော့ဒီပုဂ္ဂိုလ်ကိုကြည့်နေရင်ခုမှအကုသို့တို့ဘူးပဲရှိတယ်ကုသို့မရနိုင်ဘူးရွေးချယ်စရာလည်းမရှိဘူးလေနော်ရွေးချယ်ရွေးချယ်စရာမရှိတဲ့အတွက်ကြောင့်ဦးသလိုကတန်ကကုံကိုအာယုံပြရတာနော်ရွေးချယ်စရာရှိတယ်ခစ်ကိုဆိုလို့ရှိရင်ဆိုတော့ရွေးချယ်ရမယ်လို့တမျိုးမာကတော့ရှယ်ရီတိုက်တွန်းပါတယ်နော်အဲကြောင့်ဦးသလိုတခါကြီးနားလည်ရမှာကကိုတို့ပဝန်းကျင်မှာရွေးချယ်လို့ရလားမရလားကြည့်ပေါ့ရွေးချယ်လို့ရနေသေးရင်ရွေးချယ်ပါတဲ့ရွေးချယ်လို့မရတော့တဲ့ခစ်ရောက်ရင်တော့ပုဂ္ဂိုလ်ကိုမကြည့်တော့ဘဲနဲ့လူဓာတွေကိုကိုယ်ဓာတွေရှိကိုယ်ဓာတွေအားလုံးဒီတန်ခါကုံကိုအာယုံပြုပြီးလူရမယ်ရှိကိုယ်ရမယ်ကိုကိုယ်ရမှာပါဘာဖြစ်လို့လဲဆိုတော့ရွေးချယ်စရာမရှိတော့လို့ရွေးချယ်ရမယ်ခစ်မှာကြတော့ခုနရိယတန်ခါတွေရှိသေးတယ်ဒီလိုရှိတဲ့ပုရုษတန်ခါတွေရှိသေးတယ်ရွေးချယ်ရမယ်ပုဂ္ဂိုလ်တွေရှိသေးတယ်ဆိုလို့ရှိရင်တော့ရွေးချယ်ပြီးကိုကိုယ်ပါဘာဖြစ်လို့လဲဆိုတော့သာသနာတော်တန်ရှိရအတွက်ဖြစ်ပါတယ်သာသနာတော်ခေါင်းဆောင်ရအတွက်ဖြစ်ပါတယ်အဲ့လိုမှမဟုတ်နဲ့အယောယော25ချက်နမ5ချက်ပေါ်မြန်စကားပုံရမယ်ဆိုရင်အယောယောလုပ်လိုက်မယ်ဆိုလို့ရှိရင်အားလုံးကဘာဖြစ်လဲဆိုတော့တိလာမရှိတဲ့ပုဂ္ဂိုလ်တွေကအင်အားကြီးပြီးတော့တိလာရှိတဲ့ပုဂ္ဂိုလ်တွေကနဲသွားလိုက်ပဲနော်ဘုရားကတိလာရှိတဲ့တန်ခါတော်တွေများစေရှင်တာလေတိလာရှိတဲ့တန်ခါတွေကိုများစေရှင်တာအဲ့တော့တိလာရှိတဲ့တန်ခါတွေကိုဘယုမဆိုင်ပဲနဲ့ဟိုတန်ခါအတူတူပဲဆိုပြီးတော့ကိုကဒေါလိုက်မယ်ဆိုလို့ရှင်တိလာရှိတဲ့တန်ခါတွေနဲသွားပြီးတော့တိလာမရှိတဲ့တန်ခါတွေကအင်အားကြီးများသွားလိုက်ပဲအဲ့ဒါမျိုးကသာသနာကိုပြက်ဖို့ကိုဘုရားတွန်းအားပေးသလိုဖြစ်သွားတယ်နော်အဲကြောင့်ဘုရားရွေးချယ်လို့ရတဲ့ခစ်တစ်ခစ်ရောက်နေတဲ့အတွက်ကြောင့်ဘုရားရွေးချယ်ရမယ်တန်ခါခေါင်းတွေပေါ်ထွက်လာအောင်ကျွန်တော်စူးစမ်းတန်ခါခေါင်းတွေမလုံးဝမရှိတဲ့ခက်ရောက်သွားပြီဆိုရင်တော့တခါကြီးပြောတဲ့အတိုင်းဆိုလို့ကြည့်ရတော့မယ်တန်ခါကုံကအပြုပြင်နေရတော့မယ်ခက်ရောက်သွားမှာနော်ဒါမာကရောဆယ်ဝင်းကြီးလောလောဆယ်ကတော့တပည့်တော်နဲ့ဝိပဿနာတရားတွေအားထုတ်နေပါတယ်ဗျာခုံတော်ကိုအာယုံပြုပြီးတော့ကိုယ်ဝယ်တဲ့ဟာကတော့အင်မတန်မှဒါတန်ရှင်းဆုံးကုစုဘက်မှာရှိတယ်လို့တပည့်တော်ခံစားရပါတယ်ဗျာတော့လောလောဆယ်ကတပည့်တော်ကဒါကိုအနေဒီဘက်အဲ့ဒီဂုံတော်ကိုအာယုံပြုပဲဘက်ကနေပြီးတော့မနေတော့ပဲနဲ့သာသနာဘက်ကပဲထိုင်စဉ်းစားပြီးတော့အဒီအဒီပေါ့နော်ပုံကိုယ်တွေကိုရွေးချယ်အဲအင့်ဒီလာနဲ့မညီလို့ရှိရင်တပည့်တော်တို့ဘိုက်ကော့လုပ်တဲ့ရင်လုပ်ထုတ်ပေါ်စင်ထုတ်ပေါ်ဒီလိုလုပ်တင်ပါသလားဗျာလုပ်တင်တာပေါ့လုပ်တင်တယ်ဒါမစ္စတာဖျားရက်ကဒီ delete ရှိတယ်လုပ်တင်တယ်ဦးစင်းပြောပြမယ်နော်ဟိုတကကြီးဟိုဦးစင်းကဟိုဟို reference မရှိပဲနဲ့ပြောရဲဖြစ်သွားမှာဆိုလို့တာတကလေးတစ်ခုပြောပြမယ်နော်မြစ်စွာဘုရားလက်ထက်တုန်းကဟိုကီတာဂိရိဇနပုတ်ဆိုတာရှိတယ်အဲကီတာဂိရိဇနပုတ်မှာចောင်းထိုင်နေတဲ့ဘုန်းကြီးတွေကနည်းနည်းဘယုတ်ဒုက္ခကြရတယ်ဘယ်လိုဒီဘယုတ်ဒုက္ခကြလဲဆိုတော့အမျိုးသမီးတွေနဲ့အတူတူကကြခုံကြစားကြတောက်ကြတကယ်တွေနဲ့အတူတူအိတ်ကြတယ်အဲ့လိုတီကိုပြောကြတာနော်အမျိုးသမီးတွေနဲ့အတူတူတဝိုင်းနဲ့စားတယ်တို့တင်ငန်းကြီးတွေခင်းပြီးတော့အမျိုးသမီးတွေကိုကာခိုင်းတယ်အဲ့လိုတီကိုပြောကြတဲ့ဆိုတော့အဲ့ဒီကလူတွေကသူတို့နဲ့ဘုန်းကြီးနေနေကလူပေါင်းပေါင်းနေကြတာပေါ့သူတို့ဘုန်းကြီးကတကယ်ဘုန်းကြီးလို့ထင်နေတာတန်ခါခေါင်းတွေကိုလုံးဝမမြင်ဘူးအဲ့ဒီဒေသလူတွေကဒါဘုရားတဲ့အရှင်နေနော်ဘုရားတဲ့ကအရှင်နေအဲ့ဒီဒေသလူတွေကတန်ခါခေါင်းတွေလုံးဝမဖူးသူတို့ဒေသကဘုန်းကြီးတွေကိုပဲဟုတ်ဘုန်းကြီးလို့ပဲထင်နေတာအဲ့လိုပြောကြတဲ့ဘုန်းကြီးတွေသူကစင်လဲစီတယ်မြင်းလဲစီတယ်ကြားလဲကစားတယ်ဂျုံလဲထိုးတယ်အကုန်လုံးတာနော်စစ်တိုက်တိုင်းလဲကစားတယ်အဲ့ဘုန်းကြီးတွေကလူတွေနဲ့လဲကရဲခုံတဲ့ခြင်းဆိုတယ်အဲ့တော့တနေ့အဲ့ဒီဒေသကိုရဟန်းခေါင်းတစ်ပါးကြွလာတယ်ว่าพญาโผจั่วลายินเนี่ยไอ้ดีดานี่ဖြတ်သွားတာสรุปว่า तू อ่ะท้องแสนไอ้ยางก้องด้วยท้องแสนไอ้ तू ซุ้นกฤษะไม่ปี้ได้တော့ไอ้ยัวကိုညို့ပေါ့ညัวမဟုတ်ညို့ तू ซุ้นขันဝင်တယ်ตะเบกလေးပိုက်ပြီးတော့ซุ้นขันจั่วတာဒါပေမဲ့ไอ้ဘုံကြီးကိုซုံးလောက်မလို့တယောက်မှမရှိဘူးเนาะไอ้ดีดามาตางาไม่ရှိလို့မဟုတ်หรอไอ้ดีดามาဘုံကြီးတွေအများကြီးရှိတယ်အပ900ကျော်ရှိတယ်ไอ้ดีดามาဒါပေမဲ့ဒီနေ့တော့ねအညီจั่วလာတဲ့ตางาကိုซုံးလောက်ရခေါင်းမှန်တယောက်မှအဲ့အတွေးမပေါ်ဘူးဘလို့တော့ပြောသလဲဆိုတော့အင်းနဲ့ဒီကိုတော်ကမှုန်ကုတ်ကုတ်နေတယ်ဘုန်းကြီးကဆုံးကကြွားတဲ့ခါမှာမျက်နှာလေးချပြီးကြွားနေတာအဲ့ဒါကိုဟင်းဘုန်းကြီးပုံစံကမှုန်ကုတ်ကုတ်နေတယ်ငါတို့ဘုန်းကြီးနဲ့မတူဘူးတဲ့ဟုတ်အဲ့ဒီလိုကိုတော်ကိုဘသူကဆုံးလောင်းချင်ပါလေတဲ့ဖြစ်ပေါ်မှာဖြစ်ပေါ်မှာနော်ဒီလိုကိုတော်မျိုးကိုဘသူကဆုံးလောင်းပါလေတဲ့တို့ကိုတော်တွေဆိုရင်တဲ့ငါတို့ကိုမြင်ပြုံးပြတယ်နှုတ်ဆက်စကားပြောတယ်မာရဲလားကျမ်းမာရဲလားစီးပွားရေးအဆင်ပြေလားငါတို့ကိုမေးတယ်တဲ့ဒီကိုတော်ကငါတို့စကားလည်းမပြောဘူးလှဲ့လည်းမကြည့်ဘူးငုတ်ငုတ်နဲ့သွားနေတဲ့ပုံစံတုံ့ချီတုံ့ချီနဲ့သွားနေတာအဲ့။ဘာရင်ပြပြောကြရလဲဆုံးမလောင်။အဲ့ဒီမှာတကာတယောက်ကတကာတယောက်ကအဲ့မှာအရှင်မြားတဲ့ဆုံးရပြီလားဆိုတော့ရာဘူးတကာကြီးတဲ့။အရှင်မြားတဲ့ဆုံးခံမနေအရှင်မြားကိုဒီမှာဆုံးတော့မလို့တယောက်မှမရှိဘူးတဲ့။အဲ့တော့အိမ်ကိုပင့်သွားပြီးတော့ဘုန်းကြီးကိုဆုံးနေပါလေကပ်ပြီးတော့အကျိုးချောင်းလျှောက်တယ်အရှင်မြားတဲ့။ဒီမျိုးဒီဒေသမှာမကောင်းတဲ့ဘုန်းကြီးတွေကအုပ်ဆုံးနေတယ်တဲ့
ကောင်းတဲ့ဘုန်းကြီးတွေအုပ်ဆုံးနေလို့အရှင်မြတ်တို့လိုရဟန်းကောင်းတွေကိုကြီးကြီးဝါကောင်းမဲ့ဒီလူတွေမသိတော့ဘူးခင်ဗျာတဲ့အဲ့တော့အရှင်မြတ်ဒီအကြောင်းကိုမြတ်စွာဘုရားကိုဖြောက်ပေးပါတဲ့နော်ဒီအကြောင်းကိုမြတ်စွာဘုရားကိုဖြောက်ပေးပါဆိုတော့အဲ့ဒီရဟန်းတော်ကအေးအေးဆရာတော်ကိုမြတ်စွာဘုရားကိုဖြောက်လိုက်မယ်ဆိုတော့မြတ်စွာဘုရားကိုဖြောက်တယ်မြတ်စွာဘုရားဒီလိုလာတဲ့လမ်းခကြီးမှာဒီလိုဒီလိုကြုံခဲ့ရတယ်ဆိုတော့မြတ်စွာဘုရားကအရှင်သာရိပုတ္တရာနဲ့ရှင်မောကလန်ကိုခေါ်တယ်အဲ့တာရိပုတ္တရာမောကလန်မင်းတို့လာကြစမ်းအဲ့ဒီမှာမင်းတို့ရဲ့တပည့်တွေတဲ့အဲ့ဒါအရှင်သာရိပုတ္တရာတပည့်တွေပဲနော်အဲ့ဒါမင်းတို့ရဲ့တပည့်တွေတဲ့မင်းတို့သွားထိန်းတယ်မြတ်စွာဘုရားကပြောအဲ့တော့ပြောတယ်မြတ်စွာဘုရားတဲ့သူတို့ကအင်အားကြီးတယ်ဖရာတဲ့ရှင်သာရိပုတ္တရာပြောတယ်သူတို့ကအင်အားများတယ်ဖရာဆိုမြတ်စွာဘုရားအဲ့ဒါဆိုရင်လည်းနောက်လိုက်တပည့်တွေခေါ်သွားကြရတယ်မြတ်စွာဘုရားကအဲ့တော့ရှင်သာရိပုတ္တရာနဲ့ရှင်မောကလန်ကနောက်ကတပည့်900 900စီခေါ်သွားကြတယ်ဟိုကအင်အားတအားများတော့နော်အင်အားများတာကိုအဲ့တော့900 900ခေါ်သွားပြီးတော့အဲ့ဒီဘုန်းကြီးတွေကိုဘယ်လိုရှင်းရလဲဆိုတော့အရင်ဒီတိုင်းရှင်းလို့မရဘူးလူတွေကိုဝိနည်းတရားရင်ခေါ်တာလူတွေကိုဝိနည်းနားလည်အောင်ခေါ်ရတယ်ခုနကဆုံးမလောင်းတဲ့ယွာနော်အဲ့ဒီယွာကိုရှင်သာရိပုတ္တရာရှင်မောကလန်သွားရာထွေးချင်းတရားဟောရတာယဟန်ကောင်းနေဆိုတာဘလို့နေတိုင်းတယ်ယဟန်ဆိုတာဘလို့ဒီဟာတွေကမှားနေတယ်ဆိုတာကိုအမှားနဲ့အမှန်ကိုအဲ့ဒီရှင်သာရိပုတ္တရာရှင်မောကလန်ဝိနည်းတရားဟောတယ်အဲကြောင့်မြတ်စွာဘုရားလက်ထက်ကဝိနည်းတရားဟောတာရှိတယ်အဲ့တော့ဝိနည်းတညာလုံးဟောတဲ့အခါမှာမနဲ့မိုးလင်းတော့လူတွေကဝိနည်းနားလည်သွားတယ်ဝိနည်းနားလည်တဲ့အချိန်မှာအဲ့ဒီဘုန်းကြီးတွေကိုခုနကတကယ်ကြီးပြောတဲ့ဘိုင်းကောက်နော်သုံးနေလုံးဝမလူတော့ဘူးသုံးမလောင်းတော့ဘူးသူတို့ကနော်အဲ့ဒီယွာလူတွေကဒီဘုန်းကြီးတွေကရောင်ဆောင်တွေပဲအတုတွေပဲဆိုတော့သုံးမကတ်တော့သုံးမလူတော့ဘူးအဲ့ခါကြမှာအရှင်သာရိပုတ္တရာရှင်မောကလန်ကတမွာစာဖတ်ပြီးတော့ယောကနေမောင်းထုတ်လိုက်ဘုန်းကြီးတွေကိုနော်မောင်းထုတ်လိုက်ရတာအဲ့အဲ့ခါကြမှာအရှင်သာရိပုတ္တရာရှင်မောကလန်ကဒဟန်ကောင်းတွေကိုအစားထိုးပြီးတော့ထားပေးခဲ့ရတယ်အဲ့အဲ့ဒီလိုမျိုးရှိခဲ့ဘူးပါနော်ခဲ့ပါဗျာကျေးဇူးကြီးပါတယ်ခင်ဗျာတပည့်တော်အခုမှပဲကြားဥတာပါခင်ဗျာနောက်တစ်ခုနောက်မေးချင်တဲ့ question လေးတစ်ခုကတော့တပည့်တော်ကအကြောင်းအကျိုးမစီလျော်လို့ရှိရင်တပည့်တော်ကလက်မခံတဲ့အချင်းရှိပါတယ်အဲ့တော့ဒီတော့မနေ့ဝိပဿနာတရားအာထုတ်ကစားနဲ့အာမထုတ်ခင်ကအချိန်နေမှာတော့တပည့်တော်ကဓာတ်တော်ကြတယ်ဆိုလို့ရှိရင်ယဟန္တာလို့တပည့်တော်ကမနေ့ပေါ်လူကြီးသူမတွေကသင်ထားလို့ဒီလိုပဲတက်ခံရပါတယ်ဗျာအဲ့တော့ဓာတ်တော်ကြတဲ့အခါမှာလည်းဓာတ်တော်လေးတွေကအယောင်လေးကဘုရားဓာတ်တော်ကဘလို့လို့အဲလဝဲရောရင်ဓာတ်တော်ကဘလို့လို့လက်ရောရင်ဓာတ်တော်ကဘလို့လို့ဓာတ်မှုတွေလည်းသူတို့နေခွဲကြထားတာလေးတွေလည်းပြောကြောက်နှောင်းရတော့ရှိပါတယ်ဗျာအဲ့တော့ဒါမဲ့ယနေ့ခေတ်မှာကြတော့ဘုံဘုံတပည့်တော်သိတဲ့ဟာကဟိုပေါ့ဘုန်းကြီးတပါးပြန်လွန်တော်မူတယ်ပေါ့တရားလဲဟောကောင်းတယ်ပေါ့နော်တော်တော်လေးလဲအကျင့်သီလကုန်နဲ့ပြည့်စုံမယ်လို့ထင်တဲ့ပုဂ္ဂိုလ်တွေအဲ့လိုပေါ့ပြန်တော်မူသွားခဲ့တယ်ဆိုလို့ရှိရင်မိသကြိုကြပါတယ်ဗျာမိသကြိုတော့ပြဿနာကအဲ့ဒီမှာစတော့တာပဲတတိယတော့ကအဲ့ဒီမှာဘနေဘောမိသကြိုတဲ့အခါမှာမိကိုကုံအောင်မရှို့ဘဲနဲ့ထားလို့ရှိရင်ခွေးရှို့လဲအယိုးကျန်တာပဲဗျာလူရှို့လဲအယိုးတော့ကျန်တာပဲဗျာအဲ့ဒီလိုပဲဘနေအဆုတ်တွေတို့ဘာလို့ဆိုတာလဲဘုံဘုံသူကရေဓာတ်တွေကရှိတော့ကြတော့လေအဆုတ်တွေနှလုံးနေဆိုတာလဲမိလောင်ခဲ့ပါတယ်ဗျာအဲ့လိုမျိုးတွေကိုတဝက်တစ်ပိုင်းရှိုးတဲ့ဟာတွေကိုထားခဲ့ပြီးတော့ကြတော့မှဒုဘုန်းကြီးကမနေ့ဓာတ်တော်ကျွင်းတယ်ပေါ့နော်အဲ့တော့မိမလောင်မဲနဲ့ကြံခဲ့တယ်ဆိုတော့ဟာမျိုးတွေကိုဖြစ်အောင်လုပ်နေတယ်လို့တွေးဟာမျိုးတွေလည်းတွေးပါတယ်ဗျာအဲ့တော့တပည့်တော်ကအဲ့ဒီနံပါတ်1ကပေါ့နော်ဒါငငယ်တော့သိကျင်တဲ့သုံးရာဓာတ်တော်ဆိုတာကိုဘလို့ခွဲခြားပါသလဲဗျာနောက်တစ်ခုကတပည့်တော်ကတော့ဒီအယိုးတွေကိုဒီတိုင်းကြံခဲ့ပြီးတော့ကြံခဲ့တဲ့ဟာကိုဓာတ်တော်လို့ပြောတဲ့အချိန်မှာတပည့်တော်ခံစားတာကနည်းနိုင်ငံသားတယောက်သာလာပြီးတော့ဓာတ်တွေကိုကြည့်ပြီးဓာတ်တော်လို့ပြောမယ်ဆိုလို့ရှိရင်တပည့်တော်တို့သာသနာအင်မတန်သိခါကြပါတယ်ဗျာအဲ့တော့တပည့်တော်ကအဲ့လိုခံစားချက်တွေရှိပါတယ်ဗျာတပည့်တော်အဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့ဘုံရဲ့ရှုထောင့်လေးကိုတပည့်တော်မိတ်ပေးပါဗျာတခါကြီးရှုထောင့်နဲ့ဦးသိန်းရှုထောင့်ကတူပါတယ်ယနေ့ခေတ်ကဓာတ်တော်အတုတွေတော်တော်များပါတယ်ဓာတ်တော်အတုတွေတော်တော်များတယ်အဲ့တော့ဓာတ်တော်ကိစ္စကဥသလိုမဟာဒီဆေတော်ကြီးလက်ထက်ကလည်းဒီပြဿနာတက်တယ်မဟာဒီဆေတော်ကြီးလည်းဒီကိစ္စရှင်းပြပူပါတယ်ဓာတ်တော်အတုတချို့ဆိုရင်ဥသလိုဓာတ်တော်အလုံးလေးတွေဆိုဓာတ်တော်လို့ပြောကြတာလေအဲ့ဒါလည်းတခါကြီးလုံးလို့ရတယ်အယိုးတွေမကဘူးအဲ့အလုံးလေးလည်းလုံးလို့ရတယ်ဆိုတော့ဘယ်လိုလုံးလဲဆိုတော့ဓာတ်တော်အတုလုံးတဲ့ပုံစံကသူကအလောင်းထဲအလောင်းခေါင်ရဲ့ထဲကိုသူကမိကြီးဆန်လေးတွေထည့်လို့ရှိရင်အဲ့မိကြီးဆန်နဲ့ဓာတ်ပြုတ်ပြီးတော့သူကအဲ့အယိုးဟွာလေးတွေကအလုံးလေးတွေဖြစ်သွားတယ်ဆိုတော့အဲ့ဒါကိုပဲတချို့ကလည်းဓာတ်တော်ဆိုလို့လုပ်ကြပြန်တယ်ဆိုတော့အဲ့တော့ဓာတ်တော်အတုကတော့အတော်လေးပေါ်ပါတယ်
အဲ့ဒါကဥစ္စလစာပေအတိတ်ကြီးပြောမယ်ဆိုရင်တတ်တော်ဆိုတာကတော့ယဟန္တာအရှင်သူမြတ်ကသူကအဋ္ဌထံမပဲကြာတာပါယဟန္တာနိုင်မကြာပါဘူးတတ်တော်မကြာပါဘူးနော်ယဟန္တာနိုင်တတ်တော်မကြာပါဘူးအဲ့ဒါကြောင့်ဥစ္စလယဟန္တာအရှင်သူမြတ်ကငါမရှိတဲ့နောက်ပိုင်းမှာဟိုတရားဓမ္မတွေငါရဲ့တတ်တော်ဇေဒီယိုကိုကြီးညိုကိုးကွယ်ကြပါစေဆိုတဲ့စေတနာနဲ့အဋ္ဌထံခဲ့မှသာလျှင်တတ်တော်ကြာတာဖြစ်ပါတယ်အဲ့ဒီတတ်တော်ဆိုတာလည်းတခြားမဟုတ်ပါဘူးသူကအယိုးပါပဲအယိုးပါပဲအဲ့တော့တခါကြီးပြောသလိုသူကတကယ်လောင်းအောင်တကယ်ရှိုးပါရဲ့သားနဲ့နော်ဘုဇနုမလောင်မှုဆိုမှသာဒါတမျိုးတတ်မရမှာပေါ့နော်အမင်းတကာကြီးကိုခုနကလောင်အောင်မရှိုးဘဲနဲ့အပိုင်းစားနဲ့ရှိုးတာတော့ဘလို့မှဓာတ်တော်မဖြစ်နိုင်ပါဘူးပြီးရဟန္တာအဲ့ဒါပြောဆိုရဟန္တာတိုင်းလည်းဓာတ်တော်မကြပါဘူးအဲ့တော့အတိတ်လည်းအတိတ်ထံလည်းထိုင်ရမယ်အတိတ်ထံလည်းဆိုရင်ခုနကလို့မလောင်အောင်အတိတ်ထံရမှာလေသူကသူ့ရဲ့တကိုးနဲ့အတိတ်ထံခဲမှသာဒီအယိုးကမလောင်ပဲကြံပါဘူးနော်အဲ့ကြောင့်အတိတ်ထံတကယ်လည်းအတိတ်ထံရမယ်တကယ်လည်းချင်းလောင်အောင်ရှိုးပါရဲ့သားနဲ့မလောင်ပဲကြံနေမယ်ဒီလိုဆိုရင်တော့တမျိုးဥစဉ်လို့ဒါကြည့်ညိုလို့ရတယ်ယုံကြည်လို့ရတယ်ပေါ့နော်အဲ့လိုများမဟုတ်ဘဲနဲ့အဲ့လိုများမဟုတ်ဘဲနဲ့ခုနတပည့်တပည့်တွေချို့မယ်ပြီးမှဓာတ်တော်လို့ကုညူဥပွက်ခြင်းနဲ့သဘောမျိုးနဲ့လုပ်မယ်ဆိုလို့ရှိရင်တော့ဒါကတော့မယိုးသားမှုတွေအများကြီးပါပါပါတယ်ဟုတ်ပါတယ်ဒကာကြီးစစ်စစ်ရမှန်ပါတယ်စသေးတက်ပါတယ်ဟုတ်အဲ့တော့ဘုံဘုံတပည့်တော်ကအဲ့လိုပေါ့အယိုးမီးမလောင်ပဲကြံခဲ့တဲ့ဟာတော့အဲ့ဒီလိုမျိုးအဆုတ်တွေတို့နှလုံးတွေတို့ကြံတဲ့ဟာတွေကိုပြထားပြီးလို့သူတို့တွေကတော့ဒါသင်းကြိုပြီးတော့ကျွင်းတဲ့ဓာတ်တော်ဆိုတော့နေနေတော့တင်းကြပြီလို့ကျွေးနေဆိုတော့ကျတော့မီးမလောင်လို့သူပြောတာတော့မဟုတ်ဘူးဆိုတဲ့သဘောတော့ရှိတာပေါ့ဗျာအဲ့ဒါအဲ့လိုဓာတ်တော်လို့ပြောတာသူတို့ဘက်ကပြောရင်တော့တပည့်တော်မသိပေါ့ဗျာဒါပေမဲ့တပည့်တော်ကအဲ့လိုမျိုးတွေးလို့ရှင်ဒါဓာတ်တော်မဟုတ်ဘူးလို့ပြောနေတာပဲဗျာအဲ့ဒီလိုမျိုးပြောလို့နေရှင်လို့ရှင်တရားတပည့်တော်ကဒီဘုန်းကြီးကိုယဟန္တာမဟုတ်ဘူးလို့တော့ပြောတာမဟုတ်ဓာတ်တော်မဟုတ်ဘူးလို့ပြောတဲ့အတွက်တပည့်တော်ကပြောခွင့်ရှိတယ်လို့တော့ယူဆတယ်ဗျာဘုံဘုံဘက်ကရောရှုထောင့်လေးရသဘောတူပါလားကိုယ်စီထဲမှာကိုယ်စိတ်ထဲမှာမဟုတ်ဘူးထင်လို့မဟုတ်တာကိုဖော်ထုတ်တာဖော်ထုတ်ခွင့်ရှိပါလားဦးဇနုဟိုကလေဟိုတန်ခါဒီတန်ခါသင်းခွဲတဲ့ကိစ္စရှိတယ်လေနော်တန်ခါသင်းခွဲတဲ့အခါမှာဟိုတန်ခါသင်းခွဲရင်ငရဲကြတယ်ဆိုပြီးတော့ရှိတယ်ဟိုကံ၅ပါးရှိတယ်လေပစ္စန္နတိယကံ၅ပါးပစ္စန္နတိယကံ၅ပါးထဲမှာတန်ခါသင်းခွဲရင်ငရဲကြတယ်လို့အဲ့တော့ငရဲမကြတဲ့တန်ခါသင်းခွဲတာရှိသေးတယ်ဘလို့တန်ခါဘလို့ရှိလဲဆိုတော့တန်ခါသင်းခွဲတော့ခွဲလိုက်ရမယ်သူစိတ်ထဲမှာဒါဒီအဓမ္မလို့ထင်နေတာအဒမထင်လို့သူအဒမလို့ပြောလိုက်တာသူကတမင်တကာပြောတာမဟုတ်ဘူးဟုတ်လားနော်ဒါကြီးကအဒမထင်လို့အဒမပါလို့ပြောတာမှာအဲ့ပုံကမဖြစ်မရှိဘူးနော်တကယ်တော့ဥစ္စာဓမ္မပဲတကယ်တော့အဲ့ဒါဓမ္မပဲဒါပေမဲ့ဓမ္မကိုကိုယ်ဆိုင်ထဲမှာဒါအဒမလို့ထင်သွားတာအဒမထင်လို့အဒမလို့ပြောတာအဲ့ပုံကဖြစ်မရှိတာသူခံစားချက်ကိုသူပြောတာဖြစ်တဲ့ကြောင့်အဖြစ်မရှိဘူးဒါတကယ်ကြီးကလည်းဒီဥစ္စာကိုတတ်တော်မဟုတ်ဘူးလို့ထင်လို့တတ်တော်မဟုတ်ဘူးလို့ပြောတာဖြစ်တဲ့ကြောင့်ကိုယ့်ရဲ့ဥစ္စာကိုဖော်ထုတ်တာဖြစ်တဲ့ကြောင့်အဖြစ်မရှိပါဘူးအဲ့တော့တပည့်တော်အဲ့လိုပြောလိုက်လို့ရှင်ဓာတ်တော်ဆိုပြီးတော့ကြည်ညိုနေတဲ့ပုံကိုယ်ကြီးရဲ့ဘက်ကရှူတော်ကနေကြည့်လို့ရှင်သူတို့တွေဘက်ကတော့ကြည်ညိုစိတ်တော့ကြာသွားနိုင်တဲ့အနေထားတော့ရှိတာပေါ့နည်းနည်းဒါကတော့နည်းနည်းကန့်လန့်နေဖြစ်နေတာဗျာတပည့်တော်ဒါတော့ဖြစ်ပါတယ်ဟုတ်ဖြစ်ပါတယ်ဟုတ်ဟုတ်ဟိုအဲ့ဒါဆိုတပည့်တော်ရဲ့ရှူတော်ကနေပြောစရာရှိတာပြောတာပြောချလိုက်ဒါရေးရေးသာပြောစင်းတဲ့စကားလို့တော့ထောက်ခံပါလားဗျာထောက်ခံတာပေါ့အဲ့ဒါကိုယ်စိတ်ထဲမှာဓမ္မဖြစ်ဖြစ်အဓမ္မဖြစ်ဖြစ်ကိုထင်တာကိုပြောခွင့်ရှိတယ်ဗျ။နော်။ဓမ္မထင်လို့ဓမ္မကိုပြောတယ်အဓမ္မထင်လို့အဓမ္မလို့ပြောတယ်ပြောခွင့်ရှိပါတယ်နော်။အပြင်းမကြီးပါဘူး။ကြီးမကြီးပါဘူး။ကိုစိတ်ထဲမှာကကိုစိတ်ထဲမှာကဓမ္မလို့ထင်တယ်။ဒါပေမဲ့ပြောတာကအဓမ္မကြီးသွားပြောတယ်ဆိုရင်ဒါကတော့စိတ်ထဲမှာရှိတာနဲ့ဗဇက်ကပြောတာမကိုက်ရင်တော့အကုသို့ဟုတ်လားမသိဘူးနော်။ဘဘောလားမသိဘူး။စိတ်ထဲမှာကဒါကအမှန်လို့ထင်သိထားတယ်။အဲဗဇက်ကပြောတာအမှားတွေချက်ပြောနေတယ်ဆိုရင်တော့အကုသို့ဟုတ်ပြီနော်။အဲကြောင့်စိတ်ထဲမှာကဒါကမဟုတ်ဘူးထင်လို့မဟုတ်ဘူးလို့ပြောတာဟုတ်တယ်ထင်လို့ဟုတ်တယ်လို့ပြောတာကဘာမှအကုသို့မဖြစ်ဘူးနော်။ကျမဗျာအဲ့ဒီတော့အဲ့ဒီလိုပြောတော့ကြတော့တပည့်တော်ခံအောင်ဦးတယ်ဗျာအဲ့ဒီကတော့တိုက်ရိုက်တော့မဟုတ်ဘူးဆုံးကပ်ရင်းနဲ့ခွန်ကြီးကခွန်နေတပည့်တော်ဟိုခွန်နေခွန်နေဓမ္မချီးမြှင့်တာပေါ့လောလောဆယ်လက်ရှိရှိနေတဲ့ခေတ်အဲ့ထက်မှာဘာပါသွားလဲဆိုတော့လက်ရှိခေတ်ကတဲ့လောလောဆယ်ကတ်တွေဆိုင်နေတာတဲ့တန်ဃာတော်တွေကိုဝေးပါလို့တဲ့တန်ခါဗေဒကကံထိုက်တာဆိုပြီးတော့ဒါမျိုးလည်းပြောခံဟုတ်ရတယ်ခင်ဗျာတော်တော်လေးတော့ကြွားကြောက်ရတယ်ခင်ဗျာဒါလည်းတပည့်တော်ရဲ့အတွေ့အကြုံတပည့်တော်ကတော့ဒါသဘောမတူပါဘူးခင်ဗျာဒါပေမဲ့ပြောတော့ကြတော့နာလေးလာထားတဲ့ပုံကူသာမဟုတ်ဘူးဆိုလို့ရှင်ဘုံဘုံအဲ့ဒါအဟုတ်ထင်ပါဗျာတပည့်တော်ကသိချာတော့အတွေ့အကြုံလေးကိုကြံတဲ့လူလည်းကြားစေခြင်းလို့ဘုံဘုံရဲ့သဘောနဲ့တပည့်တော်ရဲ့သဘောကတူတယ်လို့လည်းနားလည်တယ်လို့ရှောက်တာပါဟုတ်ပါတယ်ဟုတ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဘုံဘုံဟုတ်ပါပြီ
ရှင်ဘုရားဥဒ္ဓမာရခင်တတိယမေးခြင်းနာမေးခွန်းလေးနှစ်ခုပါဗျာတခုကတော့တတိယတော်ဟိုအိမ်နေမှာပေါ့နော်တန်ဃာကြီးဆွမ်းနှမ်းကြွတဲ့အခါကျရင်တတိယတော်ကိုဆွမ်းလောင်းတဲ့အခါကျရင်အဲတန်ဃာကြီးကိုတတိယတော်ကဟိုတန်ခတ်တဒီမာနိဗ္ဗာန်တတပစ္စယဟောတူလို့တတိယတော်ကိုဟိုဆိုပြီးတော့ကတ်တူတယ်ပေါ့နော်ဒါပေမဲ့အဲ့ဒါကိုအဲ့လိုတူတယ်ဆိုလို့ရှိရင်သူကတန်ဃာတပားတည်းကိုပဲယူညွှန်းတဲ့အတွက်ကြောင့်မလို့ကိုယ်လှူလိုက်တဲ့တန်ဃာပဲခံစားတိုက်တယ်။ကျန်တဲ့တန်ဃာတွေကဒီဟာကိုမတုံးဆောင်ထိုက်ဘူးဆိုပြီးတော့အဲ့လိုမရွရဘူးလို့လည်းပြောတယ်။အဲ့ဒါဘယ်ဟာအမှန်ပါလဲဘယ်လိုရွတ်တင်တာပါလဲခင်ဗျာ။အဲ့ဒါကဒီလိုရှိတယ်။ကိုအိမ်ရှိကိုကြွလာတာတို့ကိုအိမ်မှာလို့ဆိုရင်တော့တန်ခတ်ဒီမှာလှူလို့ရပါတယ်။ဟုတ်ရပါတယ်။ဦးဇနုတန်ခိကဝိနည်းသဘောတရားကဥပမာပေါ့နော်ဦးဇနုဒီကျောင်းတိုင်းမှာတန်ခါ480ကျော်ရှိတယ်အခုလောလောဆယ်ပေါ့တဲကူမှာပြရာကျောင်းနေမှာတန်ခါ480ကျော်ရှိတယ်အဲ့တော့ဦးဇနုဒီကျောင်းနေကိုလာပြီးဒီကမာကြီးရနေပြီးသင်ကိုသင်ငယ်တစုံကပ်မယ်နော်အသင်ငယ်တစုံကပ်ပြီးတော့တန်ခါတာဒီမှာလို့ဆိုကပ်မယ်ဆိုဒီသင်ငယ်တစုံဒီဦးဇနုတပါးတဲ့မပိုင်ဘူးတန်ခါ480ကျော်အကုန်လုံးပိုင်တယ်ဒီသင်ငယ်တစုံကိုလေအဲ့ဦးဇင်းယူလို့မရအောင်ဒါကကျောင်းထဲမှာကျောင်းထဲမှာပြောတာအဲ့တော့ကျောင်းထဲမှာအကြောင်းဦးဇနုဒီကမာကြီးအနေနဲ့ကျောင်းထဲမှာတန်ခိကကုသိုလ်လည်းဖြစ်ချင်တယ်ဆရာတော်ကိုလည်းရသိချင်တယ်ပေါ့နော်ကျတော့လည်းဒီသင်ငယ်30ရှင်တယ်ကိုလည်းတန်ခိကကုသိုလ်ရချင်တယ်ဆိုရင်စိတ်ထဲကပဲအာယုံပြုရမယ်။ဒါကတကကျောင်းထဲမှာဖြစ်တဲ့ပုံစံနော်။ကျောင်းထဲမှာဆိုလို့ရှိရင်စိတ်ထဲကနေတန်ခါကုံကိုအာယုံပြု။အဲမှာပါဇက်ကတော့တန်ခါတိမလို့မဆိုနေတော့နော်။အဲ့လို့ဆိုရင်ဆယ်တော့အနေနဲ့လည်းဒီဟာကိုပုဂ္ဂလိကတပားပိုင်နေနဲ့ယူလို့ရတယ်။ကမာကြီးအနေနဲ့လည်းပဲခုစိတ်ထဲမှာတန်ခိကကုသိုလ်ချသွားတယ်။ဒါကကျောင်းထဲမှာလူတဲ့ပုံစံ။အကင်းကျောင်းအပြင်မှာဆိုလို့ရှိရင်ကိုအိမ်လို့မှာဆိုလို့ရှိရင်လူထဲမှာဆိုလို့ရှိရင်ကတန်ခတ်တာဒီမှာပါဇက်ကဆိုလိုက်လို့ရှိရင်သူကပါလဲဆိုတော့တစ်မျိုးလုံးနဲ့မဆိုင်ဘူးသူအဲ့ဒီတန်ခါရဲ့ဆက်တဲ့တောင်ပတ်လည်နဲ့ဆိုင်တယ်ကျောင်းထဲမှာလှူလို့ရှိရင်ကျောင်းတွင်းကတန်ခါဆိုင်တယ်ကျောင်းအပြင်မှာလှူလို့ရှိရင်မြို့ထဲရွာထဲမှာလှူလို့ရှိရင်အဲ့ဒီတန်ခါရဲ့ဆက်တဲ့တောင်အတွင်းမှာတန်ခါမရှိဘူးဆိုရင်အဲ့ဒီဥစဉ်ယူလို့ရတယ်ဥမာဒကမာကြီးရဲ့အိမ်ကိုတန်ခါတစ်ပါးပင့်တယ်ပြင်ပြီးတော့အဲ့ဒီတန်ခါတစ်ပါးကိုတန်ခတ်တာဒီမှာပါဖျားဆိုတော့သင်ငန်းကိုကတ်တယ်ဆိုရင်အဲ့ဒီတန်ခတ်တဲ့မလို့ဆိုပေမဲ့အဲ့ဒီဥစဉ်ရဲ့ပတ်လည်ဆက်တဲ့တောင်ပတ်လည်မှာတန်ခါတဘာမှမရှိဘူးဆိုရင်အဲ့ဒီဥစဉ်ကအဲ့ဒီသင်္ကန်းကိုချလို့ရတယ်နော်ဥပဒေနှစ်ခုရှိတယ်တောင်ထဲမှာတန်ခတ်တဲ့မဆိုရင်တောင်ထဲကတန်ခါအကုန်ဆိုင်တယ်မြို့ပြင်မှာမြို့ထဲမှာရွာထဲမှာလှူလို့ရှိရင်ဆက်တဲ့တောင်အတွင်းတန်ခါနဲ့ပဲဆိုင်တယ်ဆက်တဲ့တောင်အပြင်ကတန်ခါနဲ့မဆိုင်တော့ဘူးနော်အဲ့တော့ခုနကလို့ဆက်တဲ့ဆွမ်းနှမ်းရှည်လိုမျိုးစေပါလို့ပါလို့အဲဆွမ်းနှမ်းရှည်လဲဆိုလို့ရှိရင်တော့ဟုတ်တယ်ကိုတဘာချင်းကိုရစေချင်တယ်ဆိုရင်တော့ခုနကပြောတဲ့ဒီကိုတောင်းလိုက်ပါစိတ်ထဲမှာပဲတန်ခါကုံကိုအာယုံပြုအာမပါဇက်ကမဆိုပဲရိုင်းကတ်လိုက်ပါအဲ့ဒါမျိုးဆိုရင်တော့အချင်းရသွားတာပေါ့နော်တင်ပါဗျာတခါတလေတန်ခါကတိတုံးတန်ခါရေယူခိုင်းတာကျုပ်ဘူးလို့အဲ့ဒါတော့ तू तू အပိုင်းပေါ့နော်ဒါတော့ तू ကယူခိုင်းတော့လေ तू အပိုင်းပေါ့နော်ကိုယ်သဘောရဆိုရင်တော့ကိုကမယွတ်နဲ့တော့ပေါ့နော်ယွတ်နေတယ်တင်ပါဗျာအဲ့တော့ကိုကအဓိကဒီလိုလေအများတန်ခါကို30ရှင်းတယ်ဆိုရင်တန်ခါတည်းမှာယွတ်ပါများတန်ခါမ30ရှင်းဘူးဆိုတော့ကိုယူယူပဲကတ်လိုက်တာကောက်ပါလေတင်ပါဗျာဒီလိုရတာဆွမ်းနှမ်းဆိုတော့ဆွမ်းနှမ်းတဒံလုံးအတွက်ကိုရည်ရွယ်ပြီးတော့ပဲတန်ခါးတွေအတွက်အားလုံးအတွက်ရည်ရွယ်ပြီးတော့လှူလိုက်တာပေါ့နော်ဒါပေမဲ့အဲ့လိုရွတ်တာကအဲ့လိုတတ်တတ်မှတ်ဖြစ်သွားစီရယ်ဆိုလို့တပြီးတော့မှန်တာလေးကိုဟိုပြောချင်လို့ပါခင်ဗျ။နောက်တစ်ခုကဖေဟာတပြီးတော့ကအဲ့ဒါကတော့တပြီးတော့ဆရာတယောက်ကပြောဘူးတာပေါ့နော်ဒီဝါဆိုးရယ်ဆိုတာကဝါတွင်ကာလမှာမြတ်စွာဘုရားကခီးမထွက်ရဘူးပေါ့နော်ခီးတန်ခါးတွေခီးမထွက်တင်ဘူးလို့အဲမိသားမြစ်ထားတာကဒီလက်ကန်သိန်းရိုးတွေဘာတွေကနေပြီးဖြတ်တန်းဖြစ်လာတော့ရတဲ့အခါကျရင်လက်သမားတွေကလည်းလှုပ်တဲ့အတွက်ကြောင့်မလို့အဲ့ဒါတွေကိုထိခိုက်စေတယ်ပေါ့နော်ဒါကြောင့်မလို့သူကဒီဝီနီကိုပြင်ညတ်တယ်ပေါ့ဒါပေမဲ့အခုခေတ်ကာလမှာဆိုလို့ရှိရင်လေးညံတွေဘာတွေကပေါ်လာတဲ့အခါကျတော့အဲ့ဒီဝီနီတွေကသူကဟိုအတုံးမတည့်တော့ခေတ်ကာလနဲ့မလို့ပြောင်းနေဆိုတော့အဲ့ဒါကဟုတ်ပါတယ်လားခင်ဗျိုင်မှန်ဟုတ်ပါဘူးမဟုတ်ပါဘူးဆိုတာဥစ္စလို့ခြေရဝါဒသာသနာနဲ့မဟာယာနသာသနာရဲ့အဓိကကွဲပြားချက်ကအဲ့ဒီချက်ပဲနော်မဟာယာနရဲ့သဘောတရားကခစ်ပြောင်းရင်ဥပဒေပြောင်းတာကမဟာယာနရဲ့ဓလေ့ပဲနော်ဒါဆိုတော့မဟာယာနတွေမှာလည်းဝီနည်းရှိတယ်ဥပဒေတရုတ်တို့ဂျပန်တို့ကိုရီးယားတို့မှာဗုဒ္ဓဘာသာတွေရှိတယ်အဲ့ဒီဗုဒ္ဓဘာသာဘုန်းတော်ကြီးတွေရဲ့ဝီနည်းကဥပဒေမြန်မာနိုင်ငံတို့တီဟိုတို့ကမ္ဘောဒီးယားလာအိုဒီထိုင်းနိုင်ငံတို့မှာကျင့်တဲ့ဝီနည်းနဲ့မတူဘူးသူတို့ကြတော့ခစ်နဲ့မညီပြင်ပလိုက်တယ်ဖြစ်ဆွတ်ပလိုက်တယ်ဆိုတော့ထေရဝါဒဒီဗုဒ္ဓသာသနာမှာကြတော့ဝီဝါဒ၃ချက်ရှိတယ်အပိညာတ္တနပညာပေတပ်ပဲဆိုတာဘုရားဟောပြီးသားနော်ဒီအပိညာတ္တဆိုတာဘုရားမဟောခဲ့တဲ့ဥစ္စာကိုထပ်ပြီးတော့ဖြစ်ဆွတ်ခွင့်မရှိဘူးနော်ဘုရားမဟောတာကိုနောက်ထပ်ဖြစ်ဆွတ်လို့မရတော့ဘူးယနေ့ခေတ်ဥစ္စာကဘာမှထပ်ပြီးတော့ဖြစ်ဆွတ်ခွင့်မရှိဥပဒေကိုနောက်နံပါတ်1ကပညာတ္တနသမုတ်စိန်တိတပ်ပဲဆိုတာပညာပြီးသားဥပဒေကိုလည်းခင်းနဲ့မညီလို့ပါဘာညာဆိုပြီးတော့ပယ်နှုတ်ခွင့်မလုံးဝမရှိဘူးနောက်နံပါတ်3ကတော့ဥစ္စာလို့ယထာပညာတ္တေသူသိခါပရိသူနော်ဟို
စိန်နိဒတ်ပဲဆိုတာကိုပြည့်ညက်တဲ့အတိုင်းပဲကြည့်ရမယ်။ဘုရားဟောထားတဲ့အတိုင်းပဲဣတိမလွယ်ကြည့်ရမယ်။ဘွာရာကြီးတုတ်ချက်ချခဲ့တယ်။အဲ့တော့ဘုရားမဟောတာကိုနောက်ထပ်ပြည့်ညက်ဖြစ်မရှိဘူး။ပြည့်ညက်ပြီးကိုလည်းပင်တော့ဖြစ်မရှိဘူး။ရှိတယ်ပဲကြည့်ရမယ်ဆိုတဲ့ဘွာရာကြီးကိုပြည့်စွာဘုရားတစ်ထက်ကလေးကချခဲ့ပြီးသား။ဒါမှမဟုတ်ခစ်တွေဘယ်လောက်ပဲပြောင်းပြောင်းနိုင်ငံတွေဘယ်လောက်ပဲပြောင်းပြောင်းဘယ်ခေတ်ဘယ်နိုင်ငံပဲရောက်ရောက်ဒီဥပဒေကိုလုံးဝပြင်ခွင့်ဖြစ်ဆက်ခွင့်မရှိတော့ပါဘူး။အဲ့တော့ဥပဒေကိုပြည့်ညက်တဲ့ဆိုတာဘုရားရှင်ရဲ့ကိစ္စသာဖြစ်ပါလေ။သာဝကတွေရဲ့ကိစ္စမဟုတ်ဘူးလေ။ပင်တော့ချင်းဖြစ်ဆက်ချင်းဆိုတာဘုရားရဲ့အလုပ်ပဲဖြစ်တယ်။ဥပဒေပညာရှင်ကဘုရားပဲရဟန်းမဟုတ်ဘူးနော်တင်ပါဗျာတင်ပါဗျာဒါဆိုရင်တော့ဘာရင်းကလည်းတန်ခါတို့တွေကပြင်ကိုကိုမကြွားတဲ့နာပေါ့နော်ဗျာမကြွားရဘူးဒါပေမဲ့ခုနကကြွားနိုင်တဲ့စီကံတွေတော့ရှိတယ်လေကြွားနိုင်တော့စီကံတော့ရှိတယ်တင်ပါဗျာကြွားနိုင်တယ်ဆိုတာကဥစ္စာလို့ကိစ္စ3ခုအဲ3ခုပေါ့ဓာတုံသောတုံပတိတုံလို့ဟိုဒကာရမတွေကနေပြီးတော့ရှင်ဗျာတပည့်တို့ဟိုသင်္ကန်းလင်းကတ်လှူရှင်လို့ပါဗျာကြွားပါအောင်ဗျာလှူရှင်လို့ဖိတ်တယ်ဆိုရင်လည်းကြွားလို့ရတယ်ဘာပန်ပြီးသွားလို့ရတယ်ခုနှစ်ရက်ပေါ့နော်နောက်တခါတရားနာကျင်လို့ဖိတ်တာသောတုံလို့ခေါ်တယ်ပြီးတော့တရားနာကျင်လို့ပါဗျာတရားပြဖို့ကြောက်ပါအောင်ဖျားဆိုလဲကြောက်လို့ရတယ်နောက်တခါပတိတုံဆိုတာပူးကျင်လို့အရှင်ပြမပူရတာကြာပြီဖျားအဲ့တော့ပူးမြော်ကျင်လို့ပါဗျာလို့ဂါရမတွေကအဲ့လိုတရားနာကျင်လို့လူတန်းကျင်လို့ပူးမြော်ကျင်လို့ပင့်တယ်ဆိုရင်ဘာပန်ပြီးတော့သွားလို့ရတယ်ဒါပေမဲ့ခုနှစ်ရက်အတွင်းပြန်ရအောင်လာမလာမယ်အကြိုက်သွားလို့တော့မရဘူးတင်ပါခင်ဗျာတင်ပါခင်ဗျာဒီတင်ပါတယ်ဆရာနောက်တစ်ခုကတော့ဗျာတတိတော်ဟိုဟာအဲတချို့ယဟန်နေပေါ့နော်တချို့ယဟန်နေကအဲလူထွက်ပြီးတော့ဟိုအိမ်အောင်ပြုတ်ရပေါ့နော်အဲ့လိုအိမ်အောင်ပြုတ်ရခါကျရင်တို့ရဟန်းဘဝမှာတော့ကတို့ကိုလူတန်းထားတဲ့ပစ္စည်းဥစ္စာတွေကိုတို့ကလူထွက်တဲ့အခါမှာအိမ်အောင်ပြုတ်ရခါမှာတို့ကပြန်ပြီးဒီပစ္စည်းကိုပြန်သုံးတာရင်းနှီးပြန်လုပ်တာမျိုးတွေကလုပ်တင်ပါလားခင်ဗျအဲဝီနီသဘောတရားကတော့အပြစ်တို့ဒီလိုတော့ရှိတယ်အဲ့ဒါကတန်ဂိကအပိုင်ပေါ့နော်အများပိုင်ဆိုရင်တော့ तू ယူသွားလို့မရဘူးသူပုဂ္ဂလိကသူတကွေတကာရအတွက်တကာမတွေကလူထားထားတယ်ဆိုတော့ तू ယူသွားလို့ရတယ်ဒါပေမဲ့သာသနာပစ္စည်းဆိုတော့မတော့တင်ဘူးနော်ဝီနီရှိုးတော့ငါပြောမယ်ဆိုရင်တော့အဖြစ်တော့မရှိဝီနီသဘောရပြောတာလေခုတည်းလမ်းကြောင်းရဆိုရင်တော့သူကဟိုသူ့ကိုလူထားတာကိုဥပမာပေါ့နော်ဖုန်းတစ်လုံးကိုကဲဖုန်းတစ်လုံးကိုဒီဖုန်းကြီးကိုလူလိုက်တယ်ဖုန်းကြီးလူထွက်သွားတဲ့ကအဲ့ဖုန်းကိုသူကယူသွားတယ်ဆိုရင်ဟောသူ့ကိုလူထားတာဖြစ်လို့သူယူသွားတာဆိုတော့ဒါဝီနီရပြည့်သူကမရှိဘူးပေါ့နော်ဒါပေမဲ့သာသနာတော်ရဲ့အသုံးဆောင်ပစ္စည်းတွေကိုယူသွားတာဆိုတော့ကောင်းတော့မကောင်းဘူးပေါ့ဝီနီရတော့တော့မရှိပါဘူးအကင်းတန်ကားပိုင်းပစ္စည်းပေါ့ဒီဖုန်းကြီးသူ့ကိုလူထားမဟုတ်ဘူးတောင်းပိုင်းပစ္စည်းတောင်းပိုင်းပစ္စည်းကိုသူယူသွားတယ်ဆိုတော့သူ့မှာပြည့်စီသူပြန်ရောပေးရမယ်อ๋อเต็มครับแต่กาเตจตางาอะตั่วกูตานาด้วยหีพี่รอมางวยหลุดท่าราชื่ออ่ะปอนเนาะไอ้หลุမျိုးหลุดท่าได้สรเอาอะอะอายีเว้ยปอนเนาะไอ้หลุမျိုးชื่อเลยส่วนตัวไอ้หลุถั่วแต่คาจ้ะรออีหนองปิ๊บไปแล้วตัวไอ้งวยกูอยู่ล่ะอยู่ล่ะปอนเนาะอะราမျိုးนี้ยုံดูเลยครับဟုတ်တယ်ဟိုตางาไปส่วนเนาะไม่อยากปอนเนาะตัวเปลี่ยนย่อไปอ่ะแต่อย่างอุเซนเมียนแน่ပြောเลยดกาธรรมฤကိုโหลจ้องฤทุกข์กลิกะไม่หลุเนตังกัตตาดีมายีเสร็จชะดาก้องซုံးมั้ยเออ तू อยู่ทัวร์ลงไม่อยากอูยะจินาเออပုဂ္ဂလိကဆိုရင် तू อ่ะจ้องจ้องကိုရောင်းစားပခဲ့မှာခြံကိုရောင်းစားပခဲ့မှာတင်ပါဗျာအဲကြောင့်ပုဂ္ဂလိကမလူပဲနဲ့တန်ခတ်တာဒီမှာရစက်လို့ရှင် तू ရောင်းစားလို့မရဘူးတန်ငါပိုင်ပဲနော်တင်ပါတင်ပါဗျာတင်ပါကျေးဇူးပါဆရာနောက်တစ်ခုကတော့တပည့်တော်ဟိုစစောကဟိုတယောက်ဒီမှာတယောက်တက္ကမတယောက်ကလျှောက်တဲ့ကျက်ဥကိစ္စပါဗျာအဲ့ဒါကတော့တပည့်တော်ရဲ့တိထားတဲ့ဟိုဘုဟုတ္တလေးမျှဝေခြင်းလို့ပါအဲတပည့်တော်ရဲ့အဲ့ဒီမိတ်ဆွေပေါ့နော်မိတ်ဆွေ तू ကအဲဒီကျက်ကျက်ချံလုပ်တယ်ပေါ့နော်ကျက်ချံပါမှာ तू ကတဘာဝကျက်ချံပေါ့ဒီစီဒီမင်းကြီးကျက်ဒီမဟုတ်ဘူးပေါ့အဲ့ဒါကြတော့အဲ့ဒီကျက်ဥပြဿနာတွေမှာတချို့တွေကလည်းဒီကျက်ဥကိုဟိုတတ်တတ်မလွတ်လို့မစားခြင်းမူလို့ပါလို့ဆိုတော့ကျမကသူ့ကိုမေးဘူးတယ်မေးရခါကျတော့ तू ကကျက်တီကျမတွေရဲ့တဘာဝပေါ့နော် तू ကအငဲတန်းကျက်ဖရှိသည်ကြက်အထီးရှိသည်ဖြစ်စီရှိသည်ဖြစ်စီသူကအငဲတန်းဥဥလေပေါ့နော်ဒါပေမဲ့ကြက်ဖကြက်ထင်းနဲ့တူတူထားလိုက်တဲ့အချိန်ကြမှာဒါအဲ့ဒီကြက်ဥကအကောင်ပေါက်တယ်ပေါ့အဲ့ဒါကြောင့်မလို့သူတို့ကမွေးရဲ့အခါတိုင်းမှာသူကကြက်အထီးတွေနဲ့သူကခွဲထားတယ်ခွဲထားပြီးတော့ဥဖောက်ချင်တဲ့အချိန်ကြတော့မှသူကကြက်ထင်းနဲ့ရောထားတဲ့အတွက်ကြောင့်ဒီကြက်ဥတွေကအကောင်မပေါက်ပါဘူးဆိုပြီးတော့သူကရှင်းပြဘူးပါတယ်ခင်ဗျာအဲ့ဒါလေးကတပည့်တော်ကြုံတုံးသိရလေးကိုဟိုမျှဝေတာပေါ့နော်တောကြက်ဥဆိုရင်တော့မလွတ်ဖို့များတာပေါ့နော်သူကတဘာဝအတိုင်းလွတ်ထားတာဆိုတော့သူကအထီးရှိတယ်ရှိနေမရှိမရှိကိုမသိဘူးပေါ့နော်အဲ့အဲ့ဒါလေးကတော့တပည့်တော်သိထားတာလေးကိုမထပ်ပြီးမျှဝေတာပါခင်ဗျဦးတင်ပါတယ်ခင်ဗျာကျေးဇူးပါပဲတင်ပြပြီးတော့မေးလျှောက်ပေးပြပါဗျာတပည့်တော်တို့ဒီရက်ွက်တဲမှာပဲဖြစ်ဖြစ်သူကလက်ကြပြင်းနေခုလက်လာတင်ပါဗျာလျှောက်လို့ရလားမသိဘူးဗျာလျှောက်လို့ရပါတယ်ဟုတ်ချောင်းတင်ပါပြီးတော့မနက်စောစောအာယုံဆုံးပေါ့နော်အာယုံဆုံးဆုံးလောင်းယုံနေမှာပဲဖြစ်ဖြစ်အိမ်ကနေပဲဖြစ်ဖြစ်အာယုံဆုံးထလောင်းတဲ့အချိန်ကဟို
များတဲ့ဒီမျိုးထဲမှာတော့တပည့်တော်၄နိုင်လောက်ထလောင်းလာတွေ့တာပေါ့เนาะအဲတပည့်တော်တို့မိဘတွေခါကြတော့မနက်စောစောအာယုံမတက်ခင်ဆုံးမလောင်းရဘူးလို့တပည့်တော်အဖေရောအမေရောအဲ့လိုပြောခဲ့ဘူးလေပြောခဲ့ဘူးတော့တပည့်တော်ကတပည့်တော်ကနေရပါဗျာဒါပေမဲ့အခုကတော့ရန်ကုန်မှာပေါ့เนาะပြီးတော့အာယုံဆုံးသွားလောင်းရမယ်ဆိုရင်အာယုံမတက်ရင်တပည့်တော်မလောင်းဘူးဗျာမလောင်းတော့အဲရက်ခွက်တဲ့ဓမ္မယုံတို့ပါလို့ဆိုနည်းနည်းတော့ဟိုမကောင်းဘူးဖြစ်နေတာပေါ့เนาะသူများလောင်းတယ်ကိုမလောင်းဘူးဆိုတော့လေဒါပေမဲ့တပည့်တော်အခုတိတော့မလောင်းဘူးအဖေတို့အမေတို့ကအဲ့လိုပဲပြောထားလို့အဲ့ဒါလေတပည့်တော်ဟိုတိချာတိချင်ပါလေဗျာအာယုံမတက်ခင်ပါဒီလိုဆုံးတန်းကိုလောင်းလို့ရမရဘူးပြီးတော့တော့အခုတိဟိုငငယ်တဲ့အဲ့လိုပဲတိထားတော့မလောင်းဘူးပေါ့ဒီဗျာအဲ့ဒါလေတိချင်ပါလေဟုတ်မှန်ပါတယ်ဟုတ်မလောင်းကောင်းပါဘူးเนาะသူတို့အရုံးမတက်ဘဲနဲ့ဆုံးလုံးဝလောင်းလို့မရပါဘူးအဲ့တော့ဆွမ်းလောင်းသင်းတွေကိုလည်းဥစဉ်ဟောပါတယ်ဒီကိစ္စပြောပါတယ်ဆွမ်းလောင်းသင်းတွေအနေနဲ့မြန်မာနိုင်ငံမှာကအရိုမတက်ဘဲနဲ့ဆွမ်းနေလောင်းနေကြတယ်အဲ့တော့သူဆွမ်းလောင်းသင်းကအကြောင်းပြချက်ထုတ်တာပါလဲဆိုတော့ရှင်မရတပည့်တော်ကလောင်းမဲ့လောင်းတာပေါ့နော်အရုံတက်ခါမှာစားခိုင်းတာပေါ့အဲ့တော့ဝိကာလဘောဇနာမဖြစ်ဘူးအဲ့တော့ဝင်းနီးကနှစ်ခုရှိတယ်သူတို့သိတာကဝိကာလဘောဇနာတစ်ခုပဲသိတာအဲ့တော့နောက်ဝင်းနီးတစ်ခုရှိသေးတာကရဟန်းတော်တွေကငုံလွဲသွားရင်ဘယ်စားစရာကိုမှမကင်ရဘူးဆိုတဲ့ဥပဒေကရှိသေးတယ်အဲ့ဒါကိုသူတို့မသိတာတို့ထင်တာကဟိုအခုလူခံသွားမယ်မနဲ့မိုးလင်းမှစားမယ်တို့ထင်နေကြတာလေဟုတ်ဘူးသူတို့အရုံမတက်မရှင်းဘယ်စားစရာကိုမှကက်လို့မရဘူးထိလို့မရဘူးနော်အဲ့ဒီဥပဒေအရရှိတယ်အဲ့တော့မိုးအရုံတက်ပြီခါမှစားလို့ရှိရင်လည်းအဲ့တော့အပြစ်ကမလွတ်ဘူးလုံးဝမလွတ်ဘူးမလွတ်ဘူးအဲ့ဒါကြောင့်သူတို့ဆွမ်းလောင်းသင်းတွေကိုပြောတယ်အရုံမတက်ဘဲနဲ့ဆွမ်းလောင်းကမလောင်းပါနဲ့အကြီးအချိန်ကုန်ငယ်တော့အမဖြစ်မနေလောင်းရမယ်ဆိုရင်ဥစဉ်တွေကိုဆွမ်းမလောင်းနဲ့ကိုင်းတွေပဲဆွမ်းခံခိုင်းပါနော်ကိုင်းတွေဆိုတော့လောင်းလို့ရတယ်ကိုင်းတွေလောင်းပေးလို့ရတယ်ကိုင်းလေးအောင်လို့ရတယ်ဥစဉ်ကတော့လောင်းလို့မရဘူးအဲတော့ဆွမ်းလောင်းသင်းတွေကိုမေတ္တာရက်ခံတာကဆွမ်းလောင်းသင်းတွေအနေနဲ့မနဲ့အရုံဆုံးတန်ဃာတော်တွေကိုပင့်တဲ့ခါမှာဥစဉ်တွေကိုမပင့်ပါနဲ့ကိုင်းတွေကိုပင့်ပါအဲတော့ဥစဉ်တွေအတွက်ကိုတော့အရေးအတွက်ကိုမှတ်ပြီးတော့ချိန်ထည့်ပေးလိုက်ပါပေါ့နော်အဲလိုဆိုရင်တော့ဥစဉ်တို့အဆင်ပြေတယ်ဘုံဘဲနဲ့ဥစဉ်တွေကိုပါကြွားခိုင်းတယ်ဥစဉ်တွေကိုလောင်းလိုက်တယ်ဆိုလို့ရှိရင်အဲ့ဒီဥစဉ်တွေအားပဲတင်တယ်ဟောအကြောင်းဥစဉ်တို့အရုံမတက်ဘဲနဲ့ဆွမ်းလောင်းခြင်းတွေဝီနီတော်နဲ့လုံးဝမညီပါဘူးအဆက်ပါဘူးအစ်တင်ပါဗျာအဲဆောင်းလောင်းယုံနေမှာပြေတော်တို့ဒီအကွက်ထဲမှာလာပြီးလောင်းမှာပါညာပြေတော်ပြေတော်ကအဲတော့မတက်ရင်မလောင်းပေါ့ဗျာအဲ့တော့တမျိုးတော့ဖြစ်နေတာပေါ့ဗျာအများကလည်းပြေတော်ကမပြောတော့မပြောရဲဘူးပေါ့နင်နော်အဲပြေတော်တို့အဲ့လိုပဲတည်ထားပြေတော်နေမှာတော့အယုံတက်ပြီးမှလောင်းလေဗျာတင်ပါဗျာဒီကိစ္စဒီကိစ္စလေးစူးစမ်းနေပါလေဥစ္စာတွင်းနေချင်ချင်ဖြစ်အောင်တော့ဒီကိစ္စတော်တော်လေးခေါ်ရပြောအောင်ပါပါဆိုတော့မြန်မာနိုင်ငံဆောင်းလောင်းတော်တော်များများကအရောမတက်ပဲနဲ့လောင်းတာများတယ်လေဆိုတော့အဲ့ဒီကိစ္စလေးတော့ဥစ္စာတော်တော်လေးစူးအထည့်ပြီးစူးစမ်းပြီးတော့ဟောပြောနေပါတင်ပါပြန်တင်ပါအဲ့ဒါဒီကျင်းပါဟုတ်ကဲ့မြို့ဟုတ်ကဲ့တော့ဒီလိုစံတင်နေတာဟယ်လိုဟာရရှောက်လို့ရတယ်ချက်ပါချက်မှန်ပါဗျတပည့်တော်ကတခါမှတော့ဒီမှာမပြောဘူးပါဦးဗျာအခုတော့ဆရာတော်ရဲ့တရားလေးတွေလည်းတပည့်တော်ကွီနီ Facebook ကလေးတွေကြည့်ပြတော့တပည့်တော်ကဆရာတော်ကိုလည်းကြည်ညိုပါတယ်ဗျာအမေးတရားရှိတာလေးတွေလည်းဆရာတော်အခုဒီနေ့ကြုံလို့မေးလျှောက်ပြရတယ်ဗျာတပည့်တော်ကြားပါသလားဗျာကြားရတယ်ခိုင်းလျှောက်ကြားရတယ်ဟုတ်မှန်ပါဗျာတပည့်တော်ကတော့မေးတတ်ကျင်တာတော့ဒီနေ့ကကွီနီမှာဟိုပါရာစီက၄ပါးကိုတပည့်တော်ကအဲ့ဒါလေးမရှင်းတာလေးတစ်ခုတော့မေးကျင်လို့ပါဗျာအဲ့ဒီမှာဟိုပါရာစီကမှာဒီဟိုအဋ္ဌိနာဌာနမှာကြတော့လေတခြား၄ခုကတော့ပြောတော့ပါဗျအဲ့မှာအဋ္ဌိနာဌာနမှာလေဟိုသူတော်ပစ္စည်းခိုးယူတဲ့အခါမှာမြလောက်တန်ဖိုးရှိတဲ့ပစ္စည်းကိုခိုးယူရင်ဒီပါရာဇီကကြပါလဲဆိုသိကြပါလေဗျဒီပြီးတော့စာထဲမှာတော့ငါးဘဲထိုက်သောဥစ္စာကို၎င်းငါးဘဲထက်အလွန်ထိုက်သောဥစ္စာကို၎င်းလို့ရေးကြတော့ဒီပြီးတော့ပွင့်မကြတာကတော့ငါးဘဲဆိုတော့တော်တော်လေးကိုဈေးပေါ်တယ်ဗျဈေးပေါ်တာနဲ့ပါရာဇီကမြန်ကြသွားရင်မထိုက်တန်ပါဘူးဗျအဲ့ဒါလေးကိုတပည့်တော်ကြည့်ပြန်ပါလေဗျအဲ့ဒါပထမမိကုန်းပါဗျနေ့ငါးဘဲဆိုတာတခါကြီးရဲ့ဒီခေတ်ပတ်စံငါးဘဲပြောတာမဟုတ်ဘူးအဲ့တော့အဲ့ဒီခေတ်ကငွေကိုသူတို့ကရွှေရယ်ငွေရယ်ကြီးနီရယ်သုံးခုပေါင်းထားတာစက္ကူပတ်စံမဟုတ်ဘူးဒီခေတ်ကစက္ကူပတ်စံလေဒီခေတ်ကအဲ့ဒီခေတ်ကပတ်စံကစက္ကူမဟုတ်ဘူးအဲ့တော့ငွေရယ်ရွှေရယ်ကြီးနီရယ်ဒီသုံးခုကိုပေါင်းစပ်ထားတဲ့ငါးဘဲကိုပြောတာပါအဲ့တော့အဲ့ဒီငါးဘဲကိုယနေ့ဥစဉ်တို့တွက်လိုက်တဲ့အခါကျတော့ယနေ့ခစ်အဲ့တော့ကာလတန်ဖိုးနဲ့ဆုံးဖြတ်ရတယ်ရွှေစည်းနဲ့ဆုံးဖြတ်ရတယ်ဥစဉ်တို့ကလေအဲ့တော့ရွှေစည်းအတက်အကျရှိနေရင်ဒီပါရာဇီကကျတဲ့တန်ဖိုးကလည်းအတက်အကျရှိသွားတယ်ပြီးအဲ့ဒါကလည်းဒီလောက်နဲ့လည်းဆိုင်တယ်သ
သူနိုင်ငံသူတွေသားလိုက်လဲဆိုင်တယ်အဲ့တော့ယနေ့ညီမနိုင်ငံရွှေပေါက်ဈေးနဲ့တွက်လိုက်လို့ရှိရင်ယနေ့ဦးဇင်းတို့ထင်တယ်တွက်ကြည့်လိုက်တော့အကျန်းတွေတော့တသိန်းကျော်လောက်ဝန်းကျင်ရှိပါတယ်အဲ့ငါးပဲဆိုတာလေငါးပဲဆိုတော့တသိန်းဝန်းကျင်ကျော်လောက်ရှိတယ်အဲ့တော့တသိန်းဝန်းကျင်လောက်ချိမှသားလည်းပါရာဇီကကြပါပါအော်မှန်ပါဗျာအဲတပြိတော့ကြားဘူးလားတပြိတော့ဒီကလည်းသူနည်းနည်းပါးပါးလေးလာဘူးတော့သူပြောတာလေးမှန်လဲတပြိတော့မေးချောက်ချင်ပါလေဗျာသူကတော့အဲ့တုန်းကကျတော့ရွှေစင်တမတ်ငွေတကြက်အဲ့လိုပြောတော့ဖျားလက်ထက်ကရွှေစည်းက၄ချက်စီးရှိတယ်လို့သူတွက်လိုက်တာဗောနော်တမတ်သားကိုတကြက်ဆိုတော့တကြက်သားဆိုရင်၄ချက်ပေါ့အဲ့လိုမျိုးပြောတော့အဲ့ဒီလောက်တန်ဖိုးရှိတဲ့ပစ္စည်းကိုကိုယူမိမှဟိုအခုဆိုရင်ဘုံဘုံပြောတဲ့တသိန်းဆိုတော့အခုသိန်းနဲ့သိန်းအခုတော့သိန်းနဲ့တွဲလိုက်ရင်တော့အများကြီးပေါ့ဗျာအဲ့ဒါဆိုရင်အဲ့လောက်ခိုးမှပဲပါရာဇီကကြာယဟန်ဘောကထွက်ရအောင်ထိုက်တမ်းမယ်ဆိုရင်တော့အဲ့ဒါသဘောကတော့ကြာတာပေါ့နော်ဗျာဟုတ်ပါတယ်အဲ့တော့အဲ့ဒီမှာရွှေခုနကတကယ်ပြောရမှာလေအဲ့ဒါကဦးဇင်းတို့မြန်မာနိုင်ငံမှာဒီတီကာဆရာကြီးဆိုတာရှိတယ်တီကာဆရာဆိုတာဒီပါတရထတီကာဦးမိတိတီကာဆိုတီကာ၃ဆောင်ရှိတယ်အဲ့မှာဝါရဏခုခွဲသွားတယ်အဲ့တမတ်ဒီရွှေစင်ခုနတကကြီးပြောတဲ့ဥစ္စာကရွှေစင်ပေါ့အဲ့ဒါတဝါရရှိတယ်ဒါပေမဲ့အများစုကအဲ့ရွှေစင်ဝါရကိုတော့လက်မခံဘူးခွေရဲ့ကြီးနီရဲ့ငွေရဲ့အုံးစာရောတာတဲ့ဥစ္စာကိုလက်ခံတယ်ခွေစင်တသက်ကိုမယူတော့ဘူးပေါ့အဲ့အုံးစာရောတဲ့တန်ဖိုးပေါ့အဲ့လိုယူတာဟုတ်မှန်ပါဗျာခွေစင်တသက်ဆိုရင်တော့တသိန်းနဲ့မကြောက်ခွေစင်တသက်ဆိုလို့ရှိရင်ဥစ္စာနဲ့3သိန်း4သိန်းဝန်းကျင်လောက်မှကြောက်ပါမှန်ပါဗျာအဲ့ဒါဆိုရင်တော့ထိုက်တန်ပါလေဗျာဟိုတကယ်လို့ခိုးယူမိတယ်ဆိုတော့မှန်ပါဗျာကျင်းနေပါဗျာဘုန်းဗျာနောက်မိကုံးလေးတစ်ခုမေးပြရစီဗျာအဲ့ဒါကြတော့လေတပည့်တော်တို့ဟိုတန်ဃာတော်ဒီဆွမ်းလောင်းလို့ရှိရင်တန်ဃာတော်ဒီအနေနဲ့ပေါ့နော်အဲတပည့်တော်တို့ဆွမ်းလောင်းတဲ့ချိန်မှာဒီလိုဟိုအလပတလာပါမေးတာမျိုးပေါ့လေဆွမ်းလောင်းတဲ့ဟိုတပည့်တော်တကားတွေကိုပေါ့သို့မဟုတ်ရင်တန်ဆွမ်းလောင်းတဲ့တကားတွေကလည်းအဲတန်ဃာတော်ဒီဆွမ်းလောင်းတဲ့ချိန်မှာဥမာတန်းစွန်းလေးပဲလောင်းတာမျိုးပါပဲဗျာဒါကြတော့တပည့်တော်ရှေ့တုန်းကဆရာတော်လေးပါလေးကိုအဲ့လိုဟိုမေးလျှောက်တာမျိုးအလဘတလဘဘုံဘုံနေကောင်းပါလားအဲဟိုတန်ဃာတော်ဘယ်နှပါအကြောင်းမှရှိပါသလဲဗျာအဲ့လိုမျိုးတွေမေးတာမျိုးပါအလဘတလဘမေးတာမျိုးဟိုမေးခွင့်ရှိပါသလားဗျာဘုံဘုံနေအနေနဲ့ရောတပည့်တော်တို့ပြန်မေးတာမျိုးရောဝီနီးမှာပါပါလားဗျာအဲ့ဒါနေတစ်ဆက်တည်းမှာတချို့ကျတော့အဲ့အဲ့ဒါလေးကိုတပည့်တော်ရင်ဘုံဘုံမေးလျှောက်ပြသည်ဗျာရပါတယ်လူတွေဘက်ကနေပြီးတော့စပြီးတော့လောကဝတ်ပြုတယ်ခေါ်တာပေါ့နော်လောကဝတ်သဘောရမေးတာပြောတာအဖုံးကြီးကပြန်ပြောတာဒါရတယ်ဝိနည်းသဘောတရားရကယဟန်ကစပြီးတော့လူကိုလောကဝတ်မလောက်အောင်ဆိုတဲ့ဥပဒေပဲရှိတယ်ဟိုလူကိုစပြီးလောကဝတ်မလောက်အောင်အဲ့ဒါရန်အရေးကြီးတယ်လူတွေတချို့ကဥစ္စာတော့မှဆိုခဏခဏပြဿနာတက်တယ်တချို့တရားဓမ္မတွေကလာတယ်တို့ကလည်းဘုန်းကြီးကိုအားနာဘုန်းကြီးကလည်းလောကဝတ်ကောင်းဆိုတော့စကားမစဖြစ်ကြအောင်တိတ်တိတ်နဲ့ပြီးသွားတာရှိတယ်အဲ့တော့လူဘက်ကစပြောရင်ဘုန်းကြီးကပြောကောင်းလာတယ်ရပါတယ်နော်လူတွေကနေစပြီးတော့အရှင်ပြနေကောင်းလာကြမှာလားဘာလို့လဲဘာကြောင့်မေးရင်ဘုန်းကြီးကလည်းပြန်ပြောလို့ရပါပါဘူးပြောလို့ရပါတယ်ဘုန်းကြီးကသာစပြီးလောကဘုမလောကောင်းပါဘူးဩမှန်ပါဗျာနားလဲပါဗျာဘုံဘုံအဲ့ဒါလေးတပြည့်တော်ကတော့ကိုယ်တိုင်ခံစားချက်လေးတစ်ခုလို့ပါမေးလျှောက်ချင်ပါတယ်ဗျာဟိုတချို့ဘုံဘုံတွေကတော့ဆွန်လူလို့ရှိရင်ဆွန်မဲ့လူလူပါပဲလူလူပေါ့နော်သူကဟိုတင်စိတ်စိတ်နေတယ်ဗျဟိုစိတ်စိတ်နေတယ်တချို့ဘုံဘုံတွေကြာရင်တော့အေးသာဓုသာဓုပေါ့လေသူစုပေးတယ်ပေါ့ကျမ်းမာပါသေးဘာညာပြည့်စုပေးတယ်အဲ့ကံမှာတပြည့်တော်ကဟိုအဲ့လိုစုပေးတာမျိုးလိုချင်တာပေါ့ဗျအဲ့ဒါဆိုဟိုတချို့ဘုံဘုံတွေကတချို့ဆန်ကတန်ကတော်တွေကဘာမှမပြောငြိမ်နေတာအဲ့ဒါမျိုးကြတော့နေရာကဟိုဝီနီနဲ့မြန်မာအဆက်လူလားချုပ်ကတော်တွေကမပြောတာလေချုပ်ကတော်တွေကြတော့ပြောတယ်ပေါ့နော်အဲ့ဒါဘယ်ဟာမှန်ပါလဲဗျစုပေးတာကတော့အပြည့်မရှိပါဘူးတချို့ဆရာတော်တွေကဒီလိုပါတန်တရားရန်အကြည့်သွားတာလဲပါတယ်ဒလေးမရှိတာလဲပါတယ်ကျိုးကငါဒီလိုမျိုးစုပေးလိုက်လို့ရှိရင်ငါ့ကိုခုနတကကြီးတွေးတယ်လို့လေစုပေးတာကိုကြိုက်ကြတာလေအဲဒီလိုစုပေးလိုက်လို့ရှိရင်ပိုပြင်းငါ့ကိုကြီးညိုသွားမလားဆိုတဲ့တန်တရားတွေလည်းရှိုးဆယ်တော်တွေကရှိကြတယ်အဲကြောင့်လည်းဆယ်တော်တွေကဘာမှဝေးချင်းလို့ကိုမလုပ်ကြအောင်အဲရှိုးဆယ်တော်တွေကလည်းဟိုကြီးညိုပါစီဆိုတဲ့စိတ်မျိုးမပါဘူးတက္ကရာကမတွေဝမ်းတာပါစီဆိုတဲ့ဝမ်းမြောက်ပါစီဆိုတဲ့စိတ်နဲ့ပဲစုပေးကြတာမျိုးပေါ့နော်အဲကြောင့်အပြစ်မရှိပါဘူးစုပေးတာကတော့လေအမဲမပေးတဲ့ဆယ်တော်တွေကလည်းသူခံစားချက်ရည်ရွယ်ချက်တခုတော့ရှိမှာပေါ့နော်ဝိနည်းတန်တရားပဲဖြစ်ဖြစ်ကလေးမရှိတာပဲဖြစ်ဖြစ်ရှိမှာပါဆုပေးလို့တော့အပြစ်တော့မရှိပါဘူးเนาะပေးလို့ပေးကောင်းပါဘာပါဗျာဘာပါဗျာရှင်းပါပြီဗျာဆင်းတော့ပြီးတော့အင်းဗျာဥတင်ပါတယ်ဗျာဟုတ်ပါဘူးကျေးဇူးလေးမှန်ပါဗျာဆုံးပါနာ chess board ထဲမှာတခုတွေ့လိုက်တယ်ခဏလေးဦးစင်းနည်းနည်းပြောလိုက်အောင်မယ်အရုံတက်တဲ့ကိစ္စနဲ့ပတ်သက်ပြီးမိသားတာတွေ့လိုက်တယ်
ရုံတက်တယ်ဆိုတာတဲ့အချိန်နဲ့သတ်မှတ်တာလားအလင်းရောင်စတဲ့အချိန်ကိုသတ်မှတ်တာလားလို့မေးထားတာတွေ့အဲ့ဒါတည်တင်ပါတယ်နော်အဲ့ဒါရေးကြည့်လို့အဲ့ဒါလေးတို့ဖြေပေးလိုက်ပါအောင်မယ်အရုံတက်တဲ့ကိစ္စကရေးကြည့်တယ်ဆိုတော့နိုင်နဲ့မသတ်မှတ်ပါအောင်အရုံဆိုတာကနေရောင်နဲ့သတ်မှတ်တာပါနေမထွက်ခင်ခမန်းချီ24မိနစ်ရှိပါတယ်နေမထွက်ခင်24မိနစ်လောက်အလိုမှာအရှိတ်ဖက်အရက်မှာလေအနီရောင်လေးတန်းလာတယ်ချစ်ဆယ်တော်ကြီးတွေကတော့ပဇုံးစီရောင်လို့ခေါ်ပါတယ်အဲ့ဒီပဇုံးစီရောင်တန်းတဲ့ဒီအယောင်ကလေးအရှိတ်ဖက်ရက်မှာတန်းလာပြီဆိုလို့ရှိရင်အဲ့ဒါကိုအရုံတက်တယ်လို့ခေါ်တယ်။နိုင်နဲ့သတ်မှတ်ချင်တယ်ဆိုရင်တော့နေထွက်ချိန်ကိုကြည့်လိုက်ပေါ့နော်။ဒီနေထွက်ချိန်ဒီဘယ်ချိန်ထွက်တယ်လဲ။နေထွက်ချိန်ရဲ့နောက်ကို24မိနစ်ဆုပ်လိုက်ပါ။အဲ့ဒီချိန်ကအရုံတက်တဲ့ချိန်ပဲ။ခါတရံမိုးသားတွေတက်နေတဲ့ချိန်မိုးတွေအုပ်နေတဲ့ချိန်ဆိုလို့ရှိရင်ကိုယ်စလို့ကောင်းကင်ကအယောင်မမြင်ရဘူးလေ။အဲ့ဒီခါမျိုးကျတော့နိုင်တုံးရတာပေါ့နော်။အခုယနေ့ခေတ် application တွေရှိတော့လဲတလွဲတယ်။နေထွက်တဲ့ချိန်ကိုကြည့်လိုက်ပြီးရှိရင်နောက်ကို24မိနစ်ဆုပ်လိုက်အဲ့ဒါအရုံတက်ချိန်ပဲ။အဲ့တော့ကောင်းငင်ကြည်လင်လို့ဆိုလို့ရှိရင်ကောင်းငင်မှာအချောင်ကိုမြင်ရလိမ့်မယ်။ကောင်းငင်မကြည်လင်ဘူးဆိုလို့ရှိရင်ဥစလို့ဓာရီကိုတော့နိုင်ပါတယ်။အဓိကကတော့ဓာရီကအဓိကမဟုတ်ပါဘူး။ဒီကောင်းငင်ကနေထွက်တဲ့အချိန်ကနေပြီးတော့24မိနစ်နောက်ဆုံးလိုက်တဲ့အချိန်ဟာရုံတက်တဲ့အချိန်ဖြစ်ပါတယ်နော်။အရုံတက်တဲ့အချိန်နဲ့ပတ်သက်ပြီးပြောင်းလို့ဆို။အဓိကတကူ။ရှင်ဖျားမင်္ဂလာပါရှင်ဖျား။တပည့်တော်တခုမင်းချင်တာကလေဟိုခုနကိုမျိုးໄຂလျှောက်တဲ့ထဲမှာတကယ်၍ကိုကယုံကြည်တယ်ဒါကြီးကိုမဟုတ်ဘူးလို့ကိုစိတ်ထဲကယုံကြည်လို့ဒါအောင်မဟုတ်တဲ့အတိုင်းပြောလို့ရတယ်ဆိုပေမဲ့ဒီဘက်တော့တခါမြတ်စွာဘုရားကအဲ့ဒီဟိုပုံမြင်လေးတစ်ခုပေါ့နော်ခေါ်ဘူးတာကိုနော်နော်နာဘူးပါတယ်ဗျာအဲ့ဒီထဲမှာကျတော့ကိုကမသိတဲ့အဝိဇ္ဇာဖုံးနေလို့မိခဲကိုကင်တာမျိုးကိုအဲ့ပုံမြင်လေးကိုမှတ်ရပါတယ်ဗျာအဲ့တော့တိပြီးတော့မှားတာနဲ့မတိပဲနဲ့မှားတာဆိုရင်မတိပဲမှားတာအပြစ်ပိုကြီးရလို့ပြောပါတယ်ခင်ဗျာအဲ့ဒါလေးကိုပို့ပြီးတော့ရှင်းရှင်းလင်းလင်းသိချင်လို့ပါခင်ဗျာအဲ့ဒါလေးကိုမိပါခင်ဗျာဟုတ်ဟုတ်တယ်ဦးစင်းတို့စာပေထဲမှာသူကအမားတစ်ခုလုတ်တဲ့ခါမှာရုပ်ပါနဲ့မိခဲဥမှာရှိတယ်မတိလို့လုတ်တာနဲ့တိလို့လုတ်တာရှိတယ်မတိလို့နင်းတဲ့ပုံကိုကြတော့သူကအကြာကြီးဓာကြီးကိုထုတ်ကင်ထားတာကိုနင်းလိုက်တာကိုတိတဲ့ပုံကိုကြတော့ရှင်းချင်းကိုသူကပြန်လှုပ်လိုက်တာပေါ့ဆိုတော့အဲ့ဒီဥပမာနဲ့ခုနကဟိုဟာနဲ့တော့တိတ်တော့မဆိုင်ဘူးပေါ့နော်အမေခုနကဦးသိန်းလို့ပြောတဲ့ဥစ္စာကအကုသို့ဖြစ်မဖြစ်ဆိုတဲ့ပြဿနာ။ဟိုသူအဲ့တကယ်ကြီးမေးတဲ့မေးခွန်းကဦးသိန်းကိုသူကဒီလိုပြောလိုက်လို့အပြင်ကို့မှာအဖြစ်ဖြစ်သွားမလားအကုသို့ဖြစ်သွားမလားဆိုတဲ့ဥစ္စာ။ကို့ကယာယီကိုမကောင်းတဲ့စိတ်နဲ့ပြောတာမဟုတ်တဲ့အတွက်ကြောင့်အကုသို့မဖြစ်ဘူးဆိုတာကိုပဲဦးသိန်းကဖြေပေးတာပါ။ဟမ်။ဟိုအဖြစ်ဖြစ်တဲ့ကိစ္စမှန်ရင်တော့ခုနကတကယ်ကြီးပြောတဲ့ဥပမာပါတယ်။အဖြစ်ဖြစ်တဲ့ဥစ္စာမှန်လို့ရှိရင်မှားနေတဲ့ဟာကြီးကိုကို့အဖြစ်ဖြစ်နေတဲ့ဥစ္စာကြီးကိုကို့ကဒါကြီးကိုဆုတ်ကင်ထားမယ်ဆိုလို့ရှိရင်ကို့မှာဒီအဖြစ်တွေကတောက်လျှောက်သွားနေတာပေါ့။ခုနကပြောတာကကို့မှာဖြစ်နေတဲ့ဟိုစိတ်ထဲမှာဖြစ်နေတဲ့ဥစ္စာကိုပေါ်ထုတ်ခွင့်ရှိတယ်ဆိုတဲ့သဘောတရားကိုပြောတာ။အဲဒီလိုခေါ်ထုတ်လိုက်တဲ့အတွက်ကြောင့်ဆိုလို့အကုသို့ဖြစ်မသွားဘူးပေါ့နော်။အကုသို့ဖြစ်မသွားဘူး။ဒါကိုပြောပြတာ။ကိုယ်စိတ်ထဲမှာမားတယ်ထင်လို့မားတယ်ကိုပြောလိုက်တယ်။မှန်တယ်ထင်လို့မှန်တယ်ပြောလိုက်တယ်။ဒါပေမဲ့အကုသို့မဖြစ်ဘူး။ဒါပေမဲ့တခုတော့ရှိတယ်ခုနကပြောလိုက်တဲ့အချိန်မှာကိုကဘာစိတ်နဲ့ပြောမှလဲ။နော်။ခုနအများနဲ့ဥစ္စာအစကအများနဲ့ပြောပါလေ။အပြုသဘောဆောင်တဲ့အပြောမျိုးပဲဆိုလို့ဖြစ်တယ်ပါတယ်ပေါ့။ပြုသဘောဆောင်တဲ့မဟုတ်တာမှန်သမျှတော့အကုဖြစ်နေမှာ။ဘောဒါပါပါရင်တော့အကုဖြစ်နေမှာ။အကြောင်းစလို့ကိုယ်စိတ်ထဲမှာရှိတဲ့ဟာကိုပြောခွင့်ရှိတယ်လို့ပြောပြတာပါ။ကိုရဟန်းတော်တွေရဲ့ဝိနည်းထဲမှာလည်းဒီတိုင်းပါပဲ။ဓမ္မအတ္တမတစ်ခုရှိတဲ့အခါမှာကိုကအတ္တမလို့ထင်လို့ပြောလိုက်တာ။နော်အဲ့ဒါအပြစ်မရှိဘူးပေါ့။ဓမ္မထင်လို့ဓမ္မလို့ပြောလိုက်တာဒါလည်းအပြစ်မရှိဘူး။ကိုသူ့ဟာသူဟိုအယူမားတာအယူမားတာတခဏလေးနော်။ဝိဇ္ဇာယူဖြစ်နေတယ်။ဥပမာဣတိစီယာပြောမယ်ဆိုလို့ရှိရင်မအရှင်အရိဋ္ဌပေါ့။အရှင်အရိဋ္ဌဆိုတဲ့ရဟန်းကသူအယူမားတာဘလို့မလဲဆိုတော့မြတ်စွာဘုရားကပြောတယ်တဲ့။အဲဒီစောင်းတွေသုံးခွင့်ပေးတယ်ကပလာပေါ့သုံးမွေးခြုံထွေတွေကိုမြတ်စွာဘုရားသုံးခွင့်ပြုတယ်အဲ့တော့သုံးမွေးခြုံထွေဆိုတာဒါရုပ်ပဲပေါ့နော်အဘိဓမ္မာသဘောတရားပြောမယ်ဆိုတာရုပ်ဝိထုပဲအဲ့တော့အမျိုးသမီးဆိုတာလည်းရုပ်ပဲအဲ့တော့သုံးမွေးခြုံထွေဒီအဆက်တယ်ဆိုရင်အမျိုးသမီးလည်းအဆက်ရပဲတွေးပုံကနော်သူတွေးပုံကအဲ့တော့သုံးမွေးခြုံထွေကိုသုံးကောင်းတယ်ဆိုရင်အမျိုးသမီးလည်းသုံးကောင်းပါဘာလို့ရုပ်ရုပ်ချင်းအတူတူပဲပေါ့ဒါသူအယူမှားနေတာအဲ့တော့သူအယူမှားတဲ့ဥစ္စာကိုသူကဟောတယ်ပြောတယ်နော်အဲ့ဒါမျိုးပေါ့ဆိုတော့သူအယူမားတာကသူ့စိတ်ထဲမှာဒိဋ္ဌိဖြစ်နေတာဒါပေမဲ့အဲ့ဒါလိုပြောလိုက်တဲ့ကြောင့်သူ့မှာတန်ခါပေကကံမထိုက်ပါဘူးဒီလိုပြောချင်တာသူပြောချင်တာဟုတ်အယူမားတာမားတာဒိဋ္ဌိကဒိဋ္ဌိပဲဒါကတော့ဒိဋ္ဌိဖြစ်တယ်မှန်တယ်အယူမားတာဒိဋ္ဌိဖြစ်တယ်ဒါပေမဲ့သူ့ဒိဋ္ဌိကိုသူပြောတဲ့ကြောင့်သူ့မှာဒီတန်ခါပေကကံလို့ဘာလို့ထိုက်ပါမျိုးမရှိဘူးအဲ့လိုမျိုးဆိုလိုတာပါတင်ပါဗျာတင်ပါဗျာတပည့်တော်ကလည်းအမြဲတမ်းဟိုကိုမျိုးခိုင်လိုမျိုးပဲဟိုကိုမဟုတ်ဘူးထင်မဟုတ်ဘူးထင်တာကိုတပည့်တော်အဲ့လိုပေါ့ပြောတယ်ဆိုရဲပေါ့နော်အဲ့တော့အဲ့ဒီပုံမြင်လေးမိခဲပုံမြင်ကြတော့တပည့်တော်ကနည်းနည်းလေး
ဟိုဆုံးယုံရတယ်ပေါ့အဲအဲ့ဒါဆိုရင်ဟိုတပည့်တော်ကဘာမှမဆိုဝိဇ္ဇာဖုန်းနေဒီလိုကြီးဖြစ်နေမလားဆိုတော့အဲ့ဒါကြောင့်မေးလျှောက်ကြည့်တာပါရှင်းကျင်လို့ပါဗျာဟုတ်နောက်တစ်ခုကအဲ့ဒီတပည့်တော်ဆုံးကတ်တဲ့ခါမှာကြုံမှုလာလေးပါဗျာဟိုနားမလဲတဲ့အချိန်တုန်းကဘုန်းကြီးတွေကိုဟိုတပည့်တော်နိုင်ငံခြားမှာနေတော့ဆိုရင်ရှင်းနေတော့ဖုန်းဖုန်းလို့နောက်ဖက်ဆုံးကတ်ဖို့ဘာစ
ਨੇ ਖਾਲੀ ਜਾਈ ਫੋਈਆ ਉਮਾ ਦੇ ਬੇਰੋ ਆਧਾਂ ਬੌਕ ਕਮ ਮੈ ਸੋਈ ਫੋਈਆ ਹੋ ਫੋ ਫੋਈਆ ਹੋ ਤੁਈ ਦੋ ਸੀ ਲੋ ਢਾਈ ਹੋ ਬਕਤ ਤੇ ਹੂ ਸੋ ਬੀ ਰੋ ਅਲੋ ਮਿਓ ਮੈਂ ਲੋ ਯਾ ਬਾ ਦਲਾ ਭਿਆ ਅਲਾ ਲੀ ਤੀ ਚਿਮਾ ਭਿਆ ਮੈਂ ਲੋ ਯਾ ਬਾ ਰੇ ਫਨਾ ਹੋ ਵਿਨੀ ਰੋ ਨੇ ਨਾ ਬਾ ਮਾ ਪਿਮੇ ਸੀ ਬਾ ਹੋ ਮਤਿੰ ਤੋ ਦੇ ਤਬੋ ਮਿਓ ਨੀ ਨੇ ਪਿਓ ਰਾ ਬਾ ਹੋ ਅਮਿਓ ਮਾ ਗਰੋ ਸੇ ਰੋ ਯਾ ਰਾ ਪਿਓ ਰਾ ਬੋ ਨੋ ਰਦਤਨਾ ਨੋ ਕੋ ਲਾਈਟ ਦੇ ਪੋਨ ਦਾ ਮਿਓ ਫਿਤ ਵਾ ਲੋ ਸੇ ਰੋ ਯਾ ਟਾ ਰੇ ਤਬੋ ਬਾ ਹੋ ਮੈਂ ਲੋ ਯਾ ਬਾ ਰੇ ਸੇ ਮਿਓ ਮਨੇ ਪਿਆ ਬਾ ਫੋ ਮਲੇ ਸੇ ਮਿਓ ਨੇ ਟੇ ਲਾ ਮਟੇ ਲਾ ਮੀ ਗਾਉ ਬਾ ਰੇ ဝင်းနေရဘာပြမမရှိပါဘူးနော်ဝင်းနေပြမရှိပါဘူးကိုယဟန်တပါးကိုအဲ့လိုမျိုးစားတော့နဲ့မေးတဲ့ခါကျတော့ဘုန်းကြီးနေနဲ့စားတော့ပေါ်မှာတက်မှတ်နေတယ်ဆိုတော့သူဖြစ်သွားတာကိုသူတို့ယဟန်တော်တွေကိုတက်နိုင်ဆုံးဆယ်တော်ကြီးတွေကဘုရောစင်ပုံစံမျိုးနဲ့ပြင်ချင်ကြတယ်ဖြစ်ချင်စင်ကြတယ်လေအဲ့တော့ဒီရသဒနာနဲ့စားတော့နဲ့ပတ်သက်ပြီးတော့ဒေါ်လီတယ်တက်ပေါ်လော်ဒီတယ်ဆိုတဲ့အမြင်မျိုးကိုမဖြစ်စေချင်တဲ့အကြောင်းပြောတဲ့သဘောပါအဲ့ဝင်းနေရပြမရှိပါဘူးကိုကျမိုင်းနဲ့ညီကြီးမညီအဲ့ရင်မကြိုက်တာတွေအားလုံးပြောခွင့်ရှိပါတယ်ဒါကြမ်းမိုင်းလည်းမေးလို့ရပါတယ်ရှိပါတယ်နောက်တစ်ခုကအဲ့တန်ကတ္တတိမတပည့်တော်ကြုံဘူးတာပါဗျာတပည့်တော်ကလည်းနားလေတာပေါမဆူစွန်ကိုပေါ့ကတ်လိုက်ရင်ဟိုတန်ကအားလုံးကိုရည်ရွယ်ပြီးကတ်ရမယ်ဆိုတဲ့အတွက်ကြောင့်တန်ကတ္တတိမကိုပြောပါတယ်ဗျာဒါပေမဲ့တချို့ဘုန်းကြီးကမပြောပါဘူးဗျာတပည့်တော်ဝိထုငွေပေါ့နော်အထူးသဖြင့်ကတ်တဲ့ခါကျရင်တပည့်တော်ကတန်ကတ္တတိမပြောသူကဟိုမမိတ်ဘူးပေါ့နော်အဲကိုကမသိတော့ဆရာတော်တန်ကတ္တတိမမပြောသေးဘူးလေဗျာကိုကလည်းတောတောပြီးတော့ရှောင်မိပါတယ်ဗျာအဲဆရာတော်ခုပြောမှတပည့်တော်နားလည်ပါတော့ဗျာအဲ့ဒါကိုလीအဲနောက်ဆုံးတစ်ခုကတော့ခုခေတ်မှလေးဟိုဆရာတော်တွေတော်တော်များများကားမောင်းကြတာပါဗျာအဲ့ဒါဝင်းနီးအနေနဲ့အဲ့လိုမောင်းသိမမောင်းသိရင်နောက်ပြီးတော့ဟိုတက္ကမတယောက်အနေနဲ့အဲ့လိုခီးလန်းချောင်းတစ်ခုမှာဆရာတော်ရဲ့ကားအနေနဲ့လိုက်သိမလိုက်သိမို့နော်ဖေ။အဲ့အဲ့ဒါလေးကိုသိချင်ပါလေဖေ။ဟုတ်။အဲဘုန်းကြီးကိုယ်တိုင်ကားမောင်းတဲ့ကိစ္စကတော့စောစောကတော့ဖြစ်လိုက်ပါတယ်နော်။မြို့ထဲရွာထဲဆိုရင်တော့လုံးဝမမောင်းသိပါဘူးလို့။တရားထက်ကကားမရှိဘူး။အဲ့တော့ဘာဖြစ်လို့မအပ်တာလဲလို့မေးရင်ခုနကပြောခဲ့ပါတယ်။မျက်လွာချတဲ့ကိစ္စကတော့ကိုလက်တွေပါလေမလောက်ပါဘူးဆိုတဲ့ဝင်းနီးတရားရှိနေတော့အမောင်းနာနဲ့ဘလို့မှမြူထဲမှာမအပ်ဆက်ဘူးအဲ့တော့တော့မှဆိုတော့မောင်းလို့ရတယ်နော်အဲ့တော့နောက်တစ်ခုကခုနကဒကာကမတွေလိုက်တယ်ဆိုတဲ့ဒကာမလိုက်တယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးဒီနေ့တော်ရကဟိုကားထဲမှာကခေဖုန်းကြီးကလည်းတပါးတည်းဖြစ်နေဟိုဒကာမကလည်းတယောက်တည်းဖြစ်နေမယ်ဆိုတာမျိုးကတော့မအပ်ဆက်ဘူးပေါ့အကေကြီးကတပါးတည်းမကဘူးတပါးသုံးပါးပါတယ်တောင်းသားတွေကပ်ပြရတယ်လည်းပါတယ်အမျိုးသမီးလိုက်တယ်ဒါကပြဿနာမရှိဘူးနော်အဲ့တော့ဖုန်းကြီးရဲ့တပါးတည်းဖြစ်နေမယ်အမျိုးသမီးလည်းတယောက်တည်းဖြစ်နေမယ်မအပ်ဆက်ဘူးဒါသလေဥစ္စလို့နောက်နိုင်ငံတွေမှာလည်းကြုံရတတ်တာပါတယ်ရန်ကုန်တို့မှာလည်းကြုံရပါတယ်ကောင်းမွန်တဲ့တကားမအားတော့အမျိုးသမီးကလိုက်မောင်းပေးတယ်အဲ့တော့ဘုန်းကြီးကလည်းတပါးတည်းဖြစ်နေမှာဆိုအဲ့ဒါမျိုးကတော့မစည်းတင်ဘူးအမျိုးသမီးမောင်းလို့မအပ်တာမဟုတ်ဘူးဒီကားရဲ့ခန်းတစ်ခန်းပေါ့နော်ခန်းလို့ဖြစ်နေတာကကားကအဲ့တော့ဒီအခန်းထဲမှာအမျိုးသမီးကလည်းတယောက်တည်းဘုန်းကြီးကလည်းတယောက်တပါးတည်းသူနှစ်ယောက်ချင်းဖြစ်နေတဲ့အတွက်ကြောင့်မအပ်ဆက်တာပြောတာပါအမျိုးသမီးမောင်းတဲ့ကားမစည်းကောင်းတာမဟုတ်ပါဘူးအမျိုးသမီးမောင်းတဲ့ကားစည်းလို့ရပါတယ်ဟိုကိုရင်လေးဦးစင်လေးနှစ်ပါးသုံးပါးပါတယ်ဆိုရင်စည်းကောင်းပါတယ်ဆိုလိုချင်တာကတော့နှစ်ယောက်တည်းဆိုရင်မအပ်ဆက်ဘူးလို့ပြောချင်တာပါနော်ကျေးဇူးပါဗျာ။မိကုံမိမဲ့ယောဂီရှိသေးလားမသိဘူး။ဟောမိကုံမိမဲ့ယောဂီရှိသေးလားမသိခင်ဗျာ။မရှိတော့ပါဘူးဗျာ။ဒါဆိုဦးဇင်းတို့ဒီပြုလို့ရတဲ့ကုသိုလ်ကောင်းမှုတွေပေါ့နော်။အမြအဝေလိုက်ကြအောင်ဒါတို့ခလိုက်ကြအောင်နော်။အားလုံးလိုက်ဆိုကြပေါ့။ရှင်ဖေယာရှင်ဖေယာတရားတပည့်တော်တို့သည်တရားတပည့်တော်တို့သည်တန်ဃာတော်ရှင်သူမြတ်တို့အထံ၌တန်ဃာတော်ရှင်သူမြတ်တို့ထံ၌ဓမ္မတဝနာကုသိုလ်ဓမ္မတဝနာကုသိုလ်ဓမ္မတာကိစ္စကုသိုလ်ဓမ္မတာကိစ္စကုသိုလ်ကုသိုလ်အစုစုတို့ကိုကုသိုလ်အစုစုတို့ကိုစီပူကြပါကုန်၏စီပူကြပါကုန်၏ရှင်ဖေယာရှင်ဖေယာဒီကုသိုလ်ကောင်းမှုသည်ဒီကုသိုလ်ကောင်းမှုသည်နိဗ္ဗာန်ရောက်ကြနိဗ္ဗာန်ရောက်ကြ၆ဘဏ်ကောင်းသည်၆ဘဏ်ကောင်းသည်ဖြစ်ပါစေပါဖြစ်ပါ
Sipaya, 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 Igudo I, Igudo I, Obagago, Obagago, Vivasaya, Vivasaya, Tangado Apa, Tangado Apa, Kayaga Dai Gama Apa, Kayaga Dai Gama Apa, About Ne Dagua, About Ne Dagua, Tadawa Udamiado A, Tadawa Udamiado A, Yabi Wijabago I, Yabi Wijaba, Yaja. ญาติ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 
Taru, Taru, Taru. Along, Jaya, the Mia, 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 Mia,